မင်္ဂလာပါရှင်မကြမီချိန်တွင်အခမ်းအနားစတင်တော့မှာဖြစ်ပါသောကြောင့်နေရာယူပေးကြပါရန်လေးစားစွာဖြင့်ပန်ကြားအပ်ပါတယ်ရှင်ခမ်းနားမစတင်မီဆရာမတို့၏တယ်လီဖုန်းများအား silent mode ပြုလုပ်ပေးထားပါရန်လေးစားစွာဖြင့်မေတ္တာရပ်ခံအပ်ပါတယ်ရှင်ဥဆောင်ပထမအနေဖြင့်အချိန်ပေးပြီးကြောက်ရလာကြသည့်လေးစားအပ်ပါသောတဘာပတိကြီးနှင့်တကွဆွေးနွေးပြောကြားပေးမိဆရာကြီးများနှင့်ဖိတ်ကြားထားသောဧည့်သည်တော်ဆရာမများအားအောက်ကျဲကုမ္ပဏီမှနှွေးထွေးစွာကြိုဆိုပါရရှင်ယနေ့အောက်ကျဲကုမ္ပဏီမှကူညီပံ့ပိုးသောစင်ပိုစီယံတွင်တင်ဆက်မိအကြောင်းအရာမှာ Replacing the right thing in DM ဖြစ်ပါတယ်ရှင်ကျမကတော့အခမ်းအနားစီစဉ်တင်ဆက်သူမတ်စန်ဒီဝင်းလွင်ဖြစ်ပါတယ်ရှင်ယနေ့အခမ်းအနားစီစဉ်များကိုဖတ်ကြားတင်ပြပေးပါမယ်ရှင်စီစဉ်1အခမ်းအနားဖွင့်လှစ်ကြောင်းကြေညာခြင်းစီစဉ်2 Managing Director ဒေါ်မေသူဝင်းမှအောက်ကျဲကုမ္ပဏီနဲ့မိတ်ဆက်ပေးခြင်းအစီအစဉ်3ပမောက္ခဆရာကြီးဦးစော်လင်းအောင်မှအဖွင့်မှာစကားပြောကြားခြင်းအစီအစဉ်4ပမောက္ခဆရာကြီးဦးအောင်ကျော်သူမှ The Road to Right Thing in DM အကြောင်းပြောကြားခြင်းအစီအစဉ်5ပမောက္ခဆရာကြီးဦးဟိန်းရာဇာအောင်မှ Strategies for Replacing the Right Thing in DM အကြောင်းပြောကြားခြင်းအစီအစဉ်6ပမောက္ခဆရာကြီးဦးမင်းစောဦးမှThings need to know about insulin therapy in DM အကြောင်းပြောကြားခြင်းအစီအစဉ်9 Miss Melchor မှ Insulin product အကြောင်းမိတ်ဆက်ပေးခြင်းအစီအစဉ်10 Question and answer ဖြေကြားခြင်းအစီအစဉ်9တဘာပတိဆရာကြီးနှင့်တကွဆွေးနွေးပြောကြားပေးကြသောဆရာကြီးတို့အားအမှတ်တရလက်ဆောင်များပေးအပ်ခြင်းနှင့် Lucky Draw ဆုမဲများဖောက်ပေးခြင်းအစီအစဉ်10 CEO Mr. Rajesh Kumar မှကျေးဇူးတင်စကားပြောကြားခြင်းစီစဉ်7အခမ်းအနားပြီးဆုံးကြောင်းကြေညာခြင်းတို့ဖြစ်ပါတယ်ရှင်ယခုစီစဉ်1ရာအခမ်းအနားစတင်မှာဖြစ်သည့်အတွက်အခမ်းအနားဖွင့်လှစ်ကြောင်းကြေညာအပ်ပါတယ်ရှင်စီစဉ်2ရာManaging Director ဒေါ်မေသူဝင်းမှအောက်ကျဲကုမ္ပဏီနှင့်မိတ်ဆက်ပေးပါရန်စင်မြင့်မော်သို့လေးစားစွာဖိတ်ကြားအပ်ပါတယ်ရှင်ကြောက်လာတော့ဆရာကြီးဆရာမကြီးများအားလုံးမင်္ဂလာပါရှင်ဒီနေ့အစီအစဉ်လေးမှာညီမတို့အောက်တဲကုမ္ပဏီအကြောင်းလေးကိုနည်းငယ်လေးရှင်းလင်းတင်ပြခွင့်ပြုပါဒီနေ့အစီအစဉ်မှာနည်းနည်းအဆင်မပြေမှုလေးတွေဖြစ်သွားတဲ့အတွက်လည်းတောင်းပန်ပါတယ်ရှင်လူနည်းနည်းများသွားတော့လေညီမတို့ပြန်ပြီးတော့ထပ်တိုးလေးတွေကြံစီစဉ်နေရလို့ပါရှင်ညီမတို့အောက်တဲကုမ္ပဏီမတော်ဘူးဒါအောက်တဲကုမ္ပဏီဆိုတာတော့ညီမတို့ကအောက်တဲဆိုတဲ့နာမည်ကတော့ဒီမြန်မာနိုင်ငံရဲ့တိုင်းရင်းသားလူမျိုးစု၈ခုပေါ့ကချင်ကယားကရင်ရှင်းဗမာမွန်ရခိုင်ရှမ်း၈ခုကိုကိုစားပြုပြီးတော့အောက်တဲဆိုပြီးတော့မှဲ့ထားတာဖြစ်ပါတယ်ရှင်အောက်တဲဆိုတာတော့ RV Group တွေကနေပြီးတော့ကုမ္ပဏီတစ်ခုဖြစ်ပါတယ်ရှင် RV Group ကုမ္ပဏီအကြောင်းလေးအနေငယ်ပြောပြပါရစေ RV Group ဆိုတာတော့ညီမတို့ ASEAN နဲ့ CIS region တွေမှာအဓိကလှုပ်ဆောင်နေတဲ့ကုမ္ပဏီတစ်ခုပါ multinational ကုမ္ပဏီတစ်ခုဖြစ်ပါတယ်အောက်တဲကုမ္ပဏီမှာဆိုလို့ရှိရင်ညီမတို့ဝန်ထမ်းပေါင်း3500ကျော်ရှိပါတယ်ရှင်နောက်ပြီးတော့စက်ရုံ5ခုရှိပါတယ်အောက်တဲ RV Group မှာဆိုလို့ရှိရင်နောက်ပြီးတော့လို့ရှိရင်ရုံးခွဲအနေနဲ့ကြတော့ညီမတို့ရုံးခွဲပေါင်း6ခုရှိပါတယ်ရှင်နိုင်ငံ9နိုင်ငံမှာလှုပ်ဆောင်နေပါတယ်တခြားနိုင်ငံတွေမှာတော့ညီမတို့က partner တွေကနေတဆင့်လှုပ်ဆောင်နေတာဖြစ်ပါတယ်ရှင်
စက်ရုံ9ခုကတော့ညီမတို့ကအိန္ဒိယမှာစက်ရုံ1ရုံဗီယက်နမ်မှာစက်ရုံ2ရုံနောက်ပြီးတော့မြန်မာပြည်မှာစက်ရုံ1ရုံနဲ့ကာဇက်စတန်မှာစက်ရုံ1ရုံရှိပါတယ်ရှင်ဟုတ်အိန္ဒိယစက်ရုံကတော့ညီမတို့က EU GMP WHO GMP ရုရှား GMP တွေအကုန်လုံးမျိုးရထားပြီးတော့ EU နိုင်ငံတွေမှာပါစပြီးတော့ဖြန့်ဖြူးရောင်းချနေပါတယ်ရှင်OB ဒီဗီယက်နမ်ကုမ္ပဏီတွေကတော့ညီမတို့ WHO GMP တွေရထားတာဖြစ်ပါတယ်ရှင်ဗမာပြည်စက်ရုံကတော့ညီမတို့က local GMP ပဲဖြစ်ပါတယ်ဒါပေမဲ့ညီမတို့ ISO တွေအကုန်လုံးယူထားပြီးတော့ဗမာပြည်မှာပထမဆုံး ISO lab အစိုးရမဟုတ်တဲ့ကုမ္ပဏီအနေနဲ့ပေါ့နော်ပထမဆုံး ISO lab ကိုရထားတဲ့ကုမ္ပဏီလည်းဖြစ်ပါတယ်ရှင်ဒါတော့ညီမတို့ RV Group ရဲ့founder နဲ့ management တွေဖြစ်ပါတယ်ရှင်ညီမတို့ Mr. Rajiv Kumar ကတော့သူကစင်ကာပူမှာအဓိကထိုင်ပြီးတော့ management လုပ်တွေကိုလုပ်ပါတယ် Miss Huyen ကတော့ BRB ဗီယက်နမ်က BRB စက်ရုံကိုသူက manage လုပ်ပါတယ်ညီမတို့ CEO Mr. Rajiv Kumar ကတော့သူကမြန်မာပြည်စက်ရုံရဲ့အိန္ဒိယစက်ရုံရဲ့ဗီယက်နမ်က OPP စက်ရုံရဲ့ကို manage လုပ်ပါတယ်ရှင်အောက်တဲကုမ္ပဏီကတော့ညီမတို့မြန်မာပြည်မှာ2019ကနေစပြီးတော့စပြီးလုပ်တာအရင်တော့ကတော့ညီမတို့က RVK မြန်မာဆိုတဲ့နာမည်နဲ့2015ထဲကနေပြီးတော့စတာပါအဲ့ကနေပြီးတော့မှညီမတို့က importation တွေလုပ်မယ်ဆိုလို့ရှိရင်ကြတော့ RVK ကသူကစက်ရုံပဲလုပ်လို့ရတဲ့ကြောင့်မလို့ import တွေလုပ်လို့မရတဲ့အတွက်ကြောင့်မလို့ဒီအောက်တဲဆိုတဲ့ကုမ္ပဏီကိုစပြီးတည်ထောင်ခဲ့တာပါရှင်2019မှာအခုတော့အောက်တဲကညီမတို့ registration တွေရော importation တွေရော marketing တွေရော distribution တွေရောအောက်တဲကပဲလုပ်ပါတယ်ရှင်ညီမတို့စီမှာဝန်ထမ်းပေါင်းကတော့ marketing နဲ့ distribution မှာအယောက်100ကျော်ရှိပြီးတော့ကုမ္ပဏီအခု20ကျော်ကပစ္စည်းတွေကိုဖြန့်ဖြူးရောင်းချနေပါတယ်ရှင်ဒါတော့ညီမတို့ရဲ့partner တွေပါရှင်နိုင်ငံညီမတို့မှာ US ကပစ္စည်းတွေဂျာမနီအိန္ဒိယနောက်ပြီးတော့ပိုလန်အခုဂျန်ဆူလင်ဆိုရင်ညီမတို့ကပိုလန်ကနေတွင်းထားတာပါရှင်ဒါတော့ညီမတို့ရဲ့ customer တွေပါညီမတို့ကရန်ကုန်မန္တလေးနဲ့တခြားမြို့ကြီးတွေမှာရှိတဲ့ polyclinic တွေနဲ့ဆေးဆိုင်တွေပေါ့နော်အကုန်လုံးမှာညီမတို့ရဲ့ပစ္စည်းတွေကိုတင်သွင်းဖြန့်ဖြူးရောင်းချနေပါတယ်ရှင်ဟုတ်ဒါတော့ညီမတို့အောက်တဲကုမ္ပဏီရဲ့တိုင်းတိုင်းမှာညီမတို့2019မှာစပြီးတော့အောက်တဲကိုစပြီးတော့တည်ထောင်ခဲ့တယ်ပြီးတော့2018မှာဆိုလို့ရှိရင်ညီမတို့က collagen brand ပေါ့နော် OTC ဟို glow skin ဆိုတဲ့ collagen brand ကိုစပြီးတော့ launch လုပ်ပါတယ်2020မှာဆိုရင်ညီမတို့က POM ပစ္စည်းတွေကိုစပြီးတော့ရောင်းချပါတယ်ရှင်2021မှာတော့ညီမတို့ပထမဆုံးမှာပြအမျိုးသားတွေအတွက် collagen ပေါ့နော် glow skin he ကိုစပြီးတော့တင်သွင်းရောင်းချပါတယ်ပြီးတော့ cancer product တွေပေါ့ cancer အတွက် medication တွေကိုစပြီးတင်သွင်းလာပါတယ်ပြီးတော့2022မှာဆိုညီမတို့ covid နဲ့ပတ်သက်တဲ့ဆေးဝါးတွေကိုတင်သွင်းလာပါတယ်ရှင်ညီမတို့ကုမ္ပဏီကတခြားdistribution ကုမ္ပဏီတွေလို့တော့ဒီမှာအကြာကြီးရှိသေးတာမဟုတ်တဲ့အတွက်ကြောင့်မို့လို့အများအရန်တော့ perfect တော့မဖြစ်သေးပါဘူးဒါပေမဲ့နေ့စဉ်နဲ့အမျှတော့ညီမတို့ဒီဟာကိုဒီပို့ပြီးတော့ပိုကောင်းမွန်လာအောင်လို့စူးစမ်းနေပါတယ်ရှင်ဟုတ်ညီမတို့ရဲ့ marketing အနေနဲ့ကတော့အပမြန်မာမှာရောလိုအပ်မြန်မာမှာရောရှိပြီးတော့သူကအယောက်ဝန်ထမ်းပေါင်းအယောက်100ကျော်နဲ့ပစ္စည်းတွေကိုဖြန့်ဖြူးရောင်းချနေပါတယ်warehouse အနေနဲ့ရန်ကုန်မှာ warehouse 2ခုမန္တလေးမှာ warehouse 1ခုနဲ့နောက်ပြီးတော့ရန်ကုန်မှာ van 3စီးမန္တလေးမှာ van 2စီးနဲ့စပြီးတော့ရောင်းချနေပါတယ်ဟုတ်ရန်ကုန်နဲ့မန္တလေးမှာတော့ညီမတို့ကဆေးရုံဆေးခန်းတွေအကုန်လုံးကို full coverage နဲ့တွားနေပြီးတော့နယ်တွေမှာတော့ dealer တွေကနေတဆင့်တွားနေပါတယ်ရှင်ဟုတ်ပြီးတော့အောက်တဲက ISO certificate လည်းရထားပြီးသွားပါပြီ management အနေနဲ့ဟုတ်ဒါကတော့ညီမတို့ import ပစ္စည်းတွေသွင်းထားတဲ့ညီမတို့ရဲ့ key ပစ္စည်းတွေဖြစ်ပါတယ်ရှင်ဒါကတော့ညီမတို့ပြည်တွင်းစက်ရုံကနေပြည်ဦးလင်ဆေးဝါးစက်ရုံကနေထုတ်တဲ့အဓိကပစ္စည်းတွေဖြစ်ပါတယ်ဒါတော့ COVID နဲ့ပတ်သက်တဲ့ပစ္စည်းတွေပဲညီမတို့ Viatrix ကနေပြီးတော့လဲ Monobrave Monatrix ဆိုတဲ့နာမည်နဲ့ Monobrave Mylan ကနေပြီးတော့လဲသွင်းထားပါတယ်တခြားသော COVID ပစ္စည်းတွေလည်းညီမတို့ COVID ထဲမှာသွင်းထားတာရှိပါတယ်ဒါကတော့ညီမတို့ရဲ့အဓိက cancer ဆေးတွေပါဟို trastuzumab နဲ့ bevacizumab အပြင်တခြားသော cancer ဆေးတွေလည်းညီမတို့ဆီမှာသွင်းထားပါတယ်ရှင်ဒါတော့ညီမတို့ consumer product တွေပါအဓိကတော့ glow skin he နောက် fifozin b complete အထာတွေကတော့ OTC ပစ္စည်းတွေအနေနဲ့ထားတာပါအဲ့တော့ marketing activity လေးတွေအချင်းဆုံးပြတာပါရှင်ဟုတ်ဒီဟာကတော့ညီမတို့ live box တွေပေါ့ဆရာတို့ရန်ကုန်မြို့ထဲမှာသွားလို့ရှိရင်ဒီ live box လေးတွေတွေ့ရင်တွေ့မိမှာပါ glow skin fifozin b complete အဲ့ဒါလေးတွေညီမတို့ကုမ္ပဏီကနေပြီးတော့လုပ်ထားတဲ့ဟာလေးတွေဖြစ်ပါတယ်ရှင်ဟုတ်ကျေးဇူးအများကြီးတင်ပါတယ်ရှင်Managing Director ဒေါ်မေသူဝင်းအားကျေးဇူးတင်ရှိပါတယ်ရှင်။စီစဉ်300ပမခဆရာကြီးဦးစော်လင်းအောင်မှအဖွင့်မာစကားပြောကြားပေးမှာဖြစ်သည့်အတွက်အဖွင့်မာစကားပြောကြားပေးပါရန်ဆရာကြီးအားစင်မြင့်မော်သို့လေးစားစွာဖိတ်ကြားအပ်ပါတယ်ရှင်။
အားလုံးပဲမင်္ဂလာပါကျွန်တော်အတန်နားထောင်လိုက်ရင်သိမှာပါနော်အဲ့တော့အဲ့ဒီအတွက်လဲကျွန်တော်ဟိုI'd like to request all of you to accept my apology နည်းနည်းနောက်ကျသွားတာပေါ့နော်ဘာလို့လဲဆိုတော့ဟိုမကြသေးခင်က flu ဖြစ်ပြီးတော့ဟို post flu နဲ့နေဒီချောင်းဆိုးနေကျွန်တော်ပထမတော့မလာတော့ဘူးလို့စဉ်းစားတယ်မလာတော့လေဒီတိုင်းတော့မထားပါဘူးဟို online ကနေပြီးတော့ share လုပ်မယ် backup တွေပါတော်တော်စီစဉ်ပြီးတဲ့ခါကျတော့မှာပဲအဲဆို finally Mr. Rajesh Kumar insisted me to come and do the in-person chairperson here and I finally decided to come here because golf ကလည်းမနေ့နဲ့ဆိုင်နေနေတော့တက်တာတယ်လို့ပဲဆိုတော့ကျွန်တော်ကြိုးစားပြီးတော့လာတယ်ဒါကြောင့်လည်းနောက်ကျသွားတော့ခေါ်လို့ပြပါအဲ့တော့ဒါကတော့ first part my apology ပေါ့နော်အဲ့တော့ဒီနေ့ပြုလုပ်တဲ့အခမ်းအနားကိုဆရာတို့ဒီနေရက်ကောရန်ကုန်အောင် in person လာတက်ရောက်တဲ့ဆရာမများအားလုံးကိုတူကျေးဇူးတင်ပါတယ်နောက်တစ်ခါတော့ဒီ season ကိုဖြစ်မြောက်အောင်ပေါ့လေဘာလို့လဲဆိုတော့ဒီ insulin နဲ့ပတ်သက်တဲ့talk တွေဒီအလွန်ပဲအရေးကြီးတယ်လို့ကျွန်တော်တို့ခံယူထားပါတယ်။အားကြောင့်လဲဆိုတာပြီးတဲ့ခါကျတော့ပြောရမယ်။အဲ့တော့ဒီလို season မျိုးကို sponsor လုပ်ပေးတဲ့ Octal Company ပေါ့ RV Group ဒီ CEO Mr. Rajesh Kumar နဲ့အဖွဲ့ကိုလည်းဒီကနေပြီးတော့ကျေးဇူးတင်ကြောင်းပြောချင်ပါတယ်။နောက်တစ်ခါတော့ကျွန်တော်လည်းအတူတူဒီမှာ speakers တွေဖြစ်ပါဝင်ပြီးတော့နော်ဟောပြောပေးမဲ့ Professor 3ဦးပေါ့လေ။ကျွန်တော်တို့အရင်တစ်ပတ်ကဘယ်ဒီ Professor 3ဦးနဲ့အတူတူတော့ multivitamin တွေအကြောင်းကို last Sunday ပဲပြောခဲ့ပါတယ်အဲ့တော့ဒီ Professor 3ဦးကိုထူးမိတ်ဆက်ပေးဖို့တော့လိုမယ်မထင်ပါဘူးเนาะ Professor မင်းစော Professor အောင်ကျော်သူနဲ့ Professor ဟင်ရစာအောင်လို့ဖြစ်ပါတယ်အဲ့တော့ဒီခေါင်းစဉ်လေးနည်းနည်းလေးပြန်ကြည့်အောင်ပါเนาะအဲ့တော့ replacing the right thing in diabetes mellitus ဆိုတော့ medicine ကရှင်းပါတယ်ဟိုတခါတရံကြလို့ရှိရင် diagnosis ရဖို့အတွက်ကရှုပ်ထွေးမယ်ခက်ခဲမယ်ဒါပေမဲ့လည်း after getting the diagnosis လိုနေတဲ့နေရာလေးကိုဖြည့်ပေးရမယ်နော်အဲ့တော့ diabetes mellitus ဘာလို့ဖြစ်လဲဆိုတာကိုထူပြီးတော့ပြောစရာမလိုပါဘူး insulin insufficient ဖြစ်တယ်နော် relative ဖြစ်ခြင်းဖြစ်မယ် absolute ဖြစ်ခြင်းဖြစ်မယ်ဆရာငယ်စဉ်တွေကနေပြီးတော့သင်ကြားခဲ့တဲ့အခါမှာ type 1 diabetes mellitus မှာ absolute deficiency ဖြစ်တယ် type 2 မှာထွက်တယ်ဒါပေမဲ့ not good enough to cope the glycemic normal glycemic level ဒါတွေမကဘူး periphery မှာ resistance ဖြစ်တယ်အဲ့တော့ဒါတွေဒီ basic pathophysiological mechanisms you have already known about that အဲ့တော့ဒါတွေကိုပြောချင်တယ်ဒါမှမဟုတ်ရင်ကောင်းကျင်တယ်ဘာလုပ်မလဲဆိုတော့ insulin ပေးရမှာပေါ့insulin သာတကယ်လို့ oral တောက်တဲ့ဆေးများဖြစ်ခဲ့ကျန်တဲ့ OH တွေတော်တော်ထိုင်းငိုရမယ့်သဘောရှိတယ်။ဘာလို့လဲဆိုတော့လိုတဲ့ insulin ကိုဖြည့်ပေးလိုက်လို့ရှိရင်ဒါအဖြေကထွက်နေတာ simple ပဲ။ treatment is quite simple ။အဲ့ဒီလိုမဖြစ်လို့လေအဲ့ဒီ insulin တွေကို pancreas ကနေပြီးတော့ထွက်အောင်ဆိုပြီးတော့ဆေးတွေကိုထွင်ရတယ်။နော် some of the drugs that stimulate the pancreas to produce insulinအဲ့ဒီကနေပြီးတော့ insulin တွေထွက်အောင်ဒီမျိုးစုံနဲ့ထွင်ကြတယ်ဒါမှမဟုတ်ရင် gut hormone တွေ incretin mimics တွေဒါမျိုးတွေကနေတစ်ဆင့် insulin ထွက်အောင်လုပ်ကြတယ်ဒါမှမဟုတ်ရင် peripheral resistance ကိုနည်းအောင် peripheral utilization ကိုများအောင်ဆိုတဲ့ဆေးတွေကိုထွင်ကြတယ်တကယ်လို့သာ insulin သာခန္ဓာကိုယ်မှာဘလောက်ချို့တဲ့နေတယ်အဲ့ဒီတိုင်းဖြည့်လိုက်ပါဆိုရင် diabetes is going to be quite simple ကျွန်တော်ထင်တယ် endocrinologist တွေတောင်မှပဲတိတ်အလို့ရှုပ်မှာမဟုတ်စာတွေလည်းတိတ်အများကြီးဖတ်မှာမဟုတ်နော်ဆရာဦးရဲ့မျက်နှာဆိုမှာတိတ်ခေါင်းရှုပ်စရာမလိုတော့ဘူးနော်အဲ့တော့ဒီနေ့ topic လေးအဲ့ဒါပါပဲကျွန်တော်တို့ကဒီ right thing လိုအပ်တာပါလဲဆိုတော့ require ဖြစ်နေတာက insulin အဲ့ဒါလေးကိုသာ replace လုပ်လိုက်ရင်ဒါကတော့အမှန်ဆုံးပေါ့ဒါပေမဲ့လည်း insulin က injectable form ဖြစ် injectable form ဖြစ်နေတဲ့အခါကျတော့လူတွေဒီဆေးလုံးနဲ့ဆေးထိုးတာနဲ့ဘယ်ဟာကြိုက်လဲဆိုယာယီမှာတော့ဆေးထိုးတာကြိုက်တယ်ဗျဘာလို့ဆိုတော့နေမကောင်းလို့ဆေးကန်းထဲဝင်လာလို့ရှိရင်
ဆေးထိုးမလားဆေးတောက်မလားဆိုစမ်းတက်ပြီးတော့ဆေးလုံးတွေပြီးပြန်လွှတ်ရင်ပြန်လာဆိုသိမကြိုက်ဘူးเนาะပတ်စံလည်းသိမပေးခြင်းဘူးအဲ့တော့ injection တော့မှပဲ IM လေးတစ်လုံး IV လေးတစ်လုံးနဲ့ဆိုရင်เนาะပို့ပြီးတော့သဘောကျတယ်ဒါယာယီပေါ့เนาะနေတိုင်းထိုးခံမလားဆိုတော့ I'm sorry ပဲဟုတ်တယ်မလား temporary ဆို okay ပဲဒါပေမဲ့ long term ကြာရင်တော့ဖြင့် injection ကိုနေတိုင်းထိုးရမယ်တစ်နေ့3ချိန်ညအောင်ဆို4ချိန်เนาะဒါမှမဟုတ်အနည်းဆုံး2ချိန်ဒီလိုတွေကြားတဲ့အခါကျရင်တော့ဘယ်လောက်ထိုးရမှလဲဆရာ for life I'm sorry တုံးတောင်မထိုးပြကြအောင်ထိုးခိုင်းရမယ်ဆရာဝန်ကလည်းလူနာတွေကိုထိုးခိုင်းမှုအတွက်ကတုံးတောင် insist လုပ်လို့မရဘူးအဲ့နောက်ကွယ်မှာအများကြီးရှိတာပေါ့နော်နံပါတ်1က needle phobia long term needle phobia self administered လုပ်ဖို့အတွက်က problems က educational level เนาะစောစောကပြောသလိုတွက်ချက်ဖို့အတွက်မျက်စိကကောင်းဖို့လိုတယ်လက်တွေကလည်းမှန်ကန်မှုเนาะဒီ movement တွေကလည်း smooth ဖြစ်ရမယ်စသဖြင့်အများကြီးတော့ memory ကလည်းကောင်းအောင်မယ်ထိုးပြီးတော့ထပ်ပြီးတော့နှခါထိုးလို့လည်းမဖြစ်ဘူးဒါတွေမကဘူးထိုးရမယ်ဆေးသည်လည်း available ဖြစ်ရမယ်ဈေးသိမ့်မကြီးရဘူး reasonable price ဖြစ်ရမယ်နော်နောက်ပြီးတော့ဖြစ်လာတဲ့ပြဿနာတွေကိုလည်းဖြေရှင်းဖို့အတွက် enough knowledge ရှိရမယ် there are so many things the patient need to know before receiving the insulin therapy တော့ဒီနေ့ပြောမယ့် talk တွေထဲမှာနော် insulin တွေဘယ်လိုစပြီးတော့ပေါ်ပေါက်လာတယ် insulin ရဲ့ role in diabetes mellitus ကဘယ်လိုရှိလဲဆိုတဲ့ဥစ္စာကို first speaker ဖြစ်တဲ့ Professor Aung သူကနေပြောသွားမှာဖြစ်ပါတယ်အဲ့ဒါသိပြီးတဲ့နောက်မှာကျွန်တော်တို့ insulin ကိုပြီးတဲ့အခါကျရင်ရောတစ်မျိုးပဲလား unique တစ်ခုပဲရှိတာလားမဟုတ်ဘူးเนาะအမျိုးစုံရှိတယ် patient ကိုလိုက်ပြီးတော့ adapt လုပ်ရတဲ့ condition ပေါ်မှာမူတည်တယ် patient ရဲ့ comorbidities ပေါ်မှာမူတည်တယ်เนาะ patient ရဲ့နော် preference ပေါ်မှာမူတည်ပြီးတော့ insulin ရဲ့ regimes တွေ strategies တွေကိုဆွေးနွေးပေးမှာတော့ second speaker Professor Hein ဖြစ်ပါတယ် last but not the least there are many things the patient need to know about the insulin for example ဘယ်နာထိုးရမှာလဲဘယ်လိုထိုးရမှာလဲဘာနဲ့ထိုးရမှာလဲပြဿနာဖြစ်လာရင်ရောဘယ်လိုကာကွယ်ရမှာလဲ complications နော်နောက်ပြီးတော့အဲ့ဒီ insulin ရဲ့ effectiveness ကိုဘယ်လို monitor လုပ်ရမှာလဲဒါလေးတွေကိုနော်အရေးကြီးတဲ့အပိုင်းလေးတွေဆွေးနွေးမှာတော့ Professor မင်းဇော်ဦးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ after that speaker မှာဒီ Poland ကနေပြီးတော့နော်speaker တူဒီခဏလေးကျွန်တော်နော် Polish name ကနာမည်အသိပြီးတော့ရန်မရင်းနှီးတဲ့အကြောင်း Miss နော် Margot Zader Mesierek တွားနေပြီးတော့ဒီ product နဲ့ပတ်သက်ပြီးတော့ဒီ insulin product နဲ့ပတ်သက်ပြီးတော့ information ကိုပြောမှာဖြစ်ပါတယ်အဲ့တော့ဆိုတော့ပြောသလိုပဲဆရာတို့ဆရာမတို့ကုနေတဲ့လူနာတွေထဲမှာ insulin တကယ်လိုနေတဲ့လူနာတွေရှိသလားဆိုအများကြီးပဲဒါပေမဲ့လက်ရှိထိုးနေလားရနေလားဆိုတော့မရသေးဘူးဘာလို့မရသေးလဲဆိုတော့စောစောပြောတဲ့အကြောင်းတွေအများကြီးပါပါတယ်နော်ပြီးပြီးမှာပဲပြီးရင်မထိုးဘဲနဲ့ဖြတ်ပစ်တာရှိတယ်ပြီးတော့နော်တဝက် short ထိုးတာရှိတယ်မျိုးစုံပြဿနာတွေဒါကြောင့်မလို့ insulin တကယ်လိုပြီးတော့မရသေးတဲ့ population တွေအများကြီးရှိပါတယ်ရတဲ့အချိန်မှာရမှာလဲ long term complications တွေကိုတားနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေ့ကျွန်တော်တို့ဒီ lectures တွေနားထောင်ပြီးတော့ discussion တွေဆွေးနွေးပြီးတဲ့အချိန်မှာပို့ပြီးတော့ insulin ရဲ့နော် usage တွေလိုအပ်တဲ့ patient တွေမှာပို့ပြီးတော့သုံးနိုင်မယ်လို့ယူဆပါတယ်အဲ့တော့ကျွန်တော်အချိန်ကိုငက်ကတဲ့အနေနဲ့ပဲနော်ပထမအဆုံးနော် speaker ကိုကျွန်တော်ဖိတ်ခေါ်ပါရစေအဲ့တော့ Professor Aung currently he has been working as a professor and head of the medicine from the University of Medicine Taungji. He's going to talk about the road to right thing in diabetes mellitus. May I invite Professor Aung to start your talk? Please, could you welcome Professor Aung?
ဆရာကြီးဆရာမညီမအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဒီ road to right ပေါ့နော် insulin ဖြစ်ပါနော်insulin အကြောင်းနေတန်းပြောမယ်ဆိုတော့ပထမဦးဆုံးတော့ဟိုကျွန်တော်ကမဟာလူသားဘယ်လိုများဖြစ်လာလဲဆိုတာလေးနဲ့စကုန်ပြုပါကျွန်တော်တတဗေဒအလိုရတော့ဒီကမ္ဘာမှာမျိုးစိတ်ပေါင်း2 တန်းလောက်ရှိအောင်အဲ့ထဲမှာတော့အားလုံးသိတဲ့အတိုင်းလူတွေကတော့ A grade brain ဖြစ်နေတာပေါ့နော်တခြားမျိုးစိတ်တွေအားလုံးအထက်မှာရှိနေရတာတကယ်တော့အဲ့ဒါသိမကြသေးပါဘူးဘာလို့လဲဆိုတော့ကမ္ဘာကြီးဖြစ်လာတာ4 billion 4.5 billion years ပဲရှိသေးတာဒါဖြင့်ဒီအခုလူတွေကနေပြီးတော့လူတွေတကယ်ပြီးပြင်ဖြစ်လာတာ2 သိန်းလောက်ပဲရှိတာနော် Homo sapiens ဆိုပြီးတော့ဖြစ်လာတယ်အဲ့တော့ဒီပုံလေးကတော့ဒါဟိုအယိုးစုတွေကိုသူက computer reconstruction လုပ်ထားတဲ့ပုံပေါ့နော်လူသားမျိုးနွယ်တွေရဲ့ဘိုးဘေးခေါ်ရမှာပေါ့နော်ဒါပထမဦးဆုံးပေါ်လာတယ်လွန်ခဲ့တဲ့နှစ်15 တန်းလောက်ကတွေ့ရတဲ့အဲ့တုန်းကတော့သူကအပင်ပေါ်မှာပဲနေတယ်အသီးရွက်ပဲစားတယ်နောက်ပိုင်းအပင်တွေမရှိတဲ့ခါကျတော့အပင်တွေနေတဲ့ဒေသမှာအောက်ဆင်းလျှောက်တဲ့အကောင်ဖြစ်လာတာပေါ့နော်ဒါလမ်းလျှောက်တက်လာအဲ့တော့လက်ကတော့အားလာတာပေါ့ဒါအဲ့အချိန်မှာလဲလွန်ခဲ့တဲ့နှစ်1.5 တန်းလောက်ကသူက scavenger အဆင့်ပဲတတ္တဝါကြီးတွေတားကောင်စားပြီးကြံတဲ့အကျွေးကြံလေးစားကြရတာပေါ့နော်ဒါပေမဲ့နှစ်1 တန်းကျော်1.5 တန်းလောက်မှာသူကကိရိယာတွေလုတ်တက်လာကြောက်ခစ်ခေါ်တာနော်ကြောက်ခစ်မှာကိရိယာတွေလုတ်တက်လာတယ်ဒါပေမဲ့နောက်နည်းနည်းကြာမှသူကအမဲလိုက်တက်လာအမဲလိုက်တက်လာတော့လူတွေစုပြီးတော့အမဲလိုက်တာရှိမယ်ဘယ်လိုပဲဖြစ်ဖြစ်အမဲလိုက်ပေနဲ့ဒီဟိုမိုမျိုးနွယ်တွေပေါ်လာတဲ့တခြားမျိုးနွယ်တွေရှိတယ်သူကြားလို့လည်းမတန်သမင်လို့လည်းမမြန်ငှက်လို့လည်းမပြန်နိုင်တော့ခဏသားကောင်ဖြစ်ရတာပေါ့နော်သူ့တဲ့ကြီးတဲ့အကောင်နဲ့တွေ့ရင်ပြေးရတာပေါ့နော်ပြေးရတယ်ဒါပေမဲ့အဲ့ခစ်ကလည်းတိတ်မကြလိုက်ဘူးအဲ့ Homo sapien ဖြစ်လာပြီးတဲ့နောက်မှာမီးကိုသူတို့တွေ့ပါနော်မီးကိုပထမတော့ဘာမှမသိဘူးပေါ့နောက်ကြတော့ဒီမီးကိုကင်တွယ်ထိမ့်ချုပ်နိုင်လာတာပေါ့ထိမ့်ချုပ်နိုင်လာတော့လူကဒီအနှွေးတက်ရတဲ့အကောင်တွေကိုကာကွယ်နိုင်တယ်ဒါ့အပြင်အစာကိုချက်စားတတ်လာအစာတွေချက်စားတတ်တော့ဒီ food ရဲ့ chemistry တွေပြောင်းသွားတာပေါ့ chemistry ပြောင်းတယ်ဥကလည်းတိတ်အလုံးမလုံးရတော့ဥကတိုးလာတာပေါ့ဥတိုးလာတဲ့အပြင်ဒီလိုအစာကိုချက်စားတဲ့အခါမှာမျက်နှာအစာပြောင်းသွားတယ်ဘယ်လိုပြောင်းသွားလဲဆိုတော့ဒီမှာမြင်ရတဲ့အတိုင်းပေါ့နော်သူကဒီသွားကြီးဖို့မလိုတော့ဘူးနောက်မေးရိုးကလည်းကြီးဖို့မလိုတော့အဲ့တော့လူကဒီလိုမျိုးမေးရိုးတွေသေးပြီးတော့ဥနှောက်ကိုနေရာပို့ပေးလာနိုင်တယ်ညံကြီးရှင်ဖြစ်တော့တိရစ္ဆာန်တွေကိုမပြိုင်နိုင်ပေနဲ့တနက်နဲ့ပြစ်လို့ရတယ်အခုဆိုရင်ကဘာတော်ဖြစ်နိုင်တဲ့အစွမ်းရလာလူကလူဝင်ကြီးတကောင်ကလူတယောက်နဲ့တွေ့ရင်အယုတ်ကလေးလိုဆွဲပြဲနိုင်ပေနဲ့လူကထွင်ထားတဲ့တနက်နဲ့တွေ့တော့သူလည်းအခုဆိုရင်လူဝင်တော်မျိုးတုံးတော့ဒီလို diet က evolution ဖြစ်လာတော့ဒီ brain ရဲ့ capacity ပြောင်းမယ်တခြား structure တွေလည်းပြောင်းမယ်ကောင်းတဲ့အချက်တွေပေါ့နော်ဒါပေမဲ့သူ့ရဲ့ downside လည်းရှိပါသေးတယ်အဲ့ဒါဘာလဲဆိုတော့ဒီ cooking လုပ်လိုက်တဲ့အတွက်ဒီ availability of glucose ကတော်တော်ရလာ sorry အဲ့တော့ဒီအောက်ကပုံလေး graph လေးကိုကြည့်မယ်ဆိုလို့ရှိရင်ဒီအစာကပုံမှန် raw starch ပေါ့နော်မချက်မပြုတ်ပဲစားတဲ့ glucose availability ကချက်လိုက်တဲ့အခါမှာသူက glucose ကိုတောက်လို့နေပါအထိ available ဖြစ်လာဒါလည်း brain အတွက်ရေးကြည့်တာပါဘာလို့လဲဆိုတော့ brain က space မရှိတော့ glucose ကိုပဲသူကအားကိုးနေရglucose ပဲအားကိုးနေရတော့ brain အတွက်တော့သူကအဆင်ပြေတယ်ဒါကဒီသူတို့ study လုပ်တဲ့အခါမှာ serum glucose က cooking ကြောင့်ဘယ်လို effect ဖြစ်လဲဆိုတာပြထားတဲ့ပုံလေးပေါ့နော်စားကိုချက်လိုက်တဲ့အခါမှာ availability of glucose များလာတာလေးကိုပြထားတာပါအလားတူပဲဒီ study တွေလုပ်ကြတဲ့အခါမှာဒါလေးကတော့ဟိုအာလူကိုဒီတိုင်းအစိမ်းကိုကျွေးတာဒါလေးကအစိမ်းကိုထောင်းကျွေးတာဒါချက်ပြီးတော့မချေပဲကျွေးတာဒါချက်ကြီးချွေချေပြီးတော့ကြွက်ကလေးကိုကျွေးပြီးတော့ study လုပ်လိုက်တာပေါ့အဓိကပြောချင်တာက cook starch က more energy ပေါ့ energy ပိုပေးတယ်အဲ့တော့ energy ပိုပေးတာကပိုရတာကောင်းတာရှိသလားဆိုတော့ကောင်းတာလည်းရှိတယ်ဆိုးတဲ့ချက်ကလေးလည်းရှိတာပေါ့နော်ဘာလို့လဲဆိုတော့ခုနကကျွန်တော်တင်ပြခဲ့သလိုပဲနှစ်တန်းပေါင်းများစွာတုန်းကလူရငတ်ခဲ့တဲ့ဘဝနဲ့အသားကျတာပေါ့နော်အဲ့တော့ food storage ကိုအားပေးတဲ့ genes တွေက survival advantage ရှိတယ်အဲ့တော့အခုလိုမျိုးလွယ်လွယ်နဲ့အစာရတဲ့အချိန်ဖြစ်တဲ့အပြင် glucose availability ကတဖြည်းဖြည်းတိုးလာတယ်
အရင်တော့ကလူတွေရဲ့အစားအသောက်တွေနဲ့အခုအစားအသောက်တွေဆိုရင် glucose ကရနှုန်းကပုံများလာအချိုရည်ဆိုရင် glucose ဆိုပါတာပေါ့နော်အဲ့ခါကျတော့ thrifty genes hypothesis ခေါ်တာပေါ့နော်ကျွန်တော်တို့ဒီတော်တော်များများယူဆတာကတော့ဒီ genes က adapt မလုပ်ထားတဲ့အတွက်ကျွန်တော် high energy တန်ကိုမခံနိုင်ကြတော့ high glucose ဖြစ်တော့ဘာဖြစ်လဲဆိုတော့အထူးသဖြင့်ဒါလေးကထင်ရှားတဲ့ဥပမာ kidney မှာပြကျင်တာပေါ့နော်ဒါကတော့ kidney မှာခန္ဓာကိုယ်ရဲ့ 1/4 of blood က kidney ကို every time ဖြတ်သွားတာဖြတ်သွားတော့ဒီ glomerulus မှာ filter လုပ်တာ filter လုပ်တော့ glucose ကတော့ freely filter လုပ်လိုက်တာပဲဒါပေမဲ့ခန္ဓာကိုယ်ရဲ့ management က glucose ကို reabsorb လုပ်တာကတော့ကျူဖြူးမှာ reabsorb ပြန်လုပ်တယ်ဒါပေမဲ့သူ့ရဲ့ capacity ကျော်သွားလို့ရှိရင် reabsorption capacity ကျော်သွားလို့ရှိရင်ဘာဖြစ်မှာလဲဆိုစီးထဲမှာပါလာတာပေါ့အားလုံးသိတဲ့အတိုင်းဒါဘာဖြစ်လာမလဲဆိုတော့glycosurias နဲ့ polyuria ဖြစ်တာနော်အဲ့တော့အဲ့ဒါကို diabetes လို့ခေါ်တာပေါ့နော် dia ဆိုတဲ့စကားလုံးကတော့ Greek စကားလုံးကလာတာ across ပေါ့နော်betes ကတော့ Greek ကလာတဲ့ go ပေါ့ pass militus ကတော့ honey ပေါ့နော်ဆိုလိုတာကဘာလဲဆိုတော့တွင်စီးကြတော့ပြားရည်ကဲ့သို့ချိုတော့ရည်ရှိတဲ့အခြေအနေပေါ့နော်ဒါအရင်ခေတ်ကအသုံးလုံးပေါ့နော် diabetes က siphons militus ကပြားရည်အဲ့တော့ glucose ကဒါဖြစ်ရင်ဒုက္ခပေးသလိုဖြစ်နေတဲ့အခါကျမသုံးရင်ရောမရဘူးလားဆိုတော့တကယ်တော့ခန္ဓာကိုယ်ကအားကအမြဲတမ်းလိုနေတာပေါ့ energy ပေါ့နော်ဒီမှာဆိုရင်အဆင့်အလိုက်ပေါ့နော် glucose ကို glycolysis ဖြစ်တဲ့ enzyme တွေနဲ့ step တွေကိုအကြမ်းမြင်ပြထားတာဒီလိုမျိုးအဆင့်ဆင့်သူကဒီပတ်သွေးကို glycolysis ပတ်ဝေးကိုဖြတ်ပြီးသွားရင် glucose က ATP နှလုံးလောက်တော့စိုက်ပေးရတယ်အဲဆိုရင်ဘာဖြစ်လဲဆိုတော့ pyruvate နဲ့ ATP ပေါ့နော်ဒါဖြစ်လာတယ်နောက်ပြီးဆုံးမှာ NADH ထွက်လာတယ်ထွက်လာတဲ့ NADH ကဒီမှာဆိုရင်ဒါ mitochondria ကိုသွားမယ်သွားပြီးတော့ဒီ proton တွေကို pump လုပ်ထား intermembranous space ဟုတ် mitochondria membrane နှစ်ထပ်ရှိတယ်အဲ့ကြားထဲကို protein တွေကို pump ထုတ်လိုက်ထုတ်လိုက်တော့ proton gradient ဖြစ်တာပေါ့အထဲမှာ proton တွေများနေ positive တွေများနေအထဲမှာ negative ဖြစ်sorry positive သိမ့်မရှိဘူးအဲ့ခါကျတော့ဒီ ATP synthase ကိုဖြတ်ပြီးတော့သူကအထဲကိုဝင်လာကြတယ်အဲ့မှာ ATP တွေထွက်လာထွက်တဲ့ ATP ကခန္ဓာကိုယ်တစ်ခုလုံးရဲ့ cellular process တွေပေါ့အဲ့မှာအသုံးချတာအဲကြောင့်သူ့ကို power house of the cells ဒါတော့ဆိုလိုတာကကျွန်တော်တို့ mitochondria ဒီခန္ဓာကိုယ်ရဲ့ energy source ပေါ့ energy အတွက်အဓိကလိုတယ်အဲ့မှာ glucose ကိုသုံးရတာအဲ့တော့ခန္ဓာကိုယ်က food မှာပါတဲ့ chemicals energy ပေါ့ဒါလည်းနေရောင်ခြည်ရဲ့ဥစ္စာကို photosynthesis နဲ့ chemical energy တူလောင်လိုက်တယ်အဲ့ဥစ္စာကို glucose အနေနဲ့ခန္ဓာကိုယ်ထဲမှာ mitochondria မှာ ATP လောက်တယ်အဲ့ ATP ကို energy အတွက်သုံးတယ် by product ကတော့ carbon dioxide နဲ့တစ်ဖက်က heat နဲ့တခြားဥစ္စာတွေထွက်ဒီ glucose ကလည်းလိုတယ်လိုတော့လည်းမရှိတော့လည်းမဖြစ်ဘူးများရင်တော့လည်းခုနကလိုပြဿနာရှိတော့ခန္ဓာကိုယ်ကထိန်းချုပ်ဖို့လုပ်တာပေါ့နော်အဲ့တော့ကျွန်တော်အစာရဲ့နောက်မှာရှိတဲ့ pancreas ပေါ့အားလုံးသိတဲ့အတိုင်း pancreas မှာ master regulator ထွက်ပါတယ်ဒါကတော့ insulin ပေါ့နော်သူက pancreatic tissue ကိုဒါအစ100ချက်ရင်မြင်ရမယ့်ပုံပေါ့လန်ဂျန်ဟန်ကပထမဆုံးစတွေ့ခဲ့တာပေါ့ဒီ islet ဆိုဆဲအစုလေးတွေပေါ့ islet ကထွက်လို့ insulin လို့ခေါ်တာပေါ့နော်အဲ့တော့ဒီကနေပြီးတော့ glucose က blood capillary ကနေရောက်လာတယ်ဒီအဝါလေးတွေက glucose ပေါ့နော် capillary ကရောက်လာလို့ရှိရင်ဒီ beta cells တွေစုနေ islet ပေါ့နော်အဲ့ရနေပြီးတော့ဒီခရမ်းရောင် insulin လေးတွေပြန်ထွက်လာတဲ့ insulin က capillary ကနေတစ်ဆင့်ဒီကုလုံးကိုသွားတယ်အဲ့တော့ insulin အဓိကလိုတဲ့ tissue ကခန္ဓာကိုယ်မှာ3ခုပေါ့နော်ဒါလည်း muscle fat နဲ့ liver ကိုဒီ blood supply နဲ့ဆင့်မယ်သွားဒီမှာတော့အရေးကြီးဆုံးအင်္ဂါလေးတွေကတစ်ခုဖြစ်တဲ့ muscle ကိုရောက်သွားတဲ့အခါမှာဖြစ်တာလေးကိုပြတာပေါ့နော် insulin ကဒီလိုမျိုးmuscle fibers လေးတွေဂျာမှာရှိတဲ့ capillaries နေပြီးတော့ရောက်လာတယ်ရောက်လာပြီးလို့ရှိရင်သူတို့ကဒီ cells ရဲ့အပေါ်မှာ insulin receptor ရှိတယ် muscle cells ရောဒီ fat cell ရော sorry liver cell ပေါ်မှာ insulin receptor ရှိတယ်သူက dimer ပေါ့ဒီ insulin receptor ကို insulin လာပေါင်းတော့မှ cells membrane မှာ changes တွေမျိုးစုံဖြစ်တာပေါ့နော်အသေးစိတ်ကတော့နောက်ဆက်တင်ပြပါမယ်insulin လာပေါင်းပြီဆိုတော့မှ glucose transporter တွေက cell membrane ပေါ်ရောက်လာအားလုံးသိတဲ့အတိုင်း glucose transporter တွေ1 2 3 4ရှိမှာပေါ့နော်ဒါ insulin လိုတာကတော့ glucose transporter 4ပေါ့ကျန်တာတွေကတော့ဥပမာ RBC မှာဆိုရင်ဒါ
transport insulin မလိုဘဲနဲ့ glucose အထဲကိုဝင်နိုင်တာပေါ့နော်အဲ့တော့ဒီလိုမျိုး transporter တွေပေါ်လာတော့မှဒီအဝါရောင် glucose လေးကို cell က update လုပ်လိုက်တယ်ဒါကြောင့်သွေးထဲမှာရှိတဲ့ glucose လည်းကျသွားတယ် cell တွေကလည်း energy ရတယ်ဒါကတော့ပုံမှန်ဖြစ်ရမယ့်အခြေအနေပေါ့နော်ဒီပုံလေးကတော့ဒါမြင်ရတဲ့ပုံဒါပြန် animated ပြန်ဆွဲထားတဲ့ insulin receptor သူ activated ဖြစ်သွားရင်ဒီလိုမျိုးပေါင်းသွားတာပေါ့နော်ဒီဒါ activated stage ပေါ့နော်အဲ့တော့ဒါက glucose insulin မပေါင်းရင်ဒါ insulin ပေါင်းပြီးတော့နော်ပေါင်းပြီးသွားလို့ရှိရင်ဒီ MAP kinase pathway ကတော့ insulin က glucose အပြင်တခြား anabolic action တွေလည်းအများကြီးရှိ cell growth proliferation gene expression တွေနောက်ထပ် PIK 3K pathway မှာသူက glucose intake ရယ်ဒီ cell survival ရယ် lipid protein နဲ့တခြား metabolism တွေမှာသူ action ရှိပါတယ်အဲ့ insulin ထုတ်ဖို့က insulin ထုတ်ဖို့ကဒီ beta လေးက beta cells ပေါ့နော် beta cells မှာ glucose transporter 2ကနေပြီးတော့ဒီ beta cell အထဲကိုဒါ insulin ဟို glucose ဝင်သွားတယ်ဝင်သွားလို့ရှိရင်ခုနကပြောတဲ့ glycolysis pathway ဖြစ်တယ်ဒါကအခုဖြစ်နေတာဒီပုံ animated ပုံလေးကဒါ beta cell မှာဖြစ်တဲ့ပုံပြထားတာပါအဲ့ဒီ glycolysis က ADP နည်းနည်းထွက်တယ်ထွက်ပြီးနေသူကများများထွက်ဖို့ကသူကထွက်တဲ့ pyruvate က mitochondria ကိုဝင်ရမှာ mitochondria ကိုသူရောက်သွားရင်တော့အဲ့မှာ ADP အများကြီးထွက်တယ်အဲ့ထွက်တဲ့ ADP တွေကဒီခုနဒီ beta ဒီ cells ရဲ့ memory မှာရှိတဲ့ဒီ ADP sensitive potassium channel ဆိုတော့ပါတယ်ကျွန်တော်တောက်တဲ့glycoside လိုဟာမျိုး sulfonamide တွေဒီနေရာမှာ add လုပ်တာဖြစ်ပါတယ်ဒီ ADP sensitive potassium channel ကိုသူသွားပြီးတော့ပိတ်တယ်ပိတ်တဲ့အခါမှာ cell membrane က depolarization ဖြစ်သွားတယ် depolarization ဖြစ်လို့ရှိရင်တစ်ဖက်က voltage gated calcium channel တွေပွင့်သွားလို့ရှိရင် calcium တွေထဲဝင်ဒီဝင်တဲ့ calcium တွေကအထဲမှာအစင်သင့်ထုတ်တူလောင်ထားတဲ့ insulin vesicles တွေကို cell membrane ကိုပို့ပေးလိုက်တယ်အဲ့ဒါနေ insulin release ဖြစ်တယ်ဒါကတော့ insulin ဘယ်လိုထွက်လာလဲဆိုတဲ့အကြောင်းလေးပေါ့နော်အဲ့တော့ဒီအခုနောက်ပိုင်းတော့လေဒီ master regulator ဖြစ်တဲ့ insulin ကိုထပ် control လုပ်တဲ့ဟာတွေတွေ့လာတာပေါ့နော်ဒါကတော့ GI tract ကထွက်တဲ့ incretin hormones တွေပေါ့ pancreas မှာသူတို့ကတော့ဒီ beta cell စင်မို့ alpha cell ပေါ်မှာ action ရှိတယ်beta cell ပေါ်မှာ action ကတော့ခုနက glucose uptake ကိုများစေတယ် alpha cell ကတော့ glucose hepatic glucose production ကိုချပေးတာပေါ့နော်အားလုံးနောက်ပြီးဆုံး overall effect ကတော့ glucose သွေးထဲမှာရှိတဲ့ blood glucose ကိုနည်းစေတာပေါ့နော်ဒီ insulin မှာပြဿနာလည်းရှိပါသေးတယ်အဲ့ဒါဘာလဲဆို insulin မထွက်တဲ့ပြဿနာအဲ့တော့ဒီခုနကဒါ beta cells လေးတွေရှိတဲ့ islets ပေါ့ pancreatic islets ပေါ့နော် islets မှာဒီဒါလေးကတော့သူ့ရဲ့အထဲမှာရှိတဲ့ WBC ကိုအစ2သိန်းခွဲလောက်ချက်ရင်မြင်ရမယ်အထဲမှာ mitochondria ရှိတယ်အလုပ်အများကြီးလုပ်တဲ့ခါကျတော့ mitochondria က ATP ထွက်တယ်လို့ oxidative stress ဖြစ်ပါတယ် oxidative stress ဖြစ်တော့ inflammatory proteins တွေထွက်တယ် inflammatory proteins တွေကြောင့် beta cells တွေ damage ရ cell ပြတ်တယ်နောက် mechanism အသေးစိတ်ကတော့နောက်ဆက်ပါမယ်အဓိကပြောချင်တာ beta cells တွေသေကုန်တာပေါ့ beta cells တွေသေကုန်လို့ရှိရင် beta cell ကထွက်မဲ့ insulin လည်းအလိုလိုနည်းသွားမှာပေါ့နည်းသွားတော့ဒီလို beta cell သေသွားတာနဲ့မျှ beta cell အစုဝေးဖြစ်တဲ့ islet လေးတွေကလည်းသေးသွားတာပေါ့ islet cell shrinkage ခေါ်တာပေါ့နော်အဲ့တော့ဒီလိုမျိုးသေးသွားတဲ့အခါမှာ insulin မထွက်နိုင်တဲ့ diabetes ကိုခုနဆရာကြီးပြောသွားသလိုပဲဒါကတော့ type 1 diabetes ဖြစ်လာတာပေါ့နော်ဒါက insulin မထွက်တဲ့ပြဿနာပေါ့နော်နောက်ပြဿနာဒီအဲ့တော့ဒီမှာကတော့ဒါသေးစိတ်အဆင့်လေးတွေပြန်ပြောရင်ခုနပြောခဲ့သလိုပေါ့နော် various kinds of insult ကြောင့်ဒီအဆင့်ဖြစ်ပြီးတဲ့အခါမှာနောက်ပြီးဆုံးဒီ inflammatory cell infiltrate ဖြစ်မယ်beta cells တွေတေးကုန်မယ်ပေါ့နော်ဒါတော့ခုန mechanism လေးမှာ gap ဖြစ်ထားတဲ့အချက်ကိုပြန်ပြောပြတာပါဒီမှာတော့ antibody ထုတ်တဲ့ cells တွေရောက်လာမယ် T cell တွေရောက်လာမယ်နောက် plasma cell နဲ့ antibody ထွက်မယ်ဒါကတော့အသေးစိတ် mechanism တော့ကျွန်တော်အချိန်ငက်ကွက်တော့အဖြစ်အကြမ်းမြင်ပဲပြမှာဖြစ်ပါအဲ့တော့တကယ်တော့ diabetes အခုချက်ချင်းကောက်ခံရင်ကတန်းဖြစ်တာတော့မဟုတ်အားလုံးသိတဲ့အတိုင်းပဲ beta cell mass ကတဖြည်းဖြည်းချင်းရော့ရမှာပေါ့နော်ရောတဲ့အခါမှာပထမဆုံးတော့ genetics နဲ့ environmental factors တွေမှာ interaction interplay ဖြစ်မယ်နောက် insulitis ဖြစ်မယ်နောက်ပြီးဆုံးကြမှာ glucose intolerance ကနေပြီးတော့ diabetes full blown diabetes ဖြစ်တာပေါ့နော်ဒါပေမဲ့ပြောချင်တာကတော့ insulin နဲ့ပြဿနာမထွက်တော့ပြဿနာပေါ့နော်
နောက် insulin မထိသောပြဿနာမထိရောက်တဲ့ပြဿနာလို့ခေါ်မှာပေါ့နော် insulin မထိရောက်တဲ့ပြဿနာလည်းရှိပါတယ်ဒီပုံလေးကတော့ခုနကတော့ insulin receptor ကိုအသေးစိတ်ပြန်ပြထားတာပေါ့နော်သူက insulin လာပေါင်းတဲ့အခါမှာအပေါ်ကနှစ်ခုထုသွားတဲ့အဲ့လိုပဲဆဲအတွင်းပိုင်းမှာသူ့ရဲ့ intracellular part ဆန့်ထုတ်လိုက်တယ်ပြီးရင်သူအချင်းချင်းပြန်ထိပြီးတော့ activate ပြန်လုပ်ကြတာပေါ့နော်အဲ့ဒါရင်ပြီးမသွားသေးပါဘူးသူကဒီသူတို့အထဲမှာရှိတဲ့ intracellular portion တစ်ခုကအချင်းချင်းပြန်ပြီးတော့ activate ဖြစ်ပြီးတဲ့နောက်မှာနောက်ထပ်တခြား proteins တွေကိုလည်း recruit လုပ်ပါသေးတယ်ဒီတခြား intracellular proteins တွေကျွန်တော်အသေးစိတ် biochemistry ကနာမည်တွေတော့မရွတ်တော့ပါဘူးဟိုခေါင်းမရှုပ်စေခြင်းတဲ့အတွက်ဒီတခြား proteins တွေကို specialized protein တွေလို့ပဲခေါ်မှာပေါ့နော်အဲ့ဒါတွေက interact လုပ်ပါသေးတယ် interact လုပ်ပြီးတော့ဒီခုနကတော့ intracellular pathway ရဲ့ activation မှာ involve ဖြစ်ကြပါတယ်အဓိကပြောနေတဲ့ဟာကတော့တခြားမဟုတ်ဘူးသူက multiple proteins တွေပါတယ်ပြီးတော့ long signal cascade ရှိဆိုတာတစ်ဆင့်နဲ့ပြီးမတော့အဆင့်ဆင့်ဖြစ်တယ်အဆင့်ဆင့်ဖြစ်တဲ့ပြဿနာကဘာလဲဆိုတော့အဲ့အဆင့်တိုင်းမှာပြဿနာတက်နိုင်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အဆင့်ရှည်လေးပြဿနာတက်နိုင်လေးပေါ့ပြဿနာတက်ရင်အပေါ်ကလာတဲ့ message ကတော့အကောင်းပဲအောက်ရောက်ရင် information ကအမျိုးမျိုးပြောင်းသွားတာမျိုးပေါ့နော်အဲ့တော့အဲ့မှာလဲ turn on turn off လုပ်နိုင်တဲ့အတွက်ဒီလို signal cascade မှာတခုဖြစ်ရင် insulin ကတော့ရှိတော့ညာလဲreceptor မှာပေါင်းတော့ညာလဲ signal cascade မလားပြဿနာတက်တာကို insulin resistant လို့ခေါ်တာပေါ့နော်အဲ့လို resistant ကြောင့် insulin action မလား glucose တွေသွေးထဲမှာများတာကိုတော့ type 2 diabetes လို့ခေါ်ကြတာပေါ့နော်type 2 diabetes မှာလဲပထမဆုံး genetic နဲ့ environmental factor ရဲ့ interplay ရှိတာပါပဲပထမဆုံးတော့ insulin glucose sensitivity ကြမယ်အဲ့ဒီအတွက် compensate လုပ်ဖို့ insulin တွေပို့ထွက်ပေးရမယ်တဖြည်းဖြည်းနဲ့ desensitize beta cell ကမထိရောက်နောက်ပြီးဆုံး insulin တွေကနောက်ပြီးဆုံးမထွက်နိုင်တော့ဘူးအဲ့ဒါကတော့ insulin မထိရောက်တဲ့ပြဿနာပေါ့အဲ့တော့ insulin မထွက်ခြင်းတို့မထိခြင်းတို့ကြောင့်စီးကျိုဖြစ်တာတွေရှိတာပေါ့နော်အဲ့ insulin အရေးပါတာပေါ့နော်အရေးပါတော့ဒီ insulin တွေးတဲ့ဘယ်လိုရှာဖွေတွေးရှိလဲပေါ့နော်ဒီပုံလေးကတော့ဒါကတော့ပုံကြည့်လိုက်ရင်တော့လူကပိန်ချုံ6ကပ်ပြီးတော့ malnutrition ဖြစ်နေတယ်လို့ထင်ရတယ်အမှန်မှန်တော့ diabetes ပေါ့နော် diabetes ဖြစ်အရင်တော့ကတော့ diabetes ကကုစရာဆေးကတော့သူကလွယ်တယ်လို့ပဲဘာမှမကြွေးနဲ့ပေါ့နော်ဒါက diabetes diet ကိုပြထားတာပါ breakfast ရယ် snack ရယ်နောက်ပြီးဆိုလိုတာကဘာမှမကြွေးဘူးဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့တော့ diabetes ဖြစ်ရင်ငတ်တည်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့ survival ကတစ်နှစ်ပဲပေါ့တစ်နှစ်ဆိုရင်တည်ပါပဲဘာလို့လဲဆိုတော့ဘာမှမကြွေးကြသူ့ carbohydrate မပါတာပေးတယ်ဒါပေမဲ့1921မှာ Banting ကသူကဒီ physiology professor ဖြစ်တဲ့ McLeod ရှိကိုလာတော့သူပြောချင်တာ pancreas ကိုဓာတ်ကိုပိတ်လိုက်လို့ရှိရင် exocrine ကအလုံးမလုံးတော့ဘူးအဲ့ဒါဆိုရင် endocrine ကအလုံးလုံးမယ်အဲ့ဒါဆိုရင် insulin ထုတ်လို့ရမယ်ဆိုတော့အကြံပေးတာပေါ့အဲ့ရှေ့တွေကမမှန်တော့ဒီ pancreas ကပြဿနာတက်လို့diabetes ဖြစ်တာတည်ပြီးသားပဲနဲ့သူတို့ကအဲ့ pancreas extract ကိုထုတ်လိုက်တော့ exocrine က pancreas insulin ကို digest လုပ်ပလိုက်တာပေါ့အခု insulin ပါးစပ်ကပေးတယ်လို့ပေါ့နော်insulin action ကကောင်းမရသူကစပြီးတော့ကြံစီလိုက်တာပေါ့နော်သူကသူ့တပည့်ကိုရွေးတော့ best ကိုရွေးလိုက်တယ် PG ပေါ့နော်အဲ့ကိက PG တွေကထုံးစံတိုင်း assist လုပ်ရမယ်ဆိုတော့ထွက်ပြေးကြတယ်နဲ့တူပါတယ်မဲနိုင်ပြီးတော့ရွေးရတယ်ဘယ်လိုသူ့ကိုကူမလဲပေါ့နော်ကူတဲ့လူကတော့ကန်ကောင်းသွားတယ် Nobel ဆုလည်းရတယ်နာမည်လည်းကြီးသွားတာပေါ့နော်ပထမတော့ပင်ပန်းမှာပေါ့အဲ့တော့ပထမဆုံးစပြီးတော့ treatment လုပ်တာကတော့ဒီ Thompson ပေါ့နော်ဒီကလေးလေးက diabetes ဖြစ်ပြီးတော့တေလူနီးပါးဖြစ်နေတာပေါ့နော်ဒါပေမဲ့အဲ့မှာ miracle ပေါ့ဒီဆေးထိုးလိုက်တဲ့အခါမှာ glycosuria ရောတခြား side effect မရှိဘဲနဲ့ကလေးကတိတာပျောက်ကင်းသွားတော့အဲ့ဒီအချိန်ကတော့တော်တော်လေးပိုးလေးတကြော်ဖြစ်သွားတာပေါ့နော်အားလုံးသိပြီးသားသိနိုင်တဲ့ယောဂဟာအခုကုလို့ရပြီဆိုပြီးတော့မီဒီယာတွေမှာရောအဲ့ခေတ်ကသတင်းစာတွေမှာရောဒါတအားကြီးခေတ်စားပြီးတော့အဲ့ချိန်ကစပြီးတော့ဒီ diabetes ဟာကုနိုင်တဲ့ဆေးဆိုပြီးတော့အင်မတန်ထင်ရှားလာခဲ့တဲ့ insulin ပေါ့နော်အခုဆိုရင်တော့နှစ်100ကျော်ခဲ့ပါပြီဒါတော့ insulin ဘယ်လိုရှာဖွေတွေးရှိခဲ့သလဲဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်အဲ့တော့တကယ်တော့ insulin ကစတွေ့တော့ကတော့သူကအားလုံးသိတဲ့အတိုင်းပဲပေါ့နော်ဟိုဝက်တို့နွားတို့ကရှိတဲ့ insulin ကိုထုတ်ရတာဆိုတော့ထိမ့်သိမ်းရလဲခဲ့တယ်နောက် logistic challenge ရောနောက် purification မှာပြဿနာရှိတယ်နောက်ပိုင်းကျမှ scientist တယောက်ကဒီဘယ်လိုတန့်စင်ရမလဲဆိုတဲ့နည်းကိုရှာဖွေတွေးရှိသွားတယ်အဲ isoelectric precipitation ဆိုပြီးတော့ဒါ insulin တွေအများကြီးထုတ်နိုင်ဒါပေမဲ့အဲ့ဒါကတော့ animal origin ပဲဖြစ်သေးတယ် animal origin ဆိုတော့သူက commercial လူအများကြီးသုံးနိုင်လောက်ရပြီနဲ့သူ့ရဲ့ပြဿနာတချို့တော့ရှိသေးတာပေါ့နော်
ဒီမှာဆိုရင် insulin ကြောင့်တိတာတာလူတွေမှာထင်ထင်ရှားရှား side effect နည်းနည်းနဲ့အဖြေရပေနဲ့ animal insulin ဆိုတော့ impurity တို့ပါဦးကြောင့်တခြားဒါပေမဲ့1980လောက်မှာတော့ဒီ recommended DNA technology စပေါ်လာတယ်နော်အဲ့ရနေပေါ်လာတဲ့ဒီ human insulin က available ဖြစ်လာတယ် available ဖြစ်လာပြီးတော့နောက်ထပ်လည်းဒီ insulin analog ခေါ်မှာပေါ့နော် insulin ရဲ့ amino acid structure ကိုပြောင်းပြီးတော့ insulin action ကို modify လုပ်တဲ့ insulin တွေပေါ်လာတယ်အဲ့နောက်မှာလည်း delivery device မျိုးစုံပေါ်လာတော့အခုဆိုရင် insulin ရဲ့လမ်းကြောင်းဟာလမ်းကြောင်း road to right things ပေါ့နော်တော်တော်လေးအချိန်ရလာပြီဆိုတဲ့အကြောင်းတင်ပြရင်းနဲ့ကျွန်တော်အပိုင်းလေးကိုအဆုံးသတ်ကိုပြပါကျေးဇူးတင်ပါတယ်တောင်းကြသူကျေးဇူးတင်ပါတယ်ကျွန်တော်တို့ကဒီ Q&A section နဲ့ discussion the only after the fourth speaker ပေါ့နော် fourth speakers from the Poland အဲ့ရမှာပဲလုံးမဖြစ်တဲ့အကြောင်းမလို့အခုဆက်ပြီးတော့ကျွန်တော်တို့second speaker ရဲ့ portion ကိုသွားပါမယ်အဲ့တော့အခုနားထောင်ခဲ့တဲ့အတိုင်းပဲကျွန်တော်တို့ history တခုလုံးပြန်ကြည့်လိုက်တဲ့အခါမှာ insulin ပေါ်ပေါက်လာပုံရဲ့သူ့ရဲ့နော် physiological process တွေရဲ့ second enemy မှာတော့လည်းတော့များများသင်ခဲ့တဲ့ဟာတွေကိုပြန်ပြီးတော့ recall လုပ်တယ်လို့ပဲနော် remind လုပ်တဲ့သဘောပါပဲနောက်တစ်ခုကတော့ဒီ history လေးမှာစိတ်ဝင်စားဖွယ် point လေးတွေကိုနော်ဆရာအောင်ကျော်သူကတော့ဒီ video clip တွေနဲ့ animation တွေခိုင်တဲ့နေရာမှာတော့ expert ပါပဲအဲ့တော့ကျွန်တော်တို့ဒီဟာလေးတွေနားကြည့်တဲ့အခါမှာတစ်ခါတကြလို့ရှိရင်ပုံကနေပြီးတော့မှတ်မိတဲ့အခါမှာအေးရှည်မှတ်မိဖို့အတွက်ပိုလွယ်ကူတာဖြစ်ပါတယ်အဲ့တော့ဒီ insulin ကြောင့်သိပြီးတဲ့အခါမှာကျွန်တော်အရေးကြီးတဲ့ချက်ကတော့လူနာတွေကိုဘယ်လိုနည်းနဲ့ပေးမှလဲ strategies ပေါ့နော်အဲ့တော့ replacing the right things ဆိုတဲ့နေရာမှာလဲ strategy မှန်မှုတော့လိုတယ် strategy ကလည်းအသုံးပြုတဲ့ utilization နော်သူကမှန်ကန်ဖို့လိုတယ်အဲ့ဒီဥစ္စာတွေဒီလဲ evidence based ဖြစ်ဖို့လိုတယ်အဲ့တော့ဒီအပိုင်းနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးဖို့အတွက်ဆရာဟင်းရဆောင်ဖြစ်ပါတယ်ဆရာဟင်းရဆောင်ဟာ currently he has been working as a Professor of Medicine from the University of Medicine 2 ဖြစ်ပါတယ် May I invite Professor Hein Yarzar to start your talk shall welcome Professor Hein Yarzar please Hello မင်္ဂလာပါနော်ကျွန်တော်ကဆရာကောင်းကျော်သူပြောတော့ကျွန်တော်တော်တော်လေးကို inspiration ရသွားတယ်။ဘာရသွားတာလဲဆိုတော့သူပြတဲ့ဟိုကဘာဦးလူလို့ကျွန်တော်တက်ဖို့ကြိုးစားတာပေါ့နော်။သို့တော်လည်းချမ်းတဲ့အခါကျတော့ကျွန်တော်သူ့လိုတော့ဟိုမတက်လာနိုင်ဘူးဝစ်စားလေးတော့ဝစ်ခဲ့ရတာပေါ့နော်။ဒီအတွက်တော့ခွင့်တော့ပါ။ online ကဆရာတို့ဆရာမတို့အားလုံးလည်းမင်္ဂလာပါနော်အခုရောက်ရှိနေတဲ့ဒီ audience အားလုံးလည်းမင်္ဂလာပါနှုတ်ခွန်းဆက်ပါတယ်အဲ့တော့အားလုံးကျွန်တော်ထင်တယ် online လည်းမြင်ရပြီလို့ထင်ပါတယ်နော်အဲ့တော့ strategy စေပေါ့နော်ကျွန်တော်တို့ပြောကြမယ်ဆိုတဲ့အခါကျတော့အချိန်အားဖြင့်ကျွန်တော်ကြည့်လိုက်တော့within 20 to 25 minutes အတွင်းမှာကျွန်တော်ကဒီ insulin therapy တွေနဲ့ပတ်သက်တဲ့ strategy တွေကိုကျွန်တော်ပြောပြရမှာဖြစ်တာပေါ့နော်ဆိုတော့အချိန်အားဖြင့်တော့ rush ဖြစ်ပါတယ်ဆရာတို့ဆရာမတို့အားလုံးလည်းဒါမြန်မာ endocrine society ကနေ insulin therapy အကြောင်းတွေတက်ဖူးကြမှာပေါ့နော်အချိန်တော်တော်ယူပြီးတော့ကျွန်တော်တို့ပြောခဲ့ကြတဲ့ topics ပါသို့တော်လည်းဒီနေ့ကတော့ကျွန်တော်ကမိနစ်20 25မိနစ်အတွင်းမှာရသလောက်လေးကျွန်တော်ပြောပြမှာဖြစ်ပါတယ်ပေါ့နော်ဆိုတော့လွန်လွယ်ကူရိုးရှင်းပြီးတော့ daily life မှာအသုံးတည့်မဲ့ strategies လေးတွေကိုပဲကျွန်တော်ကတင်ပြမယ်ဆိုတဲ့အကြောင်းလေးပထမဦးဆုံးပြောကြားလိုပါအဲ့တော့ပထမဦးဆုံးကျွန်တော် let me start with a very simple clinical scenario 67-year-old retired officer သူကတော့ဆရာကိုဦးအောင်ကျော်သူရဲ့စကားကိုငှားပြီးသုံးရရင်တော့သူကပြားရည်ကဲ့သို့ချိုသောအရည်များကိုရွှေပြွန်မှနော်ရေသွန်တကဲ့သို့ဖြစ်နေသောလူနာပေါ့နော်ဆိုတော့သူမှာ type 2 diabetes ရှိတယ်and then hypertension and ischemic heart disease his BMI is 41 luckily he had a very good normal renal function
တောင်းနေတဲ့ထုံးစံအတိုင်းမှာပဲကျွန်တော်တို့သုံးနေကြဆေးပဲ metformin glycoside and then empagliflozin 25 milligrams OD and then let's see its blood glucose profile အရန်ကြီးဆရာကြီးဦးအောင်ကြီးပြောတဲ့စကားနဲ့ပြောရရင်တော့ဆရာဝန်ချစ်တော်လူနာတွေမှာပါတယ်ပေါ့နော်ကြည့်လိုက်ရင်တော့ကျွန်တော်တို့စုချင်းစရာဆဲချင်းစရာပေါ့နော်ဟာရှုဂါတွေကမကောင်းခင်ဗျာဘယ်လိုလုပ်နေတာဒါပေမဲ့ဆရာကြီးဦးအောင်ကြီးရေးတဲ့စာအုပ်လေးတုပ်လေးမှာရှိပါတယ်အဲ့လိုလူနာတွေကကိုယ့် clinic ဆိုမှန်လာနေတာဖြစ်တဲ့အတွက်ချစ်စရာကောင်းတဲ့လူနာတွေမှာတော့ပါနေတာပေါ့နော်ဆိုတော့ဘယ်လောက်ထိချစ်စရာကောင်းလဲဆိုရင်သူရဲ့ sugar တွေကဒီမှာ before breakfast 2 HPP lunch and then bedtime အကုန်လုံးကတကယ် high flyer ပဲမိုးပေါ်မှာဖြစ်နေဆိုတော့ဒီလိုလူမျိုးကိုကျွန်တော်တို့ဘယ်လိုဆက်ပြီး manage လုပ်မှာလဲ OAD ကျွန်တော်တို့ပေးထားတာတော်တော်ကြီးကိုပြည့်စုံလုံလောက်နေပြီပေါ့နော်ဒီထက်ထပ်တင်ရင်တော့ရသေးတယ်သို့တော်လေသူရဲ့ hemoglobin A1C စစ်လိုက်တဲ့အခါမှာ 10% ဖြစ်နေပြီဆိုတော့ဒီလိုအခြေအနေက uncontrolled diabetes mellitus လို့ကျွန်တော်တို့သုံးနှုန်းရတော့မှာဖြစ်တာအဲ့တော့လက်ရှိလဲ January မှာ recently ကျွန်တော်တို့စီမှာ publish လုပ်ထားတယ် and then standard of care in diabetes 2023 ADA ကျွန်တော်တို့လက်ထဲမှာရှိနေပြီဆိုတော့အဲ့ guideline လေးကိုကျွန်တော်ကနည်းနည်းလေးမြင်ညမ်းပြီးတော့ဆက်လက်ပြီးတင်ပြမှာပေါ့နော်ဆိုတော့သူ့ထဲမှာအရင်တိုင်းမှာပဲ ADA ကလည်းနှစ်တိုင်းစာအုပ်အဖုံးလေးတော့အယောင်နည်းနည်းပြောင်းသလိုရှိပေမဲ့ဒီကဏ္ဍတွေတော့တိတ်မပြောင်းသေးဘူးပေါ့နော် A1C should be less or must be less than 7% depends on the clinical condition နဲ့လူနာအနေထားပေါ်မှာ comorbid တွေပေါ်မှာမူတည်တယ်ဒါပေမဲ့ generally accepted as if it is less than 7 said to be good ပေါ့နော် and then preprandial ဘယ်လောက်ရှိရမလဲ peak postprandial ဘယ်လောက်ရှိရမလဲဒါအားလုံးသိပြီးသားဆိုတော့ခုန patient ကဒီထဲမှာတော့ range ကဝင်နေပြီဆိုတော့ ADA ဘာပြောလဲဆိုတော့အဲ့ဒီလိုနေရာမျိုးမှာတဲ့အဲ့ဒီတော့ uncontrol ဖြစ်လာရင် injectable therapy ရဲ့ role ကိုသူကရှေ့တန်းတင်လာတဲ့သဘောမှာရှိလာတယ်တဖြည်းဖြည်းချင်းနဲ့ဆို injectable တဲမှာလဲသူရှေ့တန်းတင်လာတဲ့ပုံကိုကြည့်လိုက်တဲ့အခါကျတော့ GLP-1 receptor agonist or GIP GLP-1 receptor agonist most individuals prior to insulin ဆိုပြီးသူကရေးတယ် because they are very rich ဒိုရီမို့နောက်ွယ်မှာဘာရှိနေတယ်ကျွန်တော်တို့မသိနိုင်ဘူးဒါပေမဲ့ကျွန်တော်တို့အတိုင်းပြည်အနေထားနဲ့ဖြစ်နိုင်လားဆရာတို့ဆရာမတို့အားလုံးသိတယ် GLP-1 receptor agonist ရဲ့တန်ဖိုးဈေးနှုန်းသုံးနိုင်ကြီးရှိမရှိအဲ့တော့ most of the developing countries we have to use the insulin we have to rely on the insulin သုံးအောင်ပါပဲကျွန်တော်တို့ဆိုတော့မဖြစ်နိုင်ဘူးပေါ့နော်ဆိုတော့ insulin အကြောင်းနဲ့ပတ်သက်ပြီးဆရာဦးအောင်ကျော်သူဟို primate ဘဝကျွန်တော်ဘဝအနေစပြီးတော့ပေါ့နော်စလာတယ်လူနာလည်းကျွန်တော်နဲ့ခက်ဆင်စင်ပဲပေါ့နော်ဒီလိုမျိုးအဲ့လိုအခြေအနေကနေပြီးတော့ဒီလိုလေးဖြစ်လာတယ်ပေါ့နော်ဆိုတော့ miracle of insulin ဆိုတဲ့အကြောင်းလဲသူပြောခဲ့ပြီးဆိုတော့ကျွန်တော်တို့က insulin ပဲသုံးပါပဲ insulin therapy and type 2 diabetes indications ဘာတွေရှိတယ်လဲဒါလေးနည်းနည်းပြန်နှွှေးကြည့်လိုက်တဲ့အခါကျတော့လေ significant hypoglycemia let's say more than 300 at the start of the story you should start the insulin straight away in this sort of patients ဆိုတာလေကျွန်တော်သိခဲ့ပြီးသားဖြစ်တာပေါ့နော်and then on maximal doses of OAD ခုနလိုမျိုးကျွန်တော်တို့ပေးထားပြီးသား side effects တွေများလာဖို့ပဲရှိတယ် control လည်းမကောင်းဘူး insulin ကိုကျွန်တော်တို့ switch လုပ်မယ် and then any states of the decompensation let's say stress infection myocardial infarction ketonemia ketonuria and control weight loss and then corticosteroids တွေသုံးရတဲ့ condition ကျွန်တော်တို့မှာ covid ကြီးဖြစ်ခဲ့ကြတယ်အဲ့ဒီမှာ steroids တွေသုံးရတယ် insulin သုံးရတယ် sugar တွေ control မရဘူးဒါတွေကျွန်တော်တို့ကြုံခဲ့တယ် and then in times of surgery and then pregnancy ဒီလိုဟာတွေမှာတော့ insulin ရဲ့ indications ကလုံးဝအတိအကျ perfectly ရှိထားပြီးသားဖြစ်ပါတယ် and then 2023ကလည်းမငင်းပါဘူး insulin ကိုတဲ့ first injectable form နေနဲ့သုံးဖို့တောင်သူပြောတယ်ဘယ်လိုအခြေအနေတွေမှာလဲဆိုတော့ diagnosis type 1အားလုံးရှင်းတယ် and then if evidence of ongoing catabolism present ခုနလိုကလေးလေးဘေးနဲ့ဆက်ပြီးဂျုံကြလာမယ်တို့ရီမို့ symptoms of hyperglycemia ရှိနေမယ် A1C ဆက်လိုက်လို့ more than 10% of blood glucose levels are very high let's say 300 milligrams per deciliter ဒါမျိုးဆိုရင်တော့ insulin as first injectable အနေနဲ့သုံးဖို့2023မှာလဲ highlight လုပ်ထားတယ်ဆိုတဲ့ message လေးကိုဒီနေရာကနေကျွန်တော်တို့က clearly ပေးချင်တာပေါ့နော်ဆိုတော့ A1C reduction နဲ့ပတ်သက်လို့ insulin ကကောင်းလို့လားခု OAD တွေအများကြီးပေါ်နေပြီခုနပြောတဲ့ GLP-1 receptor agonist တွေလည်းကျွန်တော်တို့လက်ထဲမှာရှိနေပြီဒါတွေရဲ့ A1C ချနိုင်တဲ့တန်ဖိုးနဲ့ကိုရှင်ကြည့်တဲ့အခါမှာဘယ်လိုနေမလဲကျွန်တော်တို့ကြည့်အောင်နော်အဲ့တော့ကြည့်လိုက်တဲ့အခါမှာအစွာဆုံးကတော့ sulfonylurea ကဒီမှာ let's say 1 to 2 လောက်ဒီ hemoglobin A1C ကိုကျစေနိုင်တယ် GLP-1 receptor agonist တွေဒီနေရာလေးမှာရှိနေတယ် 0.5 to 1 လောက်သူကကျနိုင်တယ် and then ကျွန်တော်တို့လက်ထဲမှာအခုရှိနေတဲ့ SGLT2 တို့ DPP4 တို့ချနိုင်တယ်ဒါပေမဲ့ဒီလောက်တော့မသွားဘူးဒါပေမဲ့ insulin ကိုကြည့်လိုက်တဲ့အခါမှာတော့သူ့ရဲ့ range ကတော်တော်များတယ် 1.5 to 3.5 လောက်ထိ
သူကချနိုင်တယ်ဆိုတာလေးကိုတွေ့တဲ့အခါကျတော့ in terms of hemoglobin reduction ဒီတန်ဖိုးဘက်ကပြန်ပြီးကြည့်တဲ့အခါမှာလည်း insulin ကတန်ဖိုးရှိနေစေပဲဆိုတာကျွန်တော်တို့ကဒီ message ကိုလည်းဒီ slides ကနေကျွန်တော်တို့ပေးတယ်ပေါ့နော်ဆိုတော့ all it's still gold many adults with type 2 diabetes eventually require and benefit from insulin therapy ဆိုပြီး2023မှာပြောရတော့မယ်ကျွန်တော်တို့လက်လွတ်စပယ်ပြစ်ထားလို့ကိုမရသေးတဲ့နေရာမှာပါတာပေါ့နော်ဆိုတော့ဒုတိယပိုင်းအနေနဲ့ကျွန်တော် types of insulin အထိုက်လျောက်ကျွန်တော်နည်းနည်းပဲပြောပါမယ် endogenous insulin စားလိုက်တယ်ခုနကျွန်တော်တို့စားတယ်ခုလောက်ဆိုရင်ထွက်နေပြီbreakfast lunch and then dinner ဒီလိုမျိုးသွားနေတယ်ပေါ့နော် and then exogenous insulin တွေမှာလည်းမျိုးစုံရှိတယ်နောက်ပိုင်းမှာဖြည်းဖြည်းချင်းပါလာမှာပေါ့နော်ဆိုတော့ဒီလိုပုံလေးတွေရှိပါတယ်ကျွန်တော်တို့မှာ exogenous အောက်မှာ manufacturing ပေါ်မူတည်ပြီးတော့ human insulin လား insulin analog လားဒါဆရာကောင်းကျော်သူပြည့်စုံအောင်ရှင်းပြသွားတယ် and then depends on strength ကျွန်တော်တို့လူသိနည်းနည်းနေတယ် U100 တို့ U300 တို့ U500 တို့ရှိပါတယ် strength တွေကျွန်တော်တို့အများဆုံးသုံးတာ U100 เนาะကျွန်တော်တို့100 units per mil ပေါ့เนาะဒီလိုမျိုးရှိတဲ့ကောင်300 500 potency ပိုကောင်းတဲ့ strength ပိုကောင်းတဲ့ဟာတွေကျွန်တော်တို့တိတ်သုံးလေးမရှိဘူး100ကိုပဲကျွန်တော်တို့သုံးလေးရှိတယ် and then depends on action မှာအများဆုံးသုံးတာပဲကျွန်တော်ပြထားတာပေါ့နော် rapidly acting short acting intermediate နဲ့ long acting ဆိုပြီးတော့ဒီလိုမျိုးခွဲထားတယ်ဆိုတော့အကြမ်းမြင့်တစ်လောက်လေးရရင်ကျွန်တော်တို့ရှေ့ဆက်လို့ရပြီပေါ့နော် so insulin regime တွေပြောတဲ့အခါမှာပထမဦးဆုံးကျွန်တော်တို့အနေနဲ့နားလည်ထားရမှာ basal therapy ပေါ့နော်ကျွန်တော်ကဒါဟို beginners level ကနေပြန်စနေတာဖြစ်ပါတယ် specialist ဟို training မဟုတ်တဲ့အတွက်ပေါ့နော်ဒါလေးတော့သိခံပြီးနားထောင်ပေးပါများသောအားဖြင့်ကျွန်တော်တို့က long acting ကိုသုံးလေးရှိတယ်ပေါ့နော် basal insulin မှာအဲ့တော့ onset က2 to 4 hours duration 24 hours basal အနေနဲ့နောက်ထပ်သုံးနိုင်တာ intermediate acting ကျွန်တော်တို့စီမှာရှိတယ် insulin N ပေါ့နော် let's say ဒီလိုဟာမျိုးသူက 0.5 to 1 hours လောက်မှာစတယ် duration အပြင်10 to 16 hours လောက်သူရဲ့ action ကလာတယ်ဆိုတော့ more or less the same comparable ဖြစ်တယ် so that you can use the long acting analog or intermediate acting insulin as a basal strategy အနေနဲ့ကျွန်တော်တို့သုံးမယ်ဆိုရင်ကျွန်တော်တို့သုံးနိုင်တယ်ပေါ့နော်နောက်တစ်ခုကတော့ prandial စားမယ်ထိုးမယ်မစားခင်ထိုးမယ်ပေါ့နော် so အဲ့မှာလဲ rapid acting ရှိတယ် and then short acting insulin ဒီနှမျိုးကိုကျွန်တော်တို့သုံးနေရှိတယ် rapid acting ကတော့9မိနစ်အတွင်းစားတယ်4 to 5 hours လောက်ဒီသူရဲ့ action ခံတယ် short acting ကတော့30 minutes လောက်ကြာတယ် duration က6 hours လောက်ဒီသူကခံနိုင်ရရှိတယ်ပေါ့လေနောက်တစ်မျိုးကတော့ mixed insulin နော်အဲ့တော့ဒါကလည်း strength တွေတော့မျိုးစုံရှိပေမဲ့ကျွန်တော်တို့တိုင်းပြည်မှာတော့များစားတော့မရှိဘူး30 centi preparation intermediate နဲ့ short acting ဒိုရီမို ultra long acting နဲ့ rapidly acting ပေါင်းထားတဲ့ဟာမျိုးဒီလိုဟာမျိုးလေးတွေရှိတယ်အကြမ်းမြင့်တော့5 to 15 minutes မှာ action စမယ် and then it will last for 10 to 16 hours လောက်သူကခံလေးရှိတယ် premixed insulin ဆိုတာရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့မှာသုံးနိုင်တာ basal အနေနဲ့2မျိုးသုံးနိုင်တယ် prandial အနေနဲ့2မျိုးသုံးနိုင်တယ် premixed တွေရှိတယ်ဆိုတော့ idea လောက်လေးရတယ်ဆိုရင်ကျွန်တော်တို့ juniors တွေနဲ့လည်းကျွန်တော်တို့ဒီ message လေးပေးရကြိုးနတ်တယ်ပေါ့နော် and then insulin delivery methods တွေတော့ syringe တွေရှိတယ် pen တွေရှိတယ် pump တွေရှိတယ် jet injector တွေရှိတယ်ကျွန်တော်တို့သုံးလို့ရတယ်အခုဆိုရင်ကျွန်တော်တို့ငယ်ငယ်က pen device ဆိုတာမရှိဘူးအခုဆိုကျွန်တော်တို့စီမှာ pen device တွေပေါ်လာပြီဆိုတော့ how to start the insulin therapy ဆိုတဲ့အကြောင်းလေးကျွန်တော်ဆက်ပြောရတော့မှာပေါ့နော်အချိန်အားဖြင့်7မိနစ်လောက်ကျွန်တော်ရှိလာပြီအဲ့တော့ setting တစ်ခုပေါ့ကျွန်တော်တို့က insulin ကိုဟိုတုန်းကတော့ကျွန်တော်တို့ငယ်ငယ်ကလည်းအဲ့လိုပဲ insulin ဆိုတာနောက်ဆုံးစီးပဲ insulin ပေးလိုက်ပြီဆိုရင်မိသားစုကမျက်စိမျက်နှာပြက်နေတယ် dead sentence ကြတယ်လို့ပဲသေတော့မှာလားဒီလိုမဟုတ်ပါဘူးအခုကတော့ insulin ဆိုတာရှေ့ဆုံးမှာလည်းကျွန်တော်တို့သုံးနိုင်တယ်ရှေ့ဆုံးဆေးဖြစ်လည်းသုံးနိုင်တယ် primary care setting မှာသုံးနိုင်တယ် specialist opinion မပါပဲကျွန်တော်တို့စရင်စနိုင်ကျွန်တော်တို့ဒီအကြောင်းတရားတွေကိုသိနေကျွန်တော်တို့စနိုင် we can start the insulin in the primary care setting at once and then hospital setting as well ဒါကတော့ဆေးရုံတွေမှာကျွန်တော်တို့လုပ်နေတယ်ဆိုရင် hospital setting မှာသုံးဖို့သုံးနည်းတွေကျွန်တော်တို့ပြောမှာပေါ့နော်ဆိုတော့ပထမအဆုံးတော့ primary care setting မှာ insulin ကိုကျွန်တော်တို့ဘယ်လိုသုံးကြမှာလဲဆိုတော့ basal insulin ကိုသူကစပြီးသုံးဖို့ principal action တွေနဲ့တော့ hepatic glucose production ကို restrain လုပ်နိုင်တယ် and then it can also limit hypoglycemia overnight and between meals ကိုလည်းသူကတားပေးနိုင်တဲ့အတွက် basal ဒီကျွန်တော်တို့ပထမအဆုံးစမယ် strategy မှာအကောင်းဆုံးပဲ the most convenient initial insulin treatment ဖြစ်တယ် and then ကျွန်တော်တို့ပေးထားတဲ့ OAD တွေကinsulin secretagogues မဟုတ်တဲ့နော်တခြားဆေးများနဲ့တွဲမယ်ဆိုရင်လည်း can be added to metformin and other non-insulin injectable form နဲ့တွားတွဲမယ်ဆိုရင်လည်းရတယ်သူကြီးပဲလည်းရတယ်လို့တခြားကောင်နဲ့လည်းအတွဲခံတဲ့အတွက်တော်တော်လေးတော့အဆင်ပြေတဲ့ထဲမှာပါတယ်ဆိုတော့ ADA 2023မှာဗာပြောလဲဆိုတော့2မျိုးသုံးနိုင်တယ်ပေါ့နော် insulin N or long acting insulin analog
And then clinical trials they got or pure jara long acting basal analogs kuna U100 they got insulin anti solution hypoglycemia ဖြစ်တဲ့နှုန်းနည်းတယ်လို့ဆိုတော်ညာလေတဲ့နော်တကယ်တမ်း studies တွေကြည့်လိုက်တော့ these advantages of long acting basal insulin are modest and may not persist so that you can use long acting as well as the intermediate one as a basal strategy in insulin therapy. The message liကျွန်တော်တို့ဒီနေရာမှာပေးခြင်းပါတယ် and then စမယ်ဆိုရင်တော့ bedtime နေနဲ့ကျွန်တော်တို့စမယ် initiation အရန်လွယ်ပါတယ် it's very simple you can start with 10 units straight away or scientifically စခြင်း 0.1 to 0.2 units per kg per day နဲ့ကျွန်တော်တို့စလိုက်ရင် okay ပြီ titration ဘယ်လိုလုပ်မလဲတဲ့ အဓိကတော့ basal ပေးပြီးရင်ကျွန်တော်တို့ကြည့်ရမှာ fasting ကိုကြည့်ရမှာ fasting glucose level fasting က let's say 120 130ကျွန်တော်တို့ aim လုပ်တယ်တယောက်နဲ့တယောက်မတူနိုင်ဘူးကျွန်တော်တို့ set လုပ်တဲ့ပုံကူဟာဘုံကြီးရဟန်းဖြစ်ခြင်းဖြစ်မယ်ဒိုရီမို့ manual liberal တယောက်ဖြစ်ခြင်းဖြစ်မယ် executive တယောက်ဖြစ်ခြင်းဖြစ်မယ်နော် slightly ကျွန်တော်တို့ဒါ aim ကိုလုပ်နိုင်တယ်အများဆုံးအားဖြင့်တော့120 130လောက်မှာကျွန်တော်တို့ထားလိမ့်ရှိတယ်ပေါ့နော်ဆိုတော့အဲ့ဒါမှမရဘူးဆိုရင်တော့တဲ့3ရက်တစ်ခါမှာ2 units we can increase the bedtime basal insulin ကိုကျွန်တော်တို့တိုးသွားနိုင်တယ်တိုးနေရင်နဲ့ hypoglycemia ရရင်ဘာလို့မပြန်လျှော့မှာပေါ့ဘယ်လောက်လျှော့မလဲ10 to 20% of the dose ကိုကျွန်တော်တို့ပြန်လျှော့လိုက်လို့ရှိရင်အဆင်ပြေတယ်ဆိုတော့ straight away you can start the basal insulin therapy in your primary care setting 0.1 to 0.2 units per kg or 10 units per day 3ရက်တစ်ခါ fasting ကိုကြည့်မယ်ချိန်မယ် hypo ရရင်ပြန်လျှော့မယ် it's very simple and very logical ဖြစ်တယ်ပေါ့နော်အဲ့တော့ basal ပေးရတဲ့ကောင်းတဲ့အကွက်တွေကတော့ mix လုပ်စရာမလိုဘူးတစ်ချိန်နဲ့ရတယ် pen တွေပေါ်နေပြီ pen နဲ့တခါတည်းတွဲပြီးထိုးခိုင်းလို့ရတယ် unit ကိုလှည့်လိုက်ရုံပဲ slow safe and simple titration သွားလို့ရတယ် effective improvement in glycemic control ရတယ် weight gain ကိုလည်း limit လုပ်ပေးနိုင်တယ်အဲ့တော့ဒီ basal တွေပြီးရင်းနဲ့တဖြည်းဖြည်းနောက်ထပ်စကလုံးလေးတစ်လုံးသူတို့ introduce လုပ်လာတာက over basalization basal ပေးတာများလာရင်ဘာဖြစ်မလဲကျွန်တော်တို့ dose ကိုတွက်တယ်များလာရင်သိကြတာ night time glucose level နဲ့မနက်ခင်းဖောက်တဲ့ fasting glucose level difference က50ကျော်50 milligrams per cent ထက်ကျော်အောင်များလာပြီဆိုရင်တော့ဒါဟာငါတို့ဒီ over basalization များလုံးမိနေသလားဆိုတဲ့အတွေးလေးရှိဖို့လိုအပ်လာပါပြီတဲ့In other words ကတော့အဲ့လောက်ဖြစ်လာရင်ကျွန်တော်တို့သုံးတာခုန 0.1 to 0.2 ပဲသုံးခိုင်းရနေ 0.5 units per kg per day ထက်များသွားရင်အဲ့ဒါ over basalization လို့ခေါ်တယ် clinical signs တွေနဲ့ဒါတွေဖြစ်လာနိုင်တယ်အဆိုးဆုံး hypoglycemia ဖြစ်လာနိုင်တယ် and then highly variable ဖြစ်လာမယ် sugar တွေကမနေ့နဲ့နေ့လယ်နဲ့ညနဲ့ excursion စီတအားများလာတယ် more than 50 milligrams per cent ထက်ကိုများလာရင်တော့ over basalization လို့ကျွန်တော်တို့ခေါ်တယ်ဒါမျိုးဆိုရင်တော့ basal တစ်ခုတည်းနဲ့မရတော့ဘဲနဲ့ကျွန်တော်တို့တခြားတစ်ခုခုထည့်ဖို့လိုအပ်လာနိုင်တယ်ဒီလိုအခြေအနေမျိုးမှာဆိုရင် prandial insulin therapy ဆိုတာကျွန်တော်တို့စီမှာပေါ်လာတယ်ဆိုတော့ basal တုန်းကကျွန်တော်တို့ဘာသုံးရမလဲသိပြီးပြီ prandial မှာတော့ we can use rapidly acting or human regular insulin R ဒါကျွန်တော်တို့ရေးလို့ရှိတယ်ဒါမျိုးသုံးနိုင်တယ်အဲ့တော့ meta analysis တွေအများကြီးလုပ်ထားတဲ့အခါမှာ in terms of hemoglobin A1C reduction and as well as the hypoglycemia percentage ကြည့်တဲ့အခါမှာဒီနှစ်ခုကcomparable ဖြစ်တယ်ဘယ်ကောင်ကဘယ်ကောင်ထက်ပိုတာတယ်ဆိုတာမရှိပါဘူးတဲ့ so that you can use rapidly acting or you can use short acting human insulin R as the prandial insulin therapy နည်းနဲ့ကျွန်တော်တို့သုံးနိုင်တယ် so insulin R ပေါ့နော် let's say သုံးမယ်ဆိုရင် usually 1 dose နဲ့ပဲသူကစခိုင်းတယ်တနေ့ကို3နဲ့စားတာမှန်ပြီမဲ့တစ်ချိန်နဲ့ပဲစားကြည့်ဦးဘယ်ချိန်မှာစမလဲအစားအများဆုံးကျွန်တော်တို့ဖြင့်နေ့လယ်စာအစားအများဆုံးပဲဆရာကြီး okay အဲ့ချိန်မှာစမယ်ဒိုရီမို့ meal with the greatest postprandial glucose excursion များတဲ့အချိန်မှာဒီ prandial insulin နဲ့ကျွန်တော်တို့စမယ်ပေါ့နော်dose နေနဲ့တော့ titration ဘယ်လိုလုပ်မလဲဆို4 units per day နဲ့ကျွန်တော်တို့10စလိုက်လေရခုနကတော့ basal 10 and then prandial ကို4နဲ့ကျွန်တော်တို့စကြည့်မယ်ဆိုလဲရတယ်တို့ဒီမို့ 10% of the scientific ဖြစ်ချင်တော့ basal insulin dose ရဲ့ 10% နဲ့ကျွန်တော်တို့က prandial စမယ်ဆိုရင်စနိုင်တယ် titrate လုပ်မယ်ဆိုရင်တော့1 to 2 units ဖြည်းဖြည်းချင်းတိုးသွားမယ်ခုနလို3ရက်တစ်ခါနီးပါးပါပဲ twice weekly ဆိုတော့တစ်ပတ်ကို2ခါလောက်ကျွန်တော်တို့တိုးခွင့်ရှိတယ်တိုးရင်တော့1 to 2 units ကျွန်တော်တို့တိုးကြည့်အဲ့လိုတိုးလို့မှမရရင်တစ်ချိန်ပဲထိုးနေတာနောက်တစ်ချိန်ထပ်ထည့်မထည့်ဘူးဆိုရင်တော့3ချိန်စားတယ်ဆိုရင်3ချိန်လုံးအပြည့်ထည့်လိုက်ပါတဲ့
အဲ့လိုထဲလိုက်ရင်တော့ကျွန်တော်တို့ကဒါကို full basal bolus regime လို့ကျွန်တော်တို့ခေါ်သွားတာပေါ့နော် basal ကိုညဘက်မှာ bolus ကို with each meal နဲ့ကျွန်တော်တို့သွားလိုက်အဲ့တော့ concept အနေနဲ့တော့ basal insulin က suppresses glucose production between meals and overnight 40 to 50% of daily needs ကိုသူက cover လုပ်သွားမယ်ဆိုတော့concept idea နဲ့ကျွန်တော်တို့သွားခဲ့ကြတယ် bolus ကတော့ hypoglycemia after meals ကိုချက်ချင်းတက်လာမဲ့ကောင်ကာကွယ်ပေးနိုင်တယ် immediate rise and sharp peak at the 1 hour ဒါကိုတားနိုင်တယ် 10 to 20% of the total daily insulin requirement at each meal ကိုသူက cover လုပ်သွားမယ်ဆိုတဲ့ concept နဲ့သွားတဲ့အတွက် basal bolus ဒီ physiological ဖြစ်နေတယ်ဆိုတာကိုကျွန်တော်တို့တွေ့နိုင်တယ်ပေါ့နော် okay ဒါခုန basal bolus ဘယ်လိုထိုးသလဲဆိုတဲ့ schedule လေးကိုကျွန်တော်တို့တင်ပြခြင်းဖြစ်ပါတယ်တော်တော်များများရင်းနှီးပြီးသားပါဒီနေရာမှာတစ်ချက်ကလေး somoji effect ဆိုတာလေးတော့သတိထားစီခြင်းတယ်ဥပမာအားဖြင့်ညဘက်ကိုထိုးရင်းနဲ့ fasting ကကြာမလာဘူး fasting ကတက် fasting တက်ရင်ကျွန်တော်တို့ဘာလုပ်မလဲညဘက်မှာပို့ထိုးမယ်ညဘက်ပို့ထိုးလေ fasting တက်လာလေဆိုသတိထားပြီးတော့ဒါဟာဘာဖြစ်လို့လဲဆိုတော့ညဘက်ထိုးလိုက်တဲ့ကိုယ့်ရဲ့ dose ကြောင့်သူဒီမနက်3နာရီလောက်မှာမျိုးကြီးရဲ့တခြင်းမနက်က3နာရီပေါ့နော်အဲ့တခြင်းတော့မဟုတ်ဘူးနော်မနက်3နာရီလောက်မှာသူက hypoglycemia တွေထရတဲ့အတွက် compensate လုပ်တဲ့အနေနဲ့မနက် early morning မှာ sugar တွေကတက်ဒီလို effect မျိုးရှိတတ်ပါတယ်တဲ့ဒါကို somoji effect လို့ခေါ်ပါတယ်အဲ့ဒီဟာမျိုးဖြစ်တယ်တန်တရားရှိရင်မနက်3နာရီလောက် insulin ထဖောက် sugar ထဖောက်ခိုင်းမှာလူနာကတော့ hypoglycemia symptoms တွေပြောချင်မှတော့ပြောမယ်ပေါ့နော်ဖောက်လိုက်လို့ hypo တွေ့တယ်ဆိုရင်မနက်ခင်း fasting ကျသွားဖို့အတွက်ကိုညဘက်ကိုမတိုးဘဲနဲ့ short အောင် short အောင်နော်ကျွန်တော်ဆိုလိုတဲ့ပေးချင်တဲ့ message လေးရမယ်ထင်ပါတယ်ဒါက rare တော့ဖြစ်ပေမဲ့လည်းကျွန်တော်တို့သတိထားမယ့် effect ထဲမှာပါတယ် somoji effect လို့ခေါ်တဲ့နော် problems လေးကိုကျွန်တော်ကထုတ်နှုတ်ပြီးတင်ပြထားတာဖြစ်ပါတယ်ကျွန်တော်တို့ရဲ့ clinic တွေမှာဒါလေးသတိထားဖို့ပေါ့နော် and then other insulin regimes မှာတော့ remixed insulin regime တွေရှိတယ် twice daily ပြီးတယ် convenient ဖြစ်တယ်လူနာလည်းအရင်သဘောကျတယ်တနေ့ကို၄ကထိုးတာကြိုက်လားဆရာကြီးပြောလို့စချင်းတော့အထိုးခံနေတယ်ကြာရင်အထိုးမခံကျင်တော့ဘူးဆိုတော့တနေ့ကို2ကြိမ်လောက်ပဲထိုးရမယ်4ကြိမ်မထိုးရဘူးပူသဘောကျတယ်ပေါ့နော် initiation ဘယ်လိုလုပ်မလဲပြီးရင် very simple regime လေးပြောပါမယ် titration ခုနလိုပဲလုပ်ပါအဲ့တော့ premix တွေမှာ usually ကတော့30-70 let's say 60 kg weight ရှိတဲ့လူဆိုရင်ကျွန်တော်တို့ 0.3 units per kg နဲ့စဖို့သူပြောတယ်ဆိုတော့18 units လို့မယ်ပေါ့တွက်လိုက်ရင်နော်ဆရာတော်များကသင်္ချာအလွန်ညံ့နေတဲ့မှာပါတယ်တဲ့နော်သို့တော်လည်းကျွန်တော်တို့ကျောင်းသားဘဝအဆောင်တွေကနန်းပေါင်းရင်တော့အရန်တော်တာပဲနော်ဒါပေမဲ့နင်လားငါလားချတွက်ဆိုရင် rate တွက် dopamine တွက်ဆိုဟာဦးလဲလဲတွေဖြစ်နေရောဟိုမှာကနန်းပေါင်းတော့တော်တာဆိုတာသူပြင်မရှိဘူးနော်ဆိုတော့ 0.3 units per kg 18 units အဲ့ဒါကို third in the morning 12 units and 1/3 in the evening and 6 units တော့ပြီးမယ်ဆိုရင်ရတယ် very simple regime ပဲ spike ပြန်လုံးမှာပဲပုံသေးကားချက်လျင်နှံသားတစ်မရှိပါဘူးတယောက်နဲ့တယောက်စားတာချင်းလည်းမတူဒီနေ့စားတာနဲ့နှစ်ဖြန်စားတာနဲ့လည်းတူမှာမဟုတ်တဲ့အတွက်ကျွန်တော်တို့ပြန်ပြီး adjust လုပ်ရမှာပေါ့နော်ဆိုတော့ practical tips လေးပေးရရင်တော့ကျွန်တော်တို့ primary care setting မှာ insulin စတော့မယ်ဆိုရင်အရေးကြီးဆုံးဒီ3ရက်နီးပါးလောက်အဲ့ဒီလူနာကို SMBGE လို့ခေါ်တဲ့ self blood glucose monitoring values လေးတွေကိုစာအုပ်ကလေးနဲ့ရေးလာခိုင်းရင်ကျွန်တော်တို့ idea ရပြီဒီလူနာဟာဘယ်လို regime မျိုးနဲ့တင့်တော်မလဲနော် pre-meal 2 hour postprandial ဘယ်ကောင်တွေကမငြိမ်မသက်ဖြစ်နေတာလဲထိမ့်ဖို့လိုနေတာလဲ very simply fasting hypoglycemia we can start with the once daily basal insulin ဒီနေ့ကိုတစ်ချိန်ပဲထိုးရမယ်အမေကြီးညဘက်လေးအိပ်ရဝင်ငံကြီးထိုးလိုက်ပါဒါဆိုရင် okay တယ် before bed it is the simplest regime ဒိုရီမို postprandial hyperglycemia စားပြီးတိုင်းများနေတော့တည်ကြတဲ့ basal plus prandial လိုလာပြီ prandial တစ်ချိန်လိုမှာလား2ချိန်လား3ချိန်လားချိန်နေပေါ်မူတည်တာပဲဒိုရီမိုကျွန်တော်တို့ premix ပေးမှာလား to that one တန်းနဲ့တွက်ပြီးပေးမယ်လွယ်မယ်ပေါ့ဒီနေရာမှာလဲ glucose variability ဆိုတာလေးက webinar မှာမေးတဲ့အတွက်ဒါလေးကိုထုတ်နှုတ်တင်ပြထားပါတယ်လူတစ်ယောက်ကအမြဲတမ်း blood glucose level change နေနိုင်တယ်ပြောင်းလဲနေနိုင်တယ်ကျွန်တော်တို့စီ SMBG တွေလာပြရင်တွေ့တာblood pressure ပိုတောင်ဆိုးသေးတယ်ဆရာရေမချိုးခင်ရေချိုးပြီးဟာဟိုဟာမလုပ်ခင်ဟိုဟာလုပ်ပြီးအဲ့ဒါကြည့်ပြီးကိုလည်းဘာလို့ရမှန်းမသိတော့ဘူးနော်ရွာတွေပတ်နေသူကလည်းသူ့ဟာသူတောက်ချင်ရတယ်တောက်တယ်ကျွန်တော်တို့တစ်လုံးတောက်ချလိုက်ပြီဆရာကြီးတစ်ချမ်းတောက်လာတယ်ဆိုတော်တော်ခက်တယ်ပေါ့နော်ဒါပေမဲ့ most of the time မှာတဲ့4 to 100ဆိုတော့10ဆိုတော့ let's say ကျွန်တော်တင်တယ်90 80နဲ့180ဝန်းကျင်ကြားတဲ့လောက်ရှိနေတယ်ပေါ့နော် 70% of the time 10ရက်မှာ9ရက်လောက်ဥပ္ပိနေ10ချိန်ဖောက်ခိုင်းတာ9ချိန်လောက်ကဒီ range ရှိနေရင် less variable ဖြစ်တယ် accepted ရတယ်တစ်ချိန်တစ်ခါလေးများတာနေပါစေအမေရဲ့ပေးများလိုက်ပါအောင်ထားလိုက်ပါအောင်လို့ကျွန်တော်တို့က health education ပေးဖို့လိုအပ်တယ်လက်ခံရမယ်ပေါ့ဒါမျိုးဆိုရင်ကျွန်တော်တို့ adjust မလုပ်ဘူးဒီထက်များရင်တော့ကျွန်တော်တို့ adjust လုပ်ပေးဖို့လိုမယ်ပေါ့နော်ဆိုတော့အခုထိကျွန်တော်ပြောခဲ့တာ
primary care setting မှာအလွန်ရှင်းလင်းလွယ်ကူတဲ့ regime လေးပဲကျွန်တော်ပြောခဲ့တယ်နော်အရင်ရှုပ်ထွေးအောင်ပြောလဲရတာပေါ့ဒီ topic စီကသို့တော်လည်းအလွန်ရိုးရှင်းဆုံး regime လေးတွေကိုကျွန်တော်တင်ပြခဲ့တယ် hospital setting မှာရောကျွန်တော်တို့ဘယ်လိုဒီထဲမှာကျွန်တော်တို့ညီညီမတွေအတူတူအလုပ်တွဲလုပ်နေတဲ့ hospital setting ကဆရာတွေဆရာမတွေအားလုံးပါတာပေါ့နော်ဆိုတော့ဆေးရုံမှာလည်းကျွန်တော်တို့က OAD ဆက်ပေးရမယ်ဆက်ပေးနေတဲ့အနေအထားတွေနဲ့လည်းအများကြီးရှိတယ်သို့ဒီမို့ insulin ပေးရတယ် insulin မှာမှခုနပြောတဲ့ SC ပေးထားတာတွေရှိတယ် IV insulin လိုအပ်တဲ့အနေအထားတွေလည်းကျွန်တော်တို့တွေ့ခဲ့ကြတာပေါ့လေဆိုတော့non critically ill condition တွေမှာဆိုရင်ကျွန်တော်တို့က sliding scale short acting insulin ဒါနှောင်းလူများသိဖို့သိမလွယ်တော့ဒီစကားလုံးကနော်ဒါဒီ sliding scale ဆိုတာသိရင်အနည်းဆုံးတော့90လောက်ရှိဘူးဒိုရီမို့45လောက်ရှိအခုခေတ်လူငယ်တွေကဒီ regime ကိုသူတို့သိမှာမဟုတ်တော့ဒါကကျွန်တော်တို့ antic နော် sliding scale short acting insulin ကျွန်တော်တို့ရဲ့ငယ်ချစ်ဦးလို့ပဲပြောရမှာပေါ့နော်ပြန်ရင်တော့ထိပ်ပေါက်ကောင်းခွဲဖြစ်မှာမသိဘူးနော်အဲ့တော့ sliding scale short acting insulin ဆိုတာရှိတယ် and then basal bolus insulin ဆိုတာရှိတယ် basal bolus ကတော့အခုခုန text တွေရဲ့မှာ guidelines တွေပါမျိုးစုံရေးတော့ဒီခေတ်ကလေးတွေအနေနဲ့ sliding scale short acting insulin ဆိုတာမတွေ့ဘူးတော့ကျွန်တော်တို့ဖြတ်တန်းခဲ့တဲ့ကာလတစ်လျှောက်လုံးဆရာကြီးတို့ဆရာမကြီးတို့ရှေ့တန်းမှာရှိနေတဲ့ဆရာတို့ဆရာမတို့အားလုံးဒီဟောက်ဆန်ခြင်းဘဝမှာဒါနဲ့ပဲကျွန်တော်တို့ဖြတ်တန်းခဲ့ကြဒါတွေနဲ့ပဲကျွန်တော်တို့လူနာပေါင်းများစွာရဲ့အသက်ကိုကျွန်တော်တို့ကယ်တင်ခဲ့ကြတာရှင်သန်ခဲ့ကြတာခုထိလည်းတချို့သောငယ်ချစ်ကိုမမေ့နိုင်သေးသောဆရာများ30ပဲဖြစ်ပါတယ်ခုနရင်ဆရာဦးမင်းစောကိုကျွန်တော်ကတ်ပြောနေသူကတော့သူ့ငယ်ချစ်ကိုသူမမေ့ဘူးတဲ့3လုံးပဲတဲ့ဒီလိုမျိုးပြောပါတယ်နော်ပြန်ရင်သူရိုက်ခံရမလားမပြောတတ်ဘူး and then premix insulin ကျွန်တော်တို့သုံးတာရှိတယ်ပေါ့နော် okay အဲ့တော့ဒါလေးကတော့မြင်ဘူးအောင်ပါဘယ်လိုလုပ်ကြသလဲဆိုတာနော်ဒီ scale တွေကျွန်တော်တို့ချရင်ငငယ်ကကျွန်တော်တို့ post graduate ကျောင်းသားဘဝမှာနော်တဝက်နဲ့တဝက်သွားရင်ဆရာတယောက်နဲ့တယောက်အကြိုက်ကမတူဘူးဟာကိုဆရာမကြီးကကြတော့ဘယ်ရစဒီဆရာတော့ဖြင့်ဘယ်လောက်ကစ120ရာစကျွန်တော်တို့အသေးလိုက်မှတ်တယ်နော်ဟိုဆရာမကြီး round ပြီဆိုရင် तू က120ဟိုဆရာကြီး round ပြီဆိုရင်160ခြားတာလဲ40ခြားတာရှိတယ်60ခြားတာရှိတယ်ဆိုလိုတဲ့အဓိပ္ပာယ်ကလှေနံဓာတ်ထင်မရှိပါဘူး insulin therapy ကဘာကြောင့်လဲဆိုလူကိုကြည့်ပြီးကျွန်တော်တို့ကကူပါသူ့ရဲ့ sugar အတက်ကြလေးပေါ်မူတည်ပြီးတော့ကစားသွားတာဆရာကြီးဆရာမကြီးတွေအမှုပညာအဲ့မှာပေါ်လွင်တာပဲကျွန်တော်တို့ကအကျမ်းပညာလို့ဆိုလိုတာမဟုတ်ဘူးပေါ့နော်ဆိုတော့ဒါမျိုးလေးတွေရှိပါတယ်လို့နော်ဒါထိုးတယ်၄ချိန်ထိုးပါတယ် soluble insulin short acting တွေကြီးပဲထိုးတာညဘက်ကို basal မပါဘူးဒါပေမဲ့ညဘက်မှာတော့ short ထိုးတယ်ပေါ့နော်တဝက်ဒိုရီမို့အချင်းလေးပေါ်မူတည်ပြီးကျွန်တော်တို့ထိုးကြတယ် regime ရှိတယ်အဲ့တော့ဒါကြီးပေါ်လာတော့ကျွန်တော်တို့ရဲ့ခုနငယ်ကြီးဦးနဲ့ဝေးခဲ့ရတာပေါ့နော် rapid 2 trial ဆိုတာကြီးပေါ်လာတယ် sliding scale နဲ့ basal bolus နဲ့ရှင်ကြတယ်အထူးသဖြင့် surgery သွားမဲ့လူနာတွေမှာရှင်လိုက်တဲ့ခါကျတော့ဘာလို့သွားရှင်လဲဆို hypoglycemia ဖြစ်တဲ့နှုန်းနဲ့ hyperglycemia ဖြစ်တဲ့နှုန်းရှင် hypo က comparable ဖြစ်တယ် sliding ပဲသုံး basal bolus ပဲသုံးအတူတူပဲ percentage အားဖြင့်ကျွန်တော်မဖတ်ပြတော့ဘူးပေါ့နော်အချိန်အားဖြင့်ကြာမှာကြောက်တယ်သို့တော်လဲ hyperglycemia ရတဲ့နှုန်းမှာတော့တဲ့ခုန sliding scale သုံးတဲ့အုပ်စုကတော့15% ပိုများတယ်ဆိုတာတွေ့တယ်။ဒါကြောင့်ကျွန်တော်တို့ကငယ်ချစ်ဦးကိုစွန့်ခွာခဲ့ပြီးတော့နော် basal bolus ဘက်ကိုဖြည်းဖြည်းချင်းချင်းကပ်လာခဲ့ကြတာအခုထိလည်း2023မှာလည်း basal bolus နဲ့ပဲသူတို့ရဲ့ algorithm ကြီးထဲမှာရေးထားတာပေါ့နော်။ဒါတော့သူကောင်းကြောင်းတွေပြောထားတာပေါ့။ Okay နောက်တစ်ခုသွားရအောင်။ထပ်ပြီးတော့ငယ်ချစ်ဟောင်းနောက်တစ်ယောက်ကပေါ်လာပြန်။နော်ဆိုတော့ငယ်ချစ်ဦးတွေများလာပြီလားလို့တော့ထင်စရာရှိရင်လည်းရှိမှာပေါ့နော်။ခုနကတော့ SC ငယ်ချစ်ဦးဒါကတော့ IV ငယ်ချစ်ဦးနော်အဲ့တော့ဒါကငယ်ချစ်ဦးမဟုတ်ဒါအခုမှချစ်တဲ့အချက် VRI ဆိုတာနော်ပါဇက်ကလည်းနည်းနည်းထောက်ပါတယ်ပြောရတာ laborious ဖြစ်တယ်ဆိုတာလည်းညီငယ်ညီမငယ်များအားလုံးလည်းသိသို့တော်လည်းသူ့မှာလည်းကောင်းကွက်ကလေးတွေရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့က indications for use of VRI hyperglycemia patients with known diabetes or with hospital related hyperglycemia မစားနိုင်ဘူး nil by mouth လုပ်ထားတယ်ဒီလိုလူမျိုးတွေ and then vomit ဖြစ်နေတယ်နော်ဒိုဒီမို severe illness severe sepsis နဲ့ shock နဲ့ဒီလိုမျိုးဖြစ်နေတယ် and then other special circumstances like the ACS acute coronary syndrome enterophedine steroid pregnancy ဒီလို emergency condition တွေမှာကျွန်တော်တို့သုံးတယ်ကောင်းပါတယ်နော်တော်တော်လေးသုံးရတယ်သို့တော်လည်းခုနပြောသလို house surgeon ရှိရင် house surgeon ညီးညူတဲ့ထဲမှာပါတယ်ပေါ့နော်အာဝါလီသွားဖောက်အာဝါလီလူနာကလည်းကြာရင်ကိုယ်တွေ့ရင်လန့်နေစောင်းချုံပြီးအိတ်ချင်အောင်စောင်းနော်ဒီလိုမျိုးတော့ဖြစ်လာနိုင်တယ်ဆိုတော့သူကဘာလဲဆိုတော့ substrate သက် insulin သက်ပြီးလိုက်ဒီနေရာမှာခုနကျွန်တော်ပြောတဲ့ကျွန်တော်တို့ရဲ့ IV ငယ်ကြီးဦးတစ်ခုလာလိုက်ဦးမယ်နော်ဆိုတော့အဲ့လိုပေးလိုက်တဲ့အတွက်ကျွန်တော်တို့က volume ကို manage လုပ်ရတာပိုလွယ်သွားတယ်
ပေးခြင်းတဲ့ calorie ကို volume နဲ့တွက်ပြီးပေးမယ်တစ်ဖက်က insulin requirements က insulin requirement သူကသူတက်ကလေးတွားနေတဲ့အခါကျတော့လွယ်ကူတဲ့အပိုင်းကလည်းရှိလာတယ်ပေါ့နော်လူနာအတွက်လည်း scientific ပိုဖြစ်တယ်လို့ယူဆပြီးတော့ဒါသုံးရတယ် hospital setting တော်တော်များများ private and then public အကုန်လုံးဒီ regime တွေကျွန်တော်တို့သိတယ် and then သူ့ရဲ့ guidelines သူ့ရဲ့performer ပဲခေါ်နော်ဒီလိုမျိုးဘယ်လိုပေးမလဲဆိုတာတွေလည်းကျွန်တော်တို့သိတယ်ပေါ့နော် standard rate နဲ့သွားမလား reduce rate နဲ့ increase ဒါတွေကျွန်တော်မဖတ်ပြတော့ဘူးပေါ့နော်အခြေအနေပေါ်မူတည်ပြီးကျွန်တော်တို့လှုပ်ရှားကြတယ်ပေါ့ဒါလေးကတော့ကျွန်တော်တို့ရဲ့ IV ငယ်ကြီးဦး GKI ဒါလေးသိရင်လည်းကျွန်တော်တို့90ဝန်းကျင်လောက်များရောက်နေပြီလားလို့ဒီနေ့ကတော့တရားရစရာတွေကြီးပဲပြောနေဘာလို့ဆရာကောင်ကျော်သူကစတဲ့ကသူက primate ကြီးနဲ့စလိုက်တော့ကျွန်တော်တရားတွေရတာပေါ့နော်ဆိုတော့ GKI မကောင်းလားကောင်းတယ်ခုနပြောလို့ကျွန်တော်တို့ငယ်စဉ်ဘဝ house surgeon ဘဝကျွန်တော်တို့တွေtraining ဝင်နေတဲ့ကာလ training ပြီးလို့เนาะကျွန်တော်တို့ဆေးရုံဆေးခန်းတွေမှာ junior clinician တွေနဲ့စလုပ်တဲ့အချိန်ဒါတွေပဲကျွန်တော်တို့သုံးခဲ့တာဒါတွေနဲ့ပဲကျွန်တော်တို့လူနာရဲ့အသက်ပေါင်းများစွာကိုကယ်တင်ခဲ့ကြပြီးပြီပေါ့နော်ဒါပေမဲ့အခုခေတ်မှာတော့ခုနလို issues တွေပေါ်လာတဲ့အတွက် GKI ကိုစွန့်ခွာခဲ့ပြီးတော့เนาะကျွန်တော်တို့က VRI ဘက်ကိုဖြည်းဖြည်းချင်းချင်းကပ်လာတယ်သူကတော့ 3 in 1ပေါ့ bag တစ်ခုထဲမှာ glucose ကို potassium ကို insulin ကိုအားလုံးတွဲပြီးပေးတဲ့အတွက် volume adjust လုပ်ရတာ calorie adjust လုပ်ရတာ insulin adjust လုပ်ရတာအခက်အခဲတွေရှိလာတယ်ပေါ့ monitoring ကတော့ဒီ clinician ရဲ့စိတ်ကြိုက်ပဲ तू က hourly ဆို hourly ပဲ तू ကရတယ် judge လုပ်လိုက်ပြီး4 hourly ဆို4 hourly ကျွန်တော်တို့လုပ်လိုက်6 hourly okay တယ်6 hourly ကျွန်တော်တို့သွားလို့ရတယ်เนาะဆိုတော့ it depends on the clinician judgment ပေါ်မှာလည်းမူတည်တယ်သို့တော်လည်းမြင်မှုတွေ့မှုအောင် GKI regime ဆိုတာရှိခဲ့တယ်သုံးနေကြပါသေးတယ်တချို့လည်းအသက်ပေါင်းများစွာလည်းကျွန်တော်တို့ကယ်ခဲ့တယ်ဆိုတာလေးလည်းဒီနေရာပြောချင်တာပေါ့နော်ဆိုတော့ဟုတ်ပြီဆေးရုံကပေးစင်းတော့မယ်အခုဆို hospital setting မှာကျွန်တော်တို့က OAD ဆက်သွားမလား SC သွားမလား IV သွားမလားကျွန်တော်တို့သိတယ် and then ဆေးရုံဆင်းတော့မယ်ဆို A1C less than 7ဆိုရင်တော့ outpatient treatment OAD နဲ့ပဲလာတယ်ဆိုပြီးပြန်မယ်ငကိုတွေက insulin နဲ့ပဲသုံးနေ insulin ပြီးပြန်လို့ရတယ်7 to 9ဆိုရင်တော့ကျွန်တော်တို့က insulin လေးတော့ပေးလိုက်ခြင်းတယ် GC မှာ hemoglobin A1C 7 to 9အုပ်စုကတော့ restart outpatient OAD and DC on basal insulin once daily 50 to 80% of hospital dose ပဲကျွန်တော်တို့ကပေးလိုက်မယ်။ဘာကြောင့်လဲခုန OAD ပါနေသေးတယ်။ and then 9ကျော်တဲ့အုပ်စုတော့ဖြစ်နိုင်ရင်ကျွန်တော်တို့က basal or basal bolus full basal bolus လေးနဲ့ပြန်ခြင်းတယ်။မရဘူးဆိုရင်လည်းဒီ7 to 9 strategy တိုင်းကျွန်တော်တို့ပေးပြန်လို့ရတယ်။အဲ့တော့ဆေးရုံကပေးစင်းတော့မယ်ဆိုရင်တော့ we need to look very carefully about the hemoglobin A1C of that patient if it is less than 7 to 9 or more than 9 category 3ခုခွဲပြီးကျွန်တော်တို့ဆက်သွားမယ်ဆိုတော့ take home message လေးပေးဖို့အချိန်ရောက်လာပြီ insulin အကြောင်းကိုကျွန်တော်တို့ပြောခဲ့တယ် still useful all is gold insulin therapy ကအခုထိကျွန်တော်တို့မရှိမဖြစ် insulin ပဲသူ့ကိုအစားထိုးနိုင်တဲ့ကောင်လုံးဝမရှိသေးဘူးဆိုတာကျွန်တော်တို့ဒါပြောခဲ့ကြပြီးပြီပေါ့နော် primary care setting မှာSMBG results တွေများသိရလေလေဘယ်လို regime မျိုးနဲ့ fit in ဖြစ်မလဲကျွန်တော်တို့ပိုသိလေလေ usually တော့ SC သွားလေးရှိတယ် basal တစ်ကြိမ်နဲ့ night time သွားလေးရှိတယ် basal bolus သွားလေးရှိတယ် premix twice day ကျွန်တော်တို့ပေးနိုင်တယ် hospital setting မှာ critically ill တေကြတဲ့ IV နဲ့သွားမယ် and then non critically ill SC insulin regime နဲ့ကျွန်တော်တို့သွားတယ်ဆိုတာလေးကိုပြောခဲ့တာပေါ့နော်နောက်ဆုံးတစ်ခုကတော့ကျွန်တော်ဒါဘုံလေးခွဲချင်တာ it's just a joke လေးဖြစ်ချင်ဖြစ်မှာပေါ့လေခုနပြောခဲ့သလိုပဲပေါ့နော် insulin therapy ကျွန်တော်တို့ငယ်ငယ်ဟာဟိုဆီယာမကြီးအကြိုက်ဒီဆီယာကြီးအကြိုက်ဟိုဝက်ထဲရောက်ရင်ဘယ်လိုဆိုတော့သူပြောတယ် if you want 3 opinions regarding insulin therapy တဲ့နော်ကျွန်တော်တို့ insulin နဲ့ပတ်သက်လို့ဘယ်လိုထိုးရမလဲဆို opinion 3မျိုးလိုချင်ရင် clinician 3ယောက်ကိုမေးဖို့မလိုဘူးတဲ့ clinician 2ယောက်လောက်ပဲမေးလိုက်ရင်ကို तू ကနော် opinion 3မျိုးလောက်ပြောတယ်ဆိုတော့ insulin therapy ကအလွန်ရှုပ်ထွေးတယ်ဆိုတဲ့အကြောင်းကိုကျွန်တော်ကတင်ပြချင်တာပေါ့နော် तू တစ်မျိုးကိုတစ်မျိုးပြောခြင်းပြောနိုင်တယ်ဆိုတော့message လေးလည်းကျွန်တော်ပေးခြင်းတယ်အရေးကြီးဆုံးကတော့ကိုလူနာရဲ့ sugar level ဘယ်အချိန်မှာဘယ်လိုတွေတက်နေလဲသူ့စားတော့ဘယ်လိုလဲဥပမာအဖြစ်ဘုန်းကြီးတီလာရှု Ramadan မှာဆိုကျွန်တော်တို့ဘယ်လိုသွားမလဲဒီလိုအချိန်တွေပေါ်မူတည်ပြီးတော့ပဲအလိုက်သင့်ပြောင်းလဲသွားခြင်းဖြင့်အောင်မြင်တဲ့ insulin therapy strategy ကိုရမယ်ဆိုတဲ့အကြောင်းလေးတင်ပြရင်ကျွန်တော်ရဲ့ presentation ကိုဒီနေရာမှာရပ်နာခွင့်ပြုပါကျေးဇူးထူးတင်ပါတယ်အားလုံးကိုဆရာဟင်းရဆောင်ကျေးဇူးတင်ပါတယ်အဲ့တော့ insulin therapy အခု slide စီနဲ့ရှင်းပြသွားတဲ့ဥစ္စာကတော့ကျွန်တော်တို့နည်းနည်းတော့မြန်သလိုဖြစ်နေပေမဲ့သုံးနေကြဆရာတွေ currently လည်းသုံးနေကြတချို့ regime တွေသုံးနေကြရှိမယ်
တချို့လဲသုံးဘူးတယ်ဆိုရင်တော့ဟိုမြင်လိုက်တာနဲ့တော့ကျွန်တော်တို့ဒီဥစ္စာကို realize ဖြစ်ပါလိမ့်မယ်ဟိုဒီပုံမှာအခြေခံပြီးတော့ကျွန်တော်တို့ဟိုပြန်ပြီးတော့မေးလာမယ့် question တွေဒီထဲမှာ clarify ပြန်ပြီးတော့လုပ်ရမယ်အားတွေလည်းပါခြင်းပါမှာပါအဲ့တော့ကျွန်တော်ဒီမှာ Q&A box ကိုလှမ်းကြည့်လိုက်တော့ question က20လောက်ဖြစ်နေတယ်ကျွန်တော်အစတည်းမပြောမိတာကျွန်တော်ပြစ်ပါအဲ့တော့ဟိုနားထောင်နဲ့ online ကဆရာကြီးကျွန်တော်ခွင့်လို့ပါဒီမှာ in person တက်နေတာလဲ150လောက်ရှိပါတယ်အဲ့တော့ online မှာလဲ250လောက် join တာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကအကုန်လုံးကို equal chance ရအောင်เนาะမိခွန်းတွေကိုကျွန်တော်တို့ in person unmute လုပ်ပြီးတဲ့ခါကျတော့မေးပြပါဒါမှလည်းကျွန်တော်တို့ဖြေဖို့အတွက်အရေးအတွက်ကအဆင်ပြေမှာဖြစ်ပါတယ်အဲ့တော့ဒီကဆရာတွေလည်းin person မေးမှာဖြစ်ပါတယ်အဲ့တော့ online ကလည်းဟိုတစ်ခါတည်းညရင် online ကကျွန်တော်တို့မေးတဲ့မေးခွန်းတွေက450လောက်ရှိတယ်ကျွန်တော်တို့က timely ဖြေဖို့ခက်ပါတယ်အဲ့တော့အခုလဲ20 questions နဲ့ another 2 speakers နဲ့ကျန်တဲ့အချိန်နဲ့ဆိုရင်ကျွန်တော်ထင်တယ်ဘလို့မှကုတ်လုပ်နိုင်မှာမဟုတ်ပါဘူးဒါကြောင့်မို့လို့အဲ့တော့ online က join တဲ့ဆရာများလဲဆရာတို့မေးတဲ့မေးခွန်းလေးတွေကိုကျွန်တော်တို့ဒီကပြန်ပြီးတော့ဟိုဖွင့်ကြည့်ရတာနဲ့ဒါတွေကိုပြန်ကူးရတာနဲ့ပြန်ပြီးတော့ဖြေဖို့တဲ့စာလို့ရှိရင်ဆရာတို့ online ကပဲ mute လုပ်ပြီးတော့ person identify လုပ်ပြီးတော့မေးပေးဖို့ကျွန်တော်ဒီနေ့ကနေ request လုပ်ပါတယ်ဆရာတို့ဆက်ပြီးတော့ရေးနေရင်ဆရာတို့ပြင်ပနေမှာဆိုလို့ပါเนาะအဲ့တော့တတိယ speaker ပေါ့နော်ကျွန်တော်တို့အခု insulin နဲ့ပတ်သက်ပြီးတော့ဟိုကြံတဲ့အပိုင်းတွေအရေးကြီးတဲ့အပိုင်းတွေဟိုတခါတည်းကြံကောက်ဆိုတာကြံတဲ့ဟာတွေဆိုတာဟိုကြတော့အကြံတွေဖြစ်နေမှာဆိုလို့အဲ့လိုမဟုတ်ဘူးကြံပေမဲ့အရေးကြီးတဲ့အပိုင်းတွေရှိပါတယ်အဲ့ဒီအပိုင်းတွေကိုဖြည့်ဆည်းပေးမှာတော့Professor မင်းစောဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီ insulin နဲ့စောစောပတ်သက်ပြီးတော့เนาะphysiology ရဲ့ strategy နဲ့ပတ်သက်ပြီးတော့ကျွန်တော် clarify လုပ်ဖို့အတွက်လည်းဆရာတို့မေးခွန်းလေးတွေကိုเนาะမေးဖို့အတွက်ကပြန်ပြီးတော့ဒီဟာတွေဖြည့်ပေးဖို့အတွက်လည်း speaker ရှိဘက်ကဆင်သင့်ပါပဲအဲ့တော့ now may I invite Professor မင်းစော to give the lecture which is the things need to be known by the patients about the insulinမိတ်ဆက်စကားပြောကြပေးတဲ့ဆရာကြီးကျေးဇူးတူတင်ပါတယ်ပြီးတော့အခု in person တက်တဲ့ခန်းလုံးပြလာတည်တဲ့ဆရာဆရာမတွေတို့ကိုယ့်ရဲ့လုပ်ဖို့ကံဘက်တွေဆရာကြီးဦးရဲမြင့်တို့ကျွန်တော်ရဲ့ဆရာကြီးတွေတငယ်ချင်းတွေဒီလိုမျိုးစုံစုံညီတွေ့ရတဲ့အထူးပဲကျေးဇူးတင်ပါတယ်ပြီးတော့ online ကနေပြီးတော့လည်းတက်ရောက်အားပေးတာ250เนาะတော်တော်လေးတော့များတယ်အဲ့တော့ကျေးဇူးထူတင်ပါတယ်ဒီနေ့ဆရာကြီးဦးဆောင်ပြီးတော့ကျင်းပတဲ့ Insulin Therapy ပေါ့နော်ဆရာဦးအောင်ကျော်သူကတော့ animation နဲ့အလွန်လှပသော animation များနဲ့ရွှေပြရေသွန်းတဲ့ဇာတ်လမ်းကြီးကိုစသွားတာပါပြီးတော့ဆရာကြီးကအနုရအလှပလေးနဲ့ပြောသွားတဲ့ကောင်ကိုကတော့ကြံကောက်လေးပေါ့နော်ဆရာကြီးကြံကောက်လေးငိုလွယ်ပြီးတော့အရှိုက်ခက်တဲ့အကြောင်းလေးတွေပေါ့ insulin therapy ဆရာကြီးပြောတဲ့အတိုင်းပေါ့ diabetes ဘာကြောင့်ဖြစ်လဲ insulin မရှိတာရဲ့နောက်တော့မထိတာရဲ့ပေါ့နော်ဆရာဦးအောင်ကျော်သူပြောအဲ့ဒါလေးလွယ်လွယ်လေးပဲ insulin ပြန်ပေးလိုက်ပေါ့ပြီးဖို့လဲ insulin နဲ့ရှိတယ်ဒါပေမဲ့ variety ပေါ့နော် develop လုပ်တာလည်းဖြစ်လာပြီရှိသွားပြီဒါပေမဲ့တကယ်လုပ်တဲ့ခါကျတော့ပြဿနာဆရာကြီးပြောတဲ့ needle phobia the main ထဲမှာပါသွားတာပေါ့နော်အဲ့တော့အဲ့ဒါလေးတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တီးသမျှလေးပေါ့ကြံကောက်လေးပေါ့အဲ့ဒါလေးအဲ့တော့ဒါကတော့ကျွန်တော်ရဲ့ context လေးပေါ့နော်ဒါအသေးစိတ်မပြောတော့ပါဘူးအဲ့တော့ခုနဆရာကြီးအရင်တင်ပြသွားပါတယ်ကျွန်တော်တို့ variety ကိုဘယ်နှမျိုးရှိရဲဘာညာဒါပေမဲ့လူနာရေးကြားထဲမှာတော့အကြီးရဲ့အနောက်နဲ့ဒါပဲအကြီးလားအနောက်လားဘာထိုးနေလဲအကြီးအနောက်အဲ့တော့အဲ့ဒါဘာပေါ်မှာမူတည်သွားလဲဆိုသူ့ရဲ့ insulin ရဲ့မျိုးစားတွေဟာဟိုအကြီးအနောက်လို့နှစ်ခုပဲခွဲတဲ့အခါဘာဖြစ်လဲသူ့ရဲ့ onset of action နဲ့ duration of action ဘယ်လောက်ကြာခံလဲအဲ့ပေါ်မှာမူတည်ပြီးတော့ပဲ insulin လေးတွေခွဲသွားတယ်နောက်တစ်ခုကဒီဆရာဟင်းပြောတာ basal bolus ပေါ့နော်အကြီးတွေကများသောအားဖြင့် basal မိတိုင်းမှာလုပ်တဲ့ဟာအစားနဲ့တွဲပြီးတော့ before the breakfast or before dinner မစားခင်ပြီးတဲ့ဟာလေးတွေကဒီဟာလေးတွေဖြစ်ပြီးတော့basal ဆိုပြီးတော့တခါလေးကြာ night time ပြီးတယ်ပေါ့နော်မစားဘဲနဲ့ပြရမလားစားပြီးပြရလူနာတွေကမျိုးစုံမေးကြတဲ့ဟာအဲ့ဒါတွေကကြောက်ဒီ intermediate နဲ့ long acting insulin ဖြစ်တယ်နော်အဲ့တော့ဒီ၅ခုခွဲထားတယ်ဒါဆရာဟင်းပြောပြီးသားပါဘယ်ချိန်စကြလဲများသောအားဖြင့်နော် rapid ပေါ့နော် ultra rapid လို့လည်းခေါ်တယ် ultra short လို့လည်းခေါ်မျိုးစုံတော့ပြောကြတယ်ဒါသူတို့ကများသောအားဖြင့်တော့5 minutes ပေါ့နော်5 to 15 minutes တော့မှစတယ်30 minutes တော့မှဆို maximum ဖက်ရလာတယ်ပြီးလို့ရှိရင်9နာရီ6နာရီ
short attend နဲ့လည်းတူတူပါပဲတိတ်မကွာဘူးသို့တော့ rapid attend ဆို rapid ဆိုနည်းနည်းပုံမြန်နေပေါ့ညာနော်ဟိုထမင်းမစားခင်ဒါရွက်တော့စောင့်အောင်ဆိုဆေးထိုးထားပြီးတော့ဒါရွက်စောင့်အောင်ဆိုတဲ့ဟာကြီးကတခါလေးပေါ့နော်ကဲစားတော့ဆိုတော့သူများရှိမှတခါလေးထိုးရတာပြုတ်ရတာမလွယ်တော့အခုဟိုလေး resume လေးသွားထိုးပြီးပြန်လာအဲကြတော့ခဏလေးချက်ချင်းဟိုစားလို့ရတယ်ဆိုအဲ့ဒါပို့ပြီးတော့ popular ဖြစ်လာတော့ short attend ကတော့ duration ကတော့တိတ်မကွာဘူး9နာရီ5 to 6 hour the same ပဲတိတ်မကွာဘူး intermediate ကတော့ဆရာကြီးတို့ပြောတဲ့အတိုင်းပဲနော်နည်းနည်းလေး base လေးရအောင်ကြာလေးခံအောင်ဆိုတော့များသောအားဖြင့်ဒီတစ်ခုလည်းတွဲပြီးတော့ပြေးကြတယ်နော်အဲ့တော့ဒါလေးကတော့ဟိုဆရာကြီးကပြောပြီးသားမှပါပါတယ်ဒါ rapid first attend ဆိုတော့ခဏချင်းချက်ချင်း action ရတော့မစားခင်လေးထိုးတာပိုလွယ်တယ် short attend နဲ့တူတူပါပဲနိုင်ဘက်15မိနစ်ကြိုထိုးရတယ်လွယ်တိတ်တော့မကွာပါဘူးနော် intermediate attend ကတော့နည်းနည်းလေးချိန်ပိုကြာတယ်16နာရီ18နာရီလောက်ထိကြာတယ် long attend ဆိုတော့ဒီတချို့ဆိုအခုက24 hour နော်နောက်ဆုံးဟို deglutec ဆိုဒီတက်ပိုကြာနော် deglutec ဆိုပိုကြာခံနိုင်အောင်ဆိုတော့ဟိုအောင်ကျော်သူပြောတဲ့နည်းစဉ်တွေနော် recommended နည်းစဉ်တွေပေါ့ချက်ဆက်တာသူတို့ပုံလေးတွေမှာအရန်ကောင်းမယ်နော်ပုံလေးတွေတော့အဲ့ဒါလေးတွေနဲ့ technology ရပို့ပြီးတော့ကောင်းတဲ့ insulin လေးတွေလောက်လာနိုင်တယ်အဲ့တော့ဒါလေးတွေကတော့ဟိုကျွန်တော်ဟို MO အငယ်လေးတွေကျွန်တော်ရဲ့ငယ်ဒီမငယ်တွေအတွက်ပေါ့နော်ဒါလေးတွေရှိတယ်ဒါတွေက rapid ပေါ့နော် distro တို့ expert တို့ဟုတ်ကျွန်တော်ဘာထဲမှာတော့နောက်တော့အပြင်မှာအများဆုံးသုံးကြတာ solu ပဲလေနော် solu ပဲအကြီးဆိုပြီးတော့သုံးကြနော် isophane တွေရှိတယ် glargine နောက်ပိုင်းမှာတော်တော်လေးအသုံးများတဲ့နော် glargine glorites ဆိုတဲ့ဟာတွေ tetimia နောက်ပိုင်းအခုပေါ်တဲ့ deglutec နော်ဒါဆိုတော့ ultra long acting လို့ခေါ်တာနော်အဲ့ဒါလေးရှိတယ်နောက်တော့ miss နော်အဲ့ဒါဆရာကြီးပြောထားတယ်အဲ့ဒီမှာ miss ကကျွန်တော်အသုံးများဆုံးကတော့30-70ပေါ့နော်ဒီမှာမျိုးစုံရှိတယ် ratio မျိုးစုံrapid acting နဲ့ long acting နဲ့ block ratio နဲ့နော်လောက်ထားတယ်ဆိုတဲ့ဟာလေးကိုအဲ့ဒါ30-70 50-50အဲ့လိုမျိုးပြောကြတာပေါ့နော်အဲ့တော့အခုဒီမှာတော့နောက်ဆုံးပေါ်တဲ့ထဲမှာတော့ဒီဂျာဟင်းနဲ့ပြောရ rhizotec ပေါ့နော် S-tec နော် S-par နဲ့ tec နဲ့ deglutec နဲ့ပေါင်းထားတဲ့ဟာလေးအခုတော့ဒီမှာလည်းအခုတော့ဒါမျိုးတွေတော့ရနေပြီ combination ပေါင်းတဲ့ဟာလေးရှိတယ် strategy တွေကတော့ဆရာကြီးပြောပြီးပြီနော်ဘယ်လိုမျိုးဘယ်အချိန်မှာဘယ်လိုသုံးရမလဲ hospital setting နော်ဒီ community setting ပေါ့နော်ကျွန်တော်တို့ကဒီမှာတော့ community setting မှာရှိတယ်ဟိုကျွန်တော်ရဲ့ MO အငယ်တွေကျွန်တော်ရဲ့ GP ဆရာကျမတွေကိုဘယ်လိုများ insulin ကိုမကြောက်အောင်ပေါ့ဆရာကြီးရဲ့သဘောကမကြောက်အောင်သုံးနိုင်အောင်ဘယ်လိုသုံးရမလဲဆိုတဲ့ message လေးကိုအဓိကပေးလို့ခြင်းဖြစ်ပါတယ်ဒီပုံလေးကတော့မကျွတ်ပြတော့ပါဘူးဒါလေးတွေကတော့အငယ်လေးတွေတကယ်လို့ဘာဖြစ်လို့ရှိရင်စာချက်ရင် PG တွေစာချက်လွယ်အောင်ဆိုပြီးတော့ထည့်ပေးတာနော်အဲ့တော့ဘယ်လိုသုံးကြမလဲပေါ့အများအလူတိုင်းသိပါတယ်ဒါရေခဲတစ်တာထဲမှာထည့်ပြောတာလွယ်လွယ်လေးပေါ့နော်ရေခဲတစ်တာမရှိဘယ်နဲ့လုံးလဲမိမရဘယ်နဲ့လုံးလဲအဲ့မျိုးစုံပြဿနာတွေရောအများတဲ့ insulin ထုတ်ပြီးဆိုရန်ကုန်မှာတော့မှကဲထုတ်သူများအိမ်ကရေခဲတစ်တာတွေတွားထည့်ထားတယ်အော်ကိုလူနာတော်တော်ပြဿနာဘာဖြစ်လို့လဲဆိုရေခဲတစ်တာမရှိဘူးအဖိုးကြီးဖွားကြီးနှစ်ယောက်တည်းနေရအဲ့လိုမျိုးတွေလည်းရှိသေးတယ်ပေါ့အဲ့တော့ဒီကျွန်တော်တို့ကဒါသိတယ် food ဆိုလို့ရှိရင်0 to 4 degree centigrade ဒီမှာထားတယ်ဒီ medication တွေကနော်2 to 8 degree centigrade မှာထားတယ်ဒါ pressure ထည့်ထားရဆိုတော့ကိစ္စမရှိဘူးဒါတော့အပေါ်စဉ်နော် freezer ထဲသွားထည့်ထားရင်သွားပြီဒုက္ခရောက်တယ်တချို့ကအဲ့ဒါလေးကလည်းဒါရေးကြည့်တဲ့အချက်လေးထဲမှာပါတယ်တော့အဲ့ဒါဆိုရင်ခုနရေခဲတစ်တာမရှိလို့ room temperature ထဲမှာထားရင်ရောလေတော့ရန်ကုန်မှာ20 to 36 room temperature အဲ့လောက်ရှိတယ်နော်အဲ့တော့သူတို့က59 to 86ပေါ့နော်တော့ Fahrenheit နဲ့ပြောတော့တိတ်တော့မကွာဘူးပေါ့ဟိုအခန်း temperature သို့တော့ direct light နဲ့ထိလို့တော့မရဘူးနော် direct နေပူချိန်နဲ့ထိလို့တော့မရဘူးနော်ကိုယ်အိမ်မှာနည်းနည်းအေးတဲ့နေရာနေရိပ်တဲ့နေရာဟိုအခန်းထဲကိုနေအောင်မထိုးတဲ့နေရာမျိုးဆိုလို့ဒီမျိုးပေါ့ကဲဒါမဲ့ရေခဲနဲ့ထားရင်နော်ရေခဲနဲ့ထားရင်တော့ရတယ်ဒါမဲ့တော့ freeze ဖြစ်တဲ့အထိတော့ဖြစ်လို့မရဘူး freeze ပြင်သုံးလို့မရတော့သူကနော် do not use the insulin that has been frozen နော်အဲ့ဒါလေးတွေကဒါ practical points တွေပေါ့နော်လူနာကိုမှားတဲ့နေရာအရေးကြီးတာတော့သွားထားလိုက်တော့ရေခဲတစ်တာထည့်ဆိုပေါ်စင်လားအောက်စင်လားထားခြင်းတဲ့နေရာထားဆိုထားခြင်းတဲ့နေရာထားလိုက်ဒုက္ခရောက်ဟုတ်နော်အဲ့တော့ရေခဲတစ်တာမရှိရောဆို room temperature မှာတော့ထားလို့ရတယ်ဒါပေမဲ့ဒါလည်း28 days ပဲနော်28ရက်ကျော်ပြီတုံးလို့မရတော့ဘူး potency ကစိတ်မချတော့အဲ့တော့ထိုးရသားနဲ့မကြတာတို့တော့တိတ်ကြသွားတာဒါမျိုးလေးဖြစ်နိုင်တယ်ပေါ့နော်ဒါတော့ဆရာတို့ဟို endocrine society ကဒီမြန်မာကန်လင်းထဲမှာထည့်ထားရနော်ဒါတိပြီးသားပါတဲဦးနှစ်ဦးရေဦးလေးနှစ်ဦးတဲဦးလေးမှာနော်အတွင်းတိုးအပြင်တိုးဂျားထဲမှာတဲထည့်ထားတယ်အဲ့တော့အထဲမှာထည့်တာဆိုလိုတာတိတ်ပြီးတော့ဟို temperature ကိုလေအရန်ပူမလာအောင်ပေါ့ကျွန်တော်တို့ရဲ့ဟိုဒီအလဲပိုင်းဒေတာတို့ပူတဲ့အရက်တွေမှာဆိုဒါမျိုးလေးနည်းနည်းအဆင်ပြေမလားပေါ့နော်ဒါကတော့ကိုယ့်ရက်နဲ့ကိုယ့်ဆက်ကိုယ့်ကိုအဆင်ပြေအောင်လုပ်ရတဲ့ body တော့ရှိဟုတ်ပြီအဲ့တော့
insulin injection devices တွေနော်ဆရာကြီးလည်းပြောတယ်ကျွန်တော်ငယ်ငယ်တော့ဆိုတော့ဒါပဲပေါ့ syringe တွေနော် syringe တွေဆိုတော့ဒီမှာမျိုးစုံ scale မျိုးစုံနော်အဲ့ဒါလေးကျွန်တော်အရင်တော့ဆိုဟောက်စားခြင်းတွေဆရာရဲနဲ့ကျွန်တော်တို့အများနဲ့တွေ့ပါတယ်ဟောက်စားခြင်းအသစ်စဝင်ဆိုဒုက္ခရောက်တာပဲဒီမှာ10 unit ထိုးလိုက်ဆိုတခါလေးဆုပ်လိုက်တာ10တိအပြည့်ထိုးတော့100လုံးဝင်တော့သွား hypoglycemia တွေရတယ်ဒါလေးက bad experience တွေပေါ့အခုခေတ်ကတော့ပြောနေရည်စရာကြီးတော့ဖြစ်တော့နော်ရင်တော့ဆိုဟောစားခြင်း best တစ်ခုလာရင်ထိတ်ဖြစ်နေတာအဲ့ဒါလေးကအစရေးကြည့်အကြောင်းကျွန်တော်ဒါလေးထည့်ထားတာဘယ်လောက်လုံးလဲတချို့က30ရှိတယ်50 unit 100 unit ကိုလူနာဘယ်လောက် insulin လိုလဲတဲ့ပုံပေါ်မှာပြီးတော့ syringe တွေနော်အကြီးအသေးတွေကွာသွားတယ်အဲ့ဒါလေးကိုထိုးမဲ့ syringe တွေကိုသေချာကြည့်ရတယ်ပြီးတော့အဲ့မှာ scale ကဘယ်လိုမျိုးတွက်ထားတာတော့ခါရီကြမတူဘူး 0.8 တွေ 0.1.6 တွေအဲ့လိုမျိုးလုပ်တဲ့ဟာတွေလည်းရှိသေးတယ်နောက်တစ်ခုကဆရာကြီးပြောရတယ်အသက်ကြီးတဲ့လူတွေထိုးကြတယ်ကိုယ့်ကိုထိုးတဲ့ခါကျတော့မြင်ရရလားပေါ့နော်ဒီမှာရေးထားတဲ့ဟာလေးတွေမြင်ရရလားကျွန်တော်တို့ဆရာဥပ္ပိပါဆိုအများနဲ့ပြောတယ်ညာလူနာမမြင်ရရင်ဘယ်လိုလုပ်မလဲ PG မှာတော့ဒါမျိုးလေးတွေပေါ့နော်အဲ့ဒါလေးဒါရှေ့ဖြစ်အောင်မှုပဲလေးတွေပေါ့နော်အဲ့တော့အခုနောက်ပိုင်းကျတော့လွယ်သွားပြီနော် cartridge လေးတွေ insulin cartridge နဲ့ဆိုတော့အထက်ကလဲလိုက်ရင်လည်းပြီးပြီခါလေးပြစ်လိုက်ထိုးပြီးတော့ပြစ်လိုက်ဆိုတာလည်းရတယ်သူတို့လိုနည်းနည်းပေါ်များတဲ့တိုင်းပြည်ဆိုတော့တမျိုးပေါ့နော်ကိုယ်တိုင်းပြောတော့ဒီမှာထက်ပြီးတော့ cartridge လေးလဲပြီးတော့သုံးရတဲ့ဟာလေးရှိသေးတယ်အဲ့မှာလည်းဟိုကျွန်တော်ကအဓိကဘာလဲဆိုတော့ဒီဘလောက် cartridge ကဘလောက်ဟိုများသောအားဖြင့်တော့3 million နော်100နဲ့ပဲလာတဲ့ဟာတွေကများတယ်နော်အဲ့ဒါလေတစ်လပဲခံတယ်နော်တစ်လကျော်သွားရင်တော့တိတ်တော့မကောင်းတော့ဘူး manufacturer instruction ပေါ်တော့မူတည်တယ်ပြီးလို့ရှိရင်လည်းသူတို့ needle လေးတွေသုံးတာနော်အဲ့ဒါလည်းနည်းနည်းဟိုဆရာကြီးပြောတယ် needle ပို့ပြရမှာနည်းနည်းလေးအရေးကြီးတယ် needle လေးတွေကကိုကြတော့လေဟိုချွေတာတော့နော်ဒီတယောက်တည်းထိုးနေဆိုရတယ်မတုံးမစင်းထိုးဆိုတော့နာတော့မှပဲလဲလိုက်တဲ့အဆင့်ရောက်တော့နော်အမှန်ဆိုတော့သူတို့ကတစ်ခါပြောင်းသုံးပေါ့နော် leader ရဲ့ length ကလည်းရေးကြည့်တယ်တော့4 to 6 mm လောက်ဆိုတော့နည်းနည်းလေးဒီ1 cm တဝက်ဆိုအဲ့လေးတွေတိုးတယ်ပြီးတော့ fine ဖြစ်တယ် final ဖြစ်တယ်ဆိုကျွန်တော်23 case တို့ပေါ့ဆိုရင်26 case case နံပါတ်များလာလေ needle လေးကသေးလာတော့နာလာတက်တာပေါ့အဲ့ဒါလေးတွေကအစကိုက detail လူနာတွေကိုနော်အကြံပေးနိုင်ရင်ကိုကဘယ်လိုဟာမျိုးရွေးဆိုပြောနိုင်ရင်ပို့ပြီးတော့ကောင်းတာပေါ့နော်လူနာရဲ့ဟို needle phobia ကိုဟိုရော့စီတဲ့တစ်စိတ်တစ်ပိုင်းထဲမှာပါတော့ပေါ့နော်ဒီမှာလေးတွေကမျိုးစုံလေးတွေပြထားတယ်needle မျိုးစုံလည်းရှိတယ်အဲ့တော့အဲ့မှာကိုကဘယ်လောက် site လဲ site အရှိဘယ်လောက်ရှိလဲဒါလေးတွေကဟိုပြောတိရင်တော့ပိုကောင်းတော့တိပြီးသေးချာပြောရင်ပိုကောင်းတော့နှမဆိုရင်လူနာလည်းသူတို့လည်းပေးချင်တဲ့ဟာပေးဝယ်ချင်တဲ့ဟာဝယ်ပြီးတော့လုပ်ချင်တဲ့ဟာလုပ်တတ်ရင်သူကနားတယ်ဆိုတဲ့ပြဿနာနဲ့ဆက်မထိုးဆိုတဲ့ပြဿနာတွေဆက်ဖြစ်လာတော့နော်ဒါတော့ insulin အကြောင်း IDD gensulin ပေါ့နော်အဲ့ဒါလေးတွေကတော့သူတို့ပြောပါလိမ့်မယ်အဲ့တော့နောက်ပိုင်းမှာဆရာဟင်းတို့လည်းပြောပါတယ် insulin ပတ်နဲ့နော်ကျွန်တော်တကယ်ကြီးအင်္ဂလန်တို့ဘာလို့ဆိုဒါ insulin ပတ်နေသူတို့ကအပြင်မှာထည့်ထားရင်မသိတော့ဘူးခုနထမင်းစားကနေသွားထိုးရတဲ့ဒုက္ခတွေနော်ပေါင်နိုင်ပြီးထိုးရပါညာရှက်တာပေါ့သူသဖြင့်လူငယ်တွေတိုက်ပွဲနေဆိုရင်ရှက်တော့မလုပ်ချင်အဲ့ဒါမျိုးလေးတွေဖြစ်တော့သူမှာ sensor လေးရှိတယ် glucose sensor အချိန်တန်ရင်သူinfusion set လေးနဲ့ subcut ထဲကိုဝင်သွားအောင်အရန်ကောင်းပေါ့နော်ဒါပေမဲ့ဈေးကလည်းကောင်းပါပေါ့ပြီးတော့သုံးရတာလေ intra နော် rapid active မဲ့သုံးရတယ်ဆိုတော့ပို့ပြီးတော့ဈေးကြီးတာပေါ့နော်တက်နိုင်တဲ့လူတွေဆိုတော့ဒါလေးတွေပို့အဆင်ပြေတယ်ဒါတစ်ဖြည်းဖြည်းတိုးတက်လာတဲ့သဘောပေါ့အဲ့တော့ injection site တွေဘယ်နာမှသုံးကြတယ်များသောအားဖြင့် bite ထိုးလို့ရတယ်နော်သူတို့ဒီမှာလည်းပါပြီးသားပါ subcutaneous ထိုးပါတယ် subcut ပေါ့နော်သူက absorption ပုံမှာမူတည်သွားတယ် variable absorption မဖြစ်အောင် subcut မှာထိုးတယ် bite မှာထိုးလို့ရှိရင်အမြန်ဆုံးပဲနော်ကျန်တဲ့နေရာတွေနော်ဒီ MZ လုပ်လို့ရတယ် backdog လည်းလုပ်လို့ရတယ် thigh မှာလည်းလုပ်လို့ရတယ်ပုံလေးတွေလည်းပြထားပါတယ်အဲ့တော့ဒါကိုဘာပြချင်လဲဆိုတော့အရေးကြီးတာဒီကျွန်တော်တို့က subcut ထဲဝင်ရမယ် subcut နော်အဲ့မှာဒီ muscle အနီထဲဝင်သွားရင်အဆင်မပြေဘူးနော် variable absorption တွေတက်အဲ့တော့ဘယ်လိုထိုးမလဲတချို့ဆိုတခါဒီကျွန်တော်တချို့တွေထိုးတာတွေ့ပြီဓမောင်းဒီလိုထားဒီလိုထိုးထွက်လိုက်ဟာခါမှတော့ကိုတော့ကိုမျက်စိနဲ့ကိုတွေ့လို့ယုံရတာပေါ့နော်အဲ့လိုမျိုးတွေလည်းရှိတယ်အဲ့ဒါကြောင့်မို့ဒီဟာလေးကိုကျွန်တော်ကပုံလေးနဲ့တင်ကြတာဘာလုပ်လဲတဲ့နော်ဒီ skin လေးကိုပေါ် pinch လုပ်လိုက်တော့အောက်က subcutaneous tissue ပဲကြည်ကြဲလေးပေါ်အောက်က muscle layer ပါအောင်အထိဆွဲဖို့တော့မဟုတ်ဘူးခုနပြောတဲ့ needle ရဲ့ size ကလည်းခုန4 to 6 mm လောက်ဆိုရင် subcut လောက်နဲ့အတော်လောက်ပဲနည်းနည်းရှည်တဲ့ကောင်မျိုးဆို6 to 8ဆိုတက်ထိုးချလိုက်ရင် muscle လေးရောက်သွားဟုတ်ပြီနော်ထိုးတဲ့အခါမှာလည်းကျွန်တော်တို့သင်တယ်များသောအားဖြင့်ဒီလိုလေး pinch လုပ်ပြီးလို့ရှိရင်90 degree တက်ထိုးလိုက်အဲ့တော့ခုနပြောတဲ့ဒီ subcut တွေကိုလွတ်လပ်ရောက်သွား
နော်ဒါမှမဟုတ်ရင်ဒီနည်းနည်း45 degree ဒီစောင်းပြီးတော့ထိုးလိုက်ရင် subject တွေကိုရောက်တယ်နှမှုဆိုလို့ရှိရင်အကယ်၍နေတွေကလည်းရှည်တယ်6 to 8 minute တက်တဲ့များသွားထိုးလိုက်ပြီးရင်အောက်က muscle layer တွေရောက်သွားတော့ကိုယ့်ရဲ့ intended dose တွေ intended action တွေက hypo တွေ hyper တွေဖြစ်တာမျိုးတွေဖြစ်လာနိုင်တယ်နော်အဲ့ဒါလေးတွေကအစလူနာတွေကိုနည်းနည်းလေး education ပေးဖို့လိုအပ်တယ်ဖြစ်ပါတယ်အဲ့တော့ insulin how to inject insulin ပေါ့ဒါတော့ဟိုဆရာအောင်ကျော်သူရဲ့ animation တော့မလှပါဘူးဒါက series လေးကိုသုံးရင်နော်ဘယ်လိုမျိုးလုပ်တင်လဲဆိုတဲ့ဟာလေးနော်အတန်မထွက်ဘူးအတန်မပေါဘူးတို့အတန်ပါတယ်ကဲထားလိုက်ပါတော့အဲ့တော့ဟိုဒီဟာလေးကကိုလိုချင်တဲ့နော် insulin ဟုတ်လားမဟုတ်လားကိုလုပ်ရမယ်ပြီးတော့ open date လေးရေးရတယ် expire date တစ်လပဲပေါ့ဆိုလိုတာဒါစလုပ်ပြီဆိုအဲ့ဒါလေးလုပ်ရတယ်နော် series လေးကိုကြည့်တယ်ဒီကဒီဒါလေးရဲ့နော်ဟိုမှာအချက်ပြန်လေးနဲ့တုတ်ထားတယ်ဘယ်တော့ထိုးမလဲနော်10 unit ထိုးမယ်ဆို10 unit အရင်စုပ်ထားပြီးတော့မှ series တွေကိုလေးထိုးထည့်လိုက်အဲ့ဒါကိုထိုးထည့်လိုက်ပြီးတော့ပြန်စုပ်တယ်ပေါ့နော်အဲ့ဒါလေးကိုအဲ့ procedure လေးကိုပြောပြတာပါပြီးတော့ဒါတွေကအခုနောက်ပိုင်းကျတော့ငယ်တွေကမမြင်ဘူးတော့ပေါ့ပန်နဲ့ပဲထိုးတော့ပန်နဲ့ပဲဆိုနော်တကယ်ပန်မရှိတဲ့အချက်ကြောင့်သွားတဲ့ခါကျဒုက္ခရောက်ပါဆိုနော်နေမှာရှိတဲ့ကိုကျွန်တော်တို့ရဲ့ညီကိုမောင်နှမတွေအတွက်လည်းဒါ patient education တွေကျွန်တော်ကတော့ဘာတော်လုပ်ချင်လဲဆို patient ကို insulin ထိုးတော့လို့ပြောရင်ဒီဟာလေးတွေကိုနော်အခုဆို QR code လေးတွေပါလို့တဲ့ဒါလေးတွေ pamphlet ဝေတာတွေကိုဒီလိုမျိုးပြနိုင်မှာပေါ့နော်ကျွန်တော်ပြောပါတယ်တချို့ကုမ္ပဏီတွေလာမေးနေအများနဲ့ဒါလေးနဲ့ဘယ်လိုလုပ်တဲ့ဟာလေးကိုပြမှာဒါဆိုကျွန်တော်တို့ကလည်းအချိန်များတော့သွားထိုးလိုက်သူMO သူတို့ဘာလုပ်လဲဆိုလူနာရဆရာကြီးပြောသလိုရေရှည်ထိုးရမယ့်ကိစ္စထိုးတော့မှာထိုးဘယ်မှာဆရာမခေါ်ထိုးခိုင်းဟာဆရာမကိုနေတိုင်းမတက်တစ်ခါညတစ်ခါတွင်းစားဘလို့ဖို့မလို့နေရလူတွေပြောတာပါဒီမှာလည်းစေကန်းသွားထိုးမယ်ဆိုစေကန်းမနေ့တစ်ခါညတစ်ခါအမြဲတမ်းဘလို့ထိုးမလို့နော်ဆိုတော့ဆရာကြီးပြောတယ် self injecting ကိုတင်ရမှာဆိုတော့ဒီဟာလေးတွေကအရေးကြီးပါတယ် education file လေးတွေနော်ဒါလေးတွေကိုဆရာတို့ဝေမျှနိုင်ရင်နော်ကျွန်တော်ကဒါလည်းပြလိုက်မှာအဲ့ဒါပို့ပြီးတော့ဟို patient education လုပ်ရမှာပို့ပြီးတော့အဆင်ပြေပဲနော်နောက်ဆက်ပြောပါမယ်နေ့လေပို့ပြကြဘယ်လိုမျိုးအဆင်ပြေအောင်လုပ်မလဲဆိုရနော်အဲ့တော့ဒါကတော့ဟိုခုန syringe ကိုပြောတာဒီဟာလေးကတော့ pen ပေါ့နော်ပန်ကလည်းpen device ကိုသုံးတဲ့ဟာလေ pen device တွေကအခုအမျိုးစုံပေါ်လာတာမျိုးစုံပေါ်လာတဲ့ကုမ္ပဏီနဲ့ manufacturer တွေရဲ့ပုံမှာမူတည်ပြီးတော့ကိုယ်တို့သုံးရတဲ့ဟာတွေကနည်းနည်းလေးကွာတာမျိုးလေးတွေရှိနိုင်တာပေါ့အဲ့တော့သူတို့မှာဒီပြပြန်တော့လောက်ထားတဲ့ Jansu pen ရဲ့ဟာလေးတွေနော်ဒါမျိုးလေးဒီ video file education လုပ်တဲ့ဟာလေးတွေဒါ patient တွေလက်ထဲရောက်ဖို့လိုတယ်နော်ကိုကဆရာဝန်ကိုယ်တိုင်လည်းကြည့်ရမယ်ဘယ်လိုလုပ်ရမလဲဆိုကိုရီးယားတော့အခုကဟိုထိုးလိုက်ပေါ့နော် pen နဲ့ pen ဒါလေးလှည့်ပြီးထိုးလိုက်တဲ့ပြီးထိုးလိုက်ပြီးတော့ click ကမသွားတာလို့မသွားတာလို့ကြောက်ကိုလည်းမလုပ်တတ်ဘူးနော်အဲ့တော့အဲ့ဒါလေးတွေ how to solve ဆိုတာသူတို့စီမှာ manufacturer ရဲ့ဟောပါပြီးသားဒါလေးတွေကကျွန်တော်ကပို့ပြီးတော့ကြဲကြမ်းနော် disseminate လုပ်ဖို့လိုမယ်လို့ထင်ပါတယ်နော်ဒါလေးတွေကလည်းခုနပြောတဲ့ဟိုအဲ့လေးတွေကတစ်ခါသုံးတော့မှသူကဒီနေတွေက sharp ဖြစ်ပြီးတော့ခုန media phobia မှာ pain ရလို့ကြောက်ကြအဲ့ pain ကိုနည်းနည်း reduce ဖြစ်ဖို့လည်းပါတယ်ဆိုလိုတာ affordability နဲ့ availability of the နော် devices တွေကအရေးကြီးပါတယ်နော်သူတို့ကတော့ဒီမှာဒီ pen တွေဘယ်လို replace လုပ်ရမယ်နော်ပြီးလို့ရှိရင်အဲ့မှာဒီထွက်ဘယ်လိုလုပ်ရမလဲဒါမျိုးလေးတွေပေါ့နော်အဲ့ဒါဒီ video file လေးတွေကဒါလေးတွေကိုတင်ပြလို့ခြင်းဖြစ်ပါတယ်နောက်တော့တချို့ကကြတော့ဟိုစနစ်တစ်ခုချင်းစီတိုးသွားလို့ရတဲ့ဟာရှိတယ်တချို့ကနှစ်စိတ်စီတိုးလို့ရတယ်ရှိတယ်အဲ့တော့ it's depend on ကိုယ့်ရဲ့ pen devices ပေါ်မှာမူတည်ပါတယ်တစ်ခုနဲ့တစ်ခုလည်းမတူပါဘူးလူနာတွေပြောတဲ့အခါမှာရေပွားချုပ်ပြီးပြောလို့မရဘူးကြီးညွှန်းလိုက်တဲ့နောက် brand ရဲ့အသုံးပြုနိုင်တဲ့ pen ရဲ့အဲ့ဒါလေးတွေလည်းကိုကနည်းနည်းလေးသိထားဖို့လိုပါတယ်အဲ့တော့မှသူတို့အသေးချာ advice ပေးလို့ရမှာဖြစ်ပါတယ်နော်ဘယ်လိုထိုးရမလဲနော်အဲ့တော့အဲ့ဒီဟာလေးတွေအစနော်သေချာတင်ပေးမှာသူတို့ Jansu pen ရဲ့ video file လေးလည်းခုနကကျွန်တော်တွေ့လိုက်ပါတယ်အဲ့ဒါလေးတွေမှာဘယ်လိုထားရမလဲဘယ်လောက်ကြာထားရမလဲဘယ်လိုထိုးရမလဲဆိုတဲ့ဟာလေးဒါအရေးကြီးပါတယ်ဘာလို့ဆိုဒီ basic သင်လေးတွေကိုပြောတဲ့အတွက်လူနာတွေကကကြိုးကြောင်နေဖြစ်ပြီးတော့ဆရာကြီးပြောသလိုပန်တစ်ခုလည်းပြီးတော့ဆက်မထိုးတော့နော်တခါလေးကြာအရန်လာတော့နားရဲဆိုပြီးတော့ဆက်မထိုးတော့အဲ့ပြဿနာလေးဖြစ်မှာပေါ့နော်အဲ့တော့ IV ရောမပေးဘူးလားနော် IV လည်းပေးတယ်ဟိုဝက်ထဲမှာလည်းတစ်ခါလေးဖြစ်တယ်ဒါကြကိုက SC ထိုးခိုင်းရ IM ထိုးလိုက်တယ်ဒါကြ IV ထိုးချလိုက်တယ်
ချက်ချင်းဝုန်းဆိုကြောက်ဒါမျိုးလေးတွေကဟိုအရင်ကာလတော့တွေ့ခဲ့တဲ့အတွေ့အကြုံလေးတွေပေါ့နော်အဲ့တော့ IV ကတော့အခုကအသုံးကတော့ဟို hospital setting မှာအသုံးများကြတယ်ခုနဆရာရင်ပြောတယ်နော် GKI တို့နော်ငယ်ချစ်ဦးတွေ VRI တို့ FRI တို့နော်အဲ့ဒါလေးတွေပေါ့အဲ့တော့ VRI FRI ကတော့ခုနောက်ပိုင်းမှာတော့ဟိုခက်က advance ဖြစ်လာရန်ကုန်မြို့ကြီးမှာနေတယ်မန္တလေးမြို့ကြီးမှာနေတယ်ဆိုတစ်မျိုးပေါ့နော်ကျွန်တော် syringe pad နေနော်နေပြည်တော်မှာနေ syringe pad နေနေဆိုတော့အဆင်ပြေတော့ဆက်လုပ်ထားလိုက်ပြီးတော့ငယ်တော့ကြောက်မရဘူးဒီ syringe pad တစ်ခုရဖို့လွယ်တော်မှမဟုတ်တာအဲ့တော့အဲ့ဒါကိုတိုက်ထွေးလုပ်ဖို့ GKI လေးနဲ့ပဲဘယ်နှဆက်တို့အောက်က regulator လေးတို့နော်နေတွေမှာတော့ဒီလိုပဲလုပ်ရသေးတယ်အဲ့တော့သူ့ရဲ့နဲ့သူ့အခြေအနေပုံမှာမူတည်တော့ကျွန်တော်တို့က variable region တွေပြောသွားခြင်းဖြစ်ပါတယ်ဆရာဟင်းရဲ့အတွင်းမှာလည်းဇာတ်မှာလည်းပါထားပြီးတော့အဲ့ဒါလေးတွေကလည်း stay practical ဖြစ်ပါတယ်အဲ့တော့ side effect ဘာဖြစ်လို့လဲနော် side effect ကိုကြောက်ကြတယ်နော် hypo ကြောက်ကြတယ်နော် needle phobia တွေကြောက်ကြတယ် insulin ဆိုရင် side effect ဆိုခေါင်းထဲကအဲ့ဒါတွဲပြီးတော့ရောက်နေတဲ့အတွက်များသောအားဖြင့်နော်မထိုးရဲကြဘူးအပြင်မှာလည်း prescribe မလုပ်ချင်ဘူးနော်ဆရာကြီးပြောနောက်ဆုံးဆေးပဲဆိုပြီးတော့ဆရာကြီးပြောနောက်ဆုံးဆေးဘုမာတွေကတော်တော်ကြောက်ဖို့ပေါ့နောက်ဆုံးဆိုတဲ့ကပြောလိုက်လူကမလုပ်တော့ no ပဲနော်နောက်ဆုံးဆိုတဲ့စကားနဲ့တော်တော်ဒုက္ခရောက်တယ်အဲ့တော့အဲ့ဒါတွေဖြစ်ကြတော့ hypo ကကြောက်ရလားကြောက်တော့ကြောက်ရတယ်နော်သူတို့ study လုပ်ထားတာဒီ type 1ရဲ့80%ရာခိုင်နှုန်းနဲ့နော် type 2မှာဆို40 50%ရာခိုင်နှုန်းတဝက်လောက်ပေါ့နော်12လပေးလိုက်ရင်အဲ့လောက်ကတော့ဖြစ်တာပဲ hypo ဟောအဲ့တော့ကြောက်တော့ကြောက်အောင်အဲ့တော့ hypo ဖြစ်ပြီးတော့နောက်ဆက်မထိုးရတော့ကြာသွားမယ်ဒါဒုနာတွေရဲ့ထုံးစံပဲကြာသွားပြီးတော့တော်တော်ကြောက်သွားတယ်ဒါဆရာကြီးတခါတည်းတော့အကြီးစရာပြောတချို့ကကြောက် hypo ရအောင်လုပ်ပြီးမှအချိုရည်တောက်ကြတာအဲ့ဒါလည်းရှိတယ်နော် hypo လေးရတော့မှအချိုရည်တောက်လိုက်ဆိုအချိုရည်တောက်ချင်တော့ hypo လေးရအောင်လုပ်ပြီးတော့မှအချိုရည်တောက်တဲ့လူတွေရှိတာပေါ့နော်အဲ့တော့အဲ့လိုမျိုးဖြစ်တော့မဖြစ်အောင်အဓိကပေါ့နော်ကျွန်တော်တို့ကစပြီးတော့မယ်ဆိုရနော်အဲ့လူတွေကို insulin sulfonine urea စီနော်ဒါတွေကဖြစ်တတ်တယ်နော်အကယ်၍များကျွန်တော်ကိုလူနာက kidney function impair ဖြစ်တယ် hepatic function တိတ်မကောင်းဘူး long duration တော်တော်ကြာနေ service တော်တော်ရင့်တချို့တွေ20တွေ30တွေအဲ့လိုမျိုးရှိတယ်ကျွန်တော်တို့ရဲ့ elderly နော် frail ဖြစ်တဲ့ elderly တွေ cognitive impairment ဆရာကြီးပြောဆိုမနေ့ကငါထိုးလိုက်လားမသိဘူးထပ်ထိုးလိုက်ပါဦးမယ်ဆိုတော့သွားပြီဟုတ်ပြီနော်ဘာလို့ဆိုမနေ့စားတော့စားလားမစားလားမသိတော့တဲ့ကိစ္စကြီးနော်အဲ့မှာထပ်ထိုးလိုက်တယ်ဆိုတော့အဲ့ဒီကြတော့လေကိုယ်တိုင်လေးလုပ်ချင်မှလုပ်နိုင်တော့မှာနော်ဒီ dementia တွေဖြစ်တဲ့ခါကျတော့ counter regulatory တချို့ကကျတော့တိတ်ကြလာတော့ autonomic neuropathy နဲ့ hypoglycemic awareness မရှိကြဘူးဒါမျိုးလူနာမျိုးတွေပြည့်တယ်တတိထားရမယ်နော် physical ဆို intellectual disability နော်ဒါမျိုးရှိတယ်လို့နော် alcohol abuse နော်တောက်တယ်မစားဘူးပြီးပြီပေါ့နော်ထိုးရမှာဒါသူတို့ကသိတယ်မစားတော့ဆိုဘူးထိုးဘူးတခါလေမှားထိုးပြီနော်ဒါမျိုး hypo ဖြစ်တတ်တာနော် polypharmacy တဲ့နော်ဆေးမျိုးစုံဒါကတော့ဆေးမျိုးစုံရှောင်လို့မရဘူးလေပြီးခဲ့တဲ့ဘက်ကလည်းဆရာကြီးပြောပါတယ်ဒါမျိုးဆိုတော့ polypharmacy တွေလုပ်နေတဲ့လူမှာထိုးရမယ်နော်တခုလုပ်ရမယ်ဆိုပိုတော့ view ဆိုင်ရမယ်ပြီးတော့ history of the severe hypoglycemic event ဒါမျိုးလူနာမျိုးရှိကိုက screen လုပ်ရမှာနော်insulin ထိုးထိုးလိုက်ဆိုဆေးရုံမှာတော့ရတယ်လေဆေးရုံမှာတော့သူကထွက်ပြေးလို့မရတော့ဘူးဆေးရုံရောက်လာပြီသားဆိုဘလို့ပြခံရမယ်ဆို၄ကဖောက်ဆိုလဲရ၄ကထိုးဆိုလဲရအိမ်မှာတော့မရဘူးဗျာနော်တခါထိုးဖို့တော့ဆရာကြီးပြောဆိုတော်တော်ပြောယူရအဲ့တော့ဒီလူတွေမှာသတိထားနောက်တစ်ခုအဲ့တော့ကျွန်တော်တို့ကခုနဆရာကြီးပြောငယ်ချေဘူးပေါ့နော် sliding scale ပေးတာပဲဖြစ်ဖြစ် fixed dose ပဲပေးတာပဲဖြစ်ဖြစ်ဘာသတိထားရလဲဆိုကျွန်တော်တို့လူနာတွေကကဲစီဂျိုတွေခင်ဗျအရန်တက်နေတယ်နော်စေးထိုးအဲ့တော့ကိုကြောက်တော့လဲဟုတ်ကဲ့ပေါ့နော်ပြီးတော့ဘာလုပ်လဲဆိုတော့သူကညစာမစားတော့ဟာကိုကလည်းထိုးခိုင်းတယ်သူကလည်းညစာမစားသူကနောက်တွင်ကြာအဲ့မှာ rapid acting လည်းမကယ်နိုင်တော့နော်ထိုးပြီးမစားရင်ဒုက္ခရောက်ပြီအဲ့တော့ဆိုလိုတာကိုကတေချာမှာထိုးပြီးစားရမယ်စားတဲ့ခါမှာလည်းပမာဏမနဲ့စားနေစားကြခုနဆရာကြီးကအများကြီးပဲချိန်မှစားတယ်အများကြီးစားတဲ့ချိန်မှာကိုကနည်းနည်းပုံများထိုးကိုကတွက်ထားရင်သူကကြောက်အဲ့တိုင်းလုပ်ချင်မှလို့ဟုတ်ပြီနော်ကိုကသာအတွက်ပဲစီတာသူလုပ်ချင်တာကိုမျက်စိရှိရပျောက်သွားတော့နော်ကိုယ့်ရဲ့နဲ့ကိုယ့်ဆက်ပဲကိုယ့်သဘောပဲဆိုတော့ဆရာကြီးပြောဆိုတဝက်ထိုးတာလည်းရှိတယ်အပြည့်ထိုးတာလည်းရှိတယ်ထိုးပြီးမစားတာလည်းရှိတယ်အဲ့ဒီချိန်မှာခုနပြောတဲ့ hypoglycemia ပိုဖြစ်နေတော့အဲ့တော့ကိုကတေးချောင်းမှားမယ်ဆိုလိုတာတော်တော်စကားပြောရမယ်နော်ထိုးဖို့လည်းပြောရမယ်ထိုးဖို့လက်ခံတဲ့ခါမှာလည်း hypo မဖြစ်အောင်တော်တော်ပြောပြရမယ်ရှိအဲ့တော့အဲ့ဒါလေးတွေအဓိကအမောင့်ပေါ့နော်စားတဲ့အမောင့်လေးကနည်းနည်းလေးregular ဖြစ်ရမယ်နော်တိတ်တဲ့ဟိုစားနေကြတယ်တိတ်ပိုစားတာတိတ်လဲစားလိုက်တာလုံးဝမစားဘဲနေတာမျိုးမလုပ်ရဘူးဆိုတဲ့အားလေးကိုပြောဖို့လိုပါတယ်ဒါလေးကတော့ဟိုဆရာတို့တွေ့ဘူးမှာပါเนาะ lipo hypertrophy hypoatrophy ဒါတွေမဖြစ်အောင်တော့ဒါ injection site တွေကိုလှည့်ပြီးတော့ထိုးရမယ်တနေရာထဲမှာမထိုးပါဘူးเนาะ
နေတဲ့ fear နော်နေတဲ့ fear လူတိုင်းကြောက်တယ်အထက်ကဆရာကြီးintroduction ကိုပြောအမှန်ဆုံးပဲတော့စသချင်းဗမာလူမျိုးတွေကစေကန်းသွားစေးမထိုးရင်အလုံးမုန်းတာနော်ကျွန်တော်တို့ဒီ specialist clinic ထိုင်တာအခုနောက်ပိုင်းတော်တော်ကြာလာလို့ဒါစေးမထိုးလို့ရလို့မဆိုစေးထိုးမလားဆိုအခုလက်ထိမေးလို့မယ်စေးမထိုးပေးဘူးလားဆိုမေးလို့မယ်တော့စေးမထိုးရင်တော့ဒုက္ခရောက်ဒါပေမဲ့ကဲ insulin ထိုးဆိုတော့ဘယ်လောက်ထိုးရမလဲတစ်သက်လုံးဆိုတော့တက်တာပဲကြီးတော့တာပဲနော်မထိုးဘူးပဲဘာဖြစ်လို့ကြောက်တယ်ပြီးတော့မှခုနကျွန်တော်ပြောတယ် self injecting ကိုယ့်အကူထိုးပါကိုယ့်ပေါင်ကိုယ်လန်ထိုးဆိုဟာကြောက်ကိုယ့်ဘိုက်ဆိုတော့အဝေးပဲဒီလိုထိုးဖို့တော့နော်တော်ဒီလိုထိုးတော့မလွယ်ဘူးအဲ့လိုဆိုတော့တော်ကြောက်ကြတော့ self injecting အဲ့ဒါလေးကိုခုန explain လုပ်ပါမှာကိုကခုနပြော animation လေးနဲ့ video clip တွေနဲ့ဘယ်လိုလုပ်တယ်နော်အဲ့ဒါလေးတွေကိုကပြောပြဖို့လိုအပ်မှာဖြစ်ပါတယ်အဲ့တော့သူတို့တွေအဲ့တော့အဓိကဒီဟာလေးနော်နေတဲ့ရဲ့အရှိပေါ့နော်ခုန4 to 6 mm ဆိုတော်တော်လေးအဆင်ပြေတယ် subcut ထဲလေးရောက်တယ်နာတာလေးတက်တာနော်နောက်တော့ဒီနေတဲ့ပို့ပြီးတော့ fine ဖြစ်လေနာတက်တာလေနော်အဲ့တော့ဒီ correct technique လေးတွေနော် angle of insertion တွေ rotation injection site တွေဟုတ်ပြီနော်အဲ့ဒါသူဘယ်လိုထိုးလဲဆိုဒါလေးတွေဒီ strategy လေးတွေကိုကိုကရှင်းပြနောက်တစ်ခုအခုလည်းကြည့်လေကျွန်တော်တို့လည်းဟိုထိုးလိုက်လို့ဆိုပြောလိုက်တာလေထိုးနေဘယ်လိုလုပ်ဆိုတဲ့အောင်ပြောဖို့တော်တော်လေးပေါ့ဖြစ်တာနော်သူတို့ကပြောတယ် distraction technique တွေနော်ဘယ်လိုလုပ်လဲထိုးနေအသက်ကိုအားဆူလိုက်ပြီအဲ့ချိန်မှာထိုးလိုက်တယ်ကျွန်တော်တို့တစ်ခါကာဝယ်ဆေးထိုးရင်ဟိုဘက်နဲ့1 2 3လေးကြီးသားဆိုသူကဆိုဘယ်ချိန်ထိုးလိုက်မှမသိဘူးအဲ့လိုမျိုးလေးပေါ့သူက distraction method လေးတွေလုပ်လိုက်ရင်တော့လေစုံဘူးတယ်နော်အဲ့ဒါမျိုးလေးလုပ်တင်တယ်ပေါ့နော်အဲ့တော့ဒီမှာသူတို့ study လုပ်ထားတယ်ဒီဟာလေးတွေဘယ်လိုများ mitigate နော် needed fear ကို mitigate ဘယ်လိုလုပ်ကြမလဲဆိုအဲ့တော့သူတို့ data ကြည့်တော့တချို့လူနာတွေကမထိုးခင်ကကြောက်နော်ထိုးမယ်ဆိုတဲ့50%ခိုင်တော့ထိုးရင်တော့နာမှာပဲသိကြတယ်ဒါတော့ဟုတ်တော့နော်အဲ့တော့50%ခိုင်တော့ငကိုတွေကမထိုးခြင်းတဲ့လူကအိမ်မှာနာမယ်လို့ကြောက်တဲ့လူကနာပုံနာတဲ့လူက50%ခိုင်နော်ထိုးဖို့ဝယ်လင်းမဖြစ်ဘူးဆိုလို့ရှိရင်50%တော့ဝယ်လင်းဖြစ်တော့30%တော့ပဲသူကစိတ်ထဲ accept လုပ်ထားရင်တိတ်ပြီးမနာတော့ accept မလုပ်ဘူးပုံနာလीပေါ့နော်နောက်တော့အဲ့ဒီဟိုစက်မထိုးတော့တဲ့ဟာကြီးဒီ pain ကြောင့်ပဲနော် 30% တော့ကစက်မထိုးတော့တာဒီ pain ကြောင့်ပဲဒီမှာရတဲ့ pain ကိုကြောက်လို့အဲ့ဒါကြောင့်ကျွန်တော်တို့ကဒီဟာကိုဒီ pregnant woman တွေမှာ study လုပ်လိုက်တဲ့အခါကျတော့ဒီဟာကိုဘယ်လိုလုပ်ရလဲဆိုတော့ခုနကပြော relaxation technique တွေ distraction technique တွေနောက်တော့ needed size တွေ rotation လုပ်တာလေးတွေ angle of တာလေးဒါလေးအသေးချာတင်ပေးလိုက်ပြီးလုပ်တဲ့အခါကျတော့ pain က43ကနေတော့ကျသွားတယ်နော် feel နောက်တော့ဒီ test လုပ်တဲ့ခါလေးနော်အခုနောက်ပိုင်းမှာနော် SMPG ဆို set monitoring ဆို blood glucose လို့ရေးကြည့်တယ်ဒါပေမဲ့လူနာတွေဘာပြောနာတယ်ပဲအဲ့ဒါဟုတ်ပြီနော်အဲ့မှာလေဘယ်ဒီထိတ်ကိုဖောက်မှာလားဘေးသားလေးကိုဖောက်မှာလားနော်ကျွန်တော်တို့ device တွေမှာလည်းသူကပါတယ်ဘလောက်ကိုထွက်မှာတော့အဲ့ဒါလေးတွေကိုကိုက detail လေးရှင်းပြနိုင်ရင်လူနာတွေကအဆင်ပြေကျွန်တော်တို့ရဲ့အပြစ်လည်းပါပါတယ်အဲ့ဒါကြီးတေချာမရှင်းပြတာဖောက်လိုက်ပဲဆိုတော့ तू ကတဲဖောက်ရင်လည်းဘယ်လိုရှိလဲတော့မှအကအရှိကြီးထွက်လာပူနာတာပေါ့နော်အဲ့မှာ तू က site လေးတွေအကုန်လုံးလုပ်ထားပြီးသားနော်အဲ့တော့ဒါလေးတွေကို patient ကိုရှင်းပြခြင်းအဖြစ်မနာအောင်ဘယ်လိုလုပ်လို့ရတဲ့ဟာကိုပြောပြထားလို့ရှိရင်လူတွေရဲ့ anxiety ကို relief ဖြစ်နိုင်တယ်အဲ့ဒါကြောင့်မို့ကျွန်တော်တို့ရဲ့ compliance ပေါ့နော် insulin လိုတစ်ချိန်မှာတော့လိုလာရဲ့ချိန်မှာဒါကိုဒီတဲ့ fear ကိုကြော်လွှားနိုင်ဖို့ဒီအရေးကြီးတဲ့ထဲမှာပါပါတယ်အဲ့တော့ weight gain ပေါ့နော် weight gain ကလည်းဒီ 3% လောက်ထိတော့တက်တယ်နော် insulin ထိုးတဲ့ဟာတွေအဲ့တော့ဆိုလိုတာကကျွန်တော်တို့ကဒီ diabetes တို့ hypertension တို့ကုတဲ့အခါမှာနော်ဒီယောဂတစ်ခုလေးကုတာမဟုတ်ဘူး lifestyle changes ဆိုတဲ့ဟာလေးတွေအများနဲ့တွဲပါမယ်ဒီ weight changes လေးတွေဖြစ်နိုင်တယ် weight မတက်အောင်ဘယ်လိုလုပ်မလဲဆိုတဲ့ဟာလေးပါတွဲပြီးတော့ပြောရမှာဖြစ်ပါတယ်အဲ့တော့ diabetes monitoring နော်အဲ့တော့ monitoring ကခုနဆရာကြီးနဲ့ပြောတာက AD ကတော့နှစ်တိုင်းတော့ထွက်တယ်တစ်နှစ်တစ်ခါထွက်တယ်ဘယ်လိုတော့ဖတ်လို့တော့မနိုင်ဘူးကျွန်တော် box လေးတွေမနေ့လိုက်ဖတ်ရတယ်အဲ့ဒီမှာတူပါပဲဘယ်လောက်လုပ်ရမလဲဘာလုပ်ရမလဲဆိုတဲ့ recommendation တွေပါပါနော်အဲ့တော့ဘာလုပ်လဲအဓိက2ချက်လုပ်တယ်နော်ကျွန်တော် SMPG နော် daily ဖောက်တယ်တချို့တဲမှာပါပါတယ်တစ်ခါလေးကျ10ချိန်တော့ဖောက်မလို့ပြကျွန်တော်ကိုလူနာဆေးဥမှာ4ချိန်ဖောက်တော့ထွက်မပြေးနိုင်တဲ့လူနာတော်တော်ရှုံ့မဲ့နေဆရာရင်ပြောဆိုခေါင်းမှုချုံပြီးအိတ်တော့တော့အဲ့မှာပတ်စံသာတောင်းလို့တော့ပြီးပြီဖောက်စားခြင်းနေနဲ့ရံဖြစ်တော့တာပဲနော်တစ်ခါလာဖောက်တစ်ခါပတ်စံတောင်းဆိုမလွယ်ဘူးပြနော်ဟိုအသားဖောက်ကနာတော့နော်အဲ့တော့ဘယ်လိုလုပ်ရမလဲနော်တော့ဒီကျွန်တော်ရဲ့ဒီဟိုဘယ်လိုလူမှာဘယ်နှချိန်ဖောက်မယ်ဘာညာတော့ဒါ variable ပါကိုလူနာရဲ့ပုံမှာမူပြီးတော့ကိုက adjust လုပ်ရမှာပေါ့နော်ဒါလေးတွေကလည်းခုန insulin ထိုးရင်ဘယ်လို4ချိန်ဖောက်ရင်ဘယ်လိုလုပ်ရတယ်နော်အခုတော့တော်တော်လေးတော့ဟိုကျွန်တော် education
support လေးတွေရှိပါတယ်စေကန်းတွေမှာလည်းပေးကြတယ်ဒီပုံလေးတွေနော်စာအုပ်လေးတွေပေးတယ်နော်ဟိုရှင်းပြတယ်ဒါပေမဲ့ခုနပြောတဲ့ဟိုဒီတေးဟာလေးတွေကျွန်တော်ကလည်းရှင်းပြတာနေတာပေါ့နော်ရှင်းပြနိုင်တဲ့အချိန်ကလည်းနေတော့အဲ့မှာကဲဖောက်ခဲ့ဆိုစာအုပ်ကနောက်တစ်ခါဟိုလူတယောက်လာရင်အကုန်လုံး pamphlet တွေအကုန်ပေးတယ်နောက်တစ်ခါတော့ဒီတိုင်းပဲအစ်စ်တရားဒီတိုင်းပဲပတ်ထားလားဆိုဘာမှမတ်ထားဘူးပြီးတော့ပြတ်ထားပဲကိုဘာမှလုပ်လို့မရဘူးအဲ့တော့လာတော့မှဖောက်ဆိုရှုပ်ကုန်လာတော့မှဖောက်ဆိုဘာလုပ်လာလဲဘာမှစားမလားအဲ့တော့ဘာလို့မှအတွက်လို့မရဘူးအဲ့လိုမျိုးတွေဖြစ်တယ်အဲ့တော့ဒီဟာလေးတွေကရှိပါတယ်ဒီဟာလဲဟိုဘလို့ဖောက်တယ်တော့ဘာလို့ရမလဲ target တွေကျွန်တော်တို့ကအဲ့ဒါကြောင့်မို့ခါလေးကြရေးပြီးထားတယ်ဟို before breakfast ဆိုဘလောက်ကဘလောက်ရှိရမယ် after ဆိုဘလောက်ရှိရမယ်အဲ့ပြီးရင်ရေးတာပြန်ပေးတာပြန်ပြီးတော့ဟဲ့ဒီမှာရေးထားတယ်ဆိုတော့လေမဖတ်နောက်တနေ့နောက်ကပြန်လာတော့လူနာနဲ့တစ်ချိန်လုံးကြံဖြစ်ရအဲ့ကိစ္စပဲဘယ်မလုံးစာအုပ်ဆိုစာအုပ်ကကြံခဲ့တယ်စာအုပ်ကပါလာတဲ့ခါကျဘာရေးတာဘာမှမရေးထားဘူးဒီမှာဗမာလိုအကွက်လေးနဲ့ရေးတာတော့မဖြစ်ဘူးအဲ့တော့တော်တော်ခက်တယ်ကိုယ့်စီမှာဟိုအချိန်ပေးပြီး educate လုပ်ဖို့တော့လိုပါတယ်လူနာတွေရဲ့ပူးပေါင်းပါဝင်မှုမရှိဘဲနဲ့တော့เนาะကျွန်တော်တို့ရဲ့ better therapy ကမအောင်မြင်နိုင်ဘူးပေါ့เนาะအဲ့တော့ဒီဘယ်လိုဖောက်ရမလဲခါလေးကြရင်၄ချိန်ကနေ10ချိန်ဖောက်တယ်ပေါ့เนาะဒါပေမဲ့များသောအားဖြင့်တော့ကျွန်တော်တို့ကဒီတစ်ပတ်ကို၄ခါလောက်ပေါ့เนาะ before breakfast ဆို2ခါလောက်ဖောက်တယ်เนาะ after lunch ဖြစ် dinner ဖြစ်2ခါလောက်ဖောက်တော့ပါပြီအဲ့ဒါလေးနဲ့ဟိုအဲ့တော့ဖောက်ပေးနိုင်မှုတော့တော်တော်လေးကို patient ကိုပြောယူရတယ်เนาะအဲ့တော့မှပဲကိုလည်းနည်းနည်းချိန်လို့ရမှာပေါ့เนาะခုနပြော needle fear တွေเนาะဒါလေးတွေဟိုဒါလဲထိုးဆိုတော့တိတ်တော့မလွယ်ဘူးတော်တော်ဟိုကဆွဲဆောင်မှုအပြည့်နဲ့ပြောနိုင်မှာဆရာဟင်းပဲပြောလို့ရမှာထင်ပါတယ်เนาะအဲ့တော့ဒါကတော့ A1C ဘလောက်เนาะဘလောက်ရှိအောင် pre brandy ရဲ့80 130 140 180 A1C target 7เนาะဒါကတော့လူတိုင်းပြောတဲ့ဟာတွေပေါ့เนาะအဲ့တော့3 to 6 month A1C ကို3လတစ်ခါဖောက်တာလည်းရှိတယ်6လတစ်ခါဖောက်တာလည်းရှိတယ်เนาะအခုတော့အစရဈေးကြီးတဲ့ခေတ်ဆိုတစ်ခါဖောက်ဖို့တော်တော်တော့မလွယ်ပါဘူးဖောက်ရအောင်ပါလားအများတန်းလေတစ်ချိန်လုံးဖောက်အောင်ပါလားဘာဖြစ်လို့ဖောက်ရတာတော့အဲ့တော့ဘာဖြစ်လို့ဖောက်ရအောင်လို့ဆိုတော့ကျွန်တော်တို့ကဒီ target ပေါ့เนาะ target က6.5တယ်ဒါကတော့ဒါကျွန်တော် nice guideline เนาะဟို AD ကတော့7အတူတူပါပဲတိတ်မပေါ့ဘူးဆိုလိုတော့အခုခေတ်ကဘာဖြစ်လဲဆို pressure ဆို140 90 target ဆိုဒါပဲဒီ140 90ကျော်ရင်เนาะတွေးတို့6.5ပေါ်ကျော်ရင်စီးကျူအဲ့ဒါကိုအဲ့ဒီမကျော်ပြန်ချရှင်းနေလို့ဒီတဲ့ကောင်းတဲ့ guideline တော့မရှိဘူးဒါပေမဲ့အဲ့ဒီတော့မရောက်ဘူးဖြစ်เนาะအဲ့တော့ရောက်ဖို့ကဘာဖြစ်လို့လဲရောက်မှာပဲခုနပြောကျွန်တော်တို့လုပ်ချင်တဲ့ cardiovascular mortality ကကျဒါကြောင့်မလို့လုပ်ရတာတော့နှုတ်ပြီးဆိုကုပြီးတော့အကျိုးမရှိကုတော့ကုနေတယ်တော့ stroke ကရသွားတယ်ကုတော့ကုတယ်သွေးတို့က IC ရသွားတယ်အဲ့ပြဿနာကိုလက်ထိတွေ့နေရတာเนาะအဲ့တော့ဒါတွေကတော့7 6.5 7 7.5ဒါကကိုယ့်ရဲ့လူနာပေါ်တည်ပြီးတော့เนาะ3ဖြစ်တယ်တော့ဒီကို life expectancy ကြည့်ရမယ်ကို morbidity ရှိရမယ်เนาะဆရာကြီးပြောတဲ့ပုံပုံလားတိထားရှင်လားဘာလဲအဲ့အရာတွေအကုန်လုံးကြည့်ပြီးတော့မှအခုကအဲ့အကြောင်းကိုနောက်ဆုံးကပါလေ personalized medicine individual approach ဆိုပြီးတော့ guideline အားလုံးကနောက်ဆုံးကအဲ့လိုရေးကြတာပေါ့เนาะတော့ဒီခါလေးကြာရင်ဒါကတော့အဖိုးပါလေးတွေပေါ့เนาะ insulin auto antibody လေးတွေလည်းခါလေးရှိတတ်တယ်ကျွန်တော်တို့ဒါတွေကတော့တိုက်ပွဲမှာများတော့เนาะဆရာရဲတို့ဒီ endocrinologist တွေအဓိကဟောတိုက်ပွဲ patient တွေမှာပို့ပြီးတော့တွေ့ရတယ်စစ်တဲ့အခါရှိတယ်ဒီခါလေးကြာတော့လေကျွန်တော်တို့ဟိုဒီ insulin therapy ပေးနေเนาะ variable တွေများလာတယ် control မရဘူး legit ဖြစ်တယ်အဲ့ဒါလုံးမှာလည်းကျွန်တော်တစ်ခါတည်းရှာတယ်ပေါ့เนาะဒါတော့ဆရာတို့ endocrinologist တွေအပိုင်းမှာဘယ်လောက်ရှိရင်ဘယ်လောက်ဟောဖြစ်တယ်ဆိုတာလေးဒီကတော့ special situation ဆိုတော့ဟိုဆရာကြီးကပြောလို့ကျွန်တော်နည်းနည်းလေး touch လုပ်တာပါအဲ့တော့ pregnancy မှာတော့ဒါတွေကတော့ special domain တွေပါเนาะ special domain ဆိုတော့ဒါဆရာတို့ endocrinologist တွေเนาะ general physician တွေအဓိကလုပ်ရမယ့်အပိုင်းတွေပေါ့เนาะစီဂျိုဖြစ်တာတဲ့ pregnancy နဲ့เนาะ pre-existing ရှိရင်တစ်မျိုးเนาะအကယ်၍ GDM gestation နဲ့ဆိုရင်တစ်မျိုးအဲ့ခါမှာနောက်ဆုံးကတော့ finally insulin ကတော့ time honor เนาะinsulin သုံးပြီးတော့လုပ်ရတဲ့အားမျိုးတွေတော့ရှိတယ်ဘာပဲပြော indication ဖြစ်လာပြီဆိုလို့ရှိရင်တကယ်သုံးpregnant woman ပူတော်ကြောက်တယ်ကိုပိုက်ကျူထိုးဖို့ဟိုခက်ဟုတ်ပြီเนาะအဲ့တော့အဲ့ဒါလေးတွေကိုဘာကြောင့်ထိုးရတယ်ဘာကြောင့်ဖြစ်ပါတယ်ဆိုတော့သူတို့ရဲ့စိုးရင်စိတ်ကတော့ fetal ကိုပို့ပြီးတော့ဆိုရင်အဲ့တော့ fetal well being အတွက်ကိုဘယ်လိုဖြစ်အောင်လုပ်ရမလဲဆိုတာလေးဆွဲဆောင်ပြီးတော့ insulin therapy ကိုစမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ဒီ intermittent fasting ပေါ့เนาะဒါဟို hypertension တို့ diabetes ဆိုခဏမေးကြတယ်အဓိကတော့ဟိုဆရာကြီးပြောတော့ဖုန်ကြီးတွေသီလရှင်เนาะကျွန်တော်တို့ဟိုအာယုံစွန်းစားတယ်နေစွန်းဆိုတော့အဓိကစိတ်ပေးနေအာယုံနဲ့နေစွန်းနဲ့ပဲတောက်စီကိုချိန်ပြီးပေးရတာပေါ့เนาะနောက်တစ်ခုကကြတော့လေစိတ်ထုတ်မယ်ဆိုတော့เนาะအဓိကတော့အဲ့တော့ညာသောအဖြစ်နဲ့သူတို့ကဘေးဆယ်ပဲเนาะဘေးဆယ်လေးကိုအရင်ဖြည့်ပေးထားလိုက်เนาะဘေးဆယ်လေးဖြည့်ပေးထားလိုက်တော့
ခုနပြောတဲ့ rapid acting တွေကသူရဲ့ post prandial incursion နေတဲ့အတွက်သူကဒီအာယုံတိုင်တစ်ခါထိုးနေစုံမကန်ခါထိုးအဲဆိုတော့ဟိုဘက်ကိုနည်းနည်းတွတ်ထားလို့ရတယ်သို့တော့ stay risk of hypoglycemia တော့ရှိနိုင်သေးတယ်တော့အဲ့ဒီလိုမျိုးဖြစ်နိုင်တဲ့အချိန်လေးမှာတော့နည်းနည်းဖောက်ဖို့လိုတယ်အဲ့ပုံမှာမူတည်တော့ကျွန်တော်တို့က individualize adjust လုပ်ဖို့လိုပဲပေါ့နော်ဟိုအရင်တော့တချို့ကပြောကြတော့ခုနဘုံနောက်ပေါ်တဲ့ rhizotet တို့ပါတော့ခုနဒူက short acting နဲ့နောက် acting ပေါင်းထားတယ်မှာဒါတွေကလည်း before ခုနအာယုံနဲ့နော်ခုနနေစုံမစားခင်ပေးရင်တော်တော်ကောင်းတယ်လို့ပြောဒါတွေကတော့ဟိုပို့ပြီးတော့ technology ပေါ်မူတည်ပြီးတော့နော် availability of the ဒီပစ္စည်းပေါ်မှာမူတည်ပြီးတော့သုံးလို့ရပါတယ်နော်နောက်တစ်ခုကကြာသူတို့ဒီ Ramadan နော် Ramadan ဆိုရင်တော့ဘယ်လိုလုပ်ကြလဲဆိုတော့ဒီ sunset meal သူကနေထွက်ကနေဝင် down to dusk fasting လုပ်တာနော်အဲ့တော့ before pre dawn meal မှာတော့သူကတဝက်ကိုရှော့လိုက်တယ်ဘာလို့ဆိုတော့12 hour fasting တော်တော်ကြာတော့ down to dusk ဆိုတော့အဲ့တော့အဲ့မှာမနေ့ morning dose ဆိုတဝက်ဝက်လိုက်တယ်တဲ့ညနေကျရင်တော့အပြည့်ပြန်ထိုးတယ်ပေါ့နော်ဒါပေမဲ့အဲ့ဒါလည်း individual ပါပဲကျွန်တော်တို့လူနာတွေအများကြီးတွေ့ပြီးပဲ individual ဆိုသူ့ရဲ့ comorbid ပုံမှာမူတည်တော့တချို့ဆိုတော့ကဲလုံနိုင်တယ်လို့တချို့ကတော့မရဘူးဘယ်လိုမှမဖြစ်နိုင်အဲ့ဒါမျိုးကြောင့်လည်းကိုယ်က recommend မလုပ်ဘူးပေါ့ဒါပေမဲ့သူ့ရဲ့ဘာသာရေးကိစ္စတွေဆိုတော့ဒါတွေကဟို live on ကြီးတွေဖြစ်အောင်ကိုတော့ပြန်ပြီးတော့တိုက်ထွေးလို့ရတယ်risk ကတော့ခုန hypo ကိစ္စတွေတော့နည်းနည်းလေးဟိုလုပ်ရမယ်ခုနကျွန်တော်ပထမတင်ပြရင်ဇာတ်လေးမှာပါတဲ့ duration of the နော် duration of the ကိုပြီးတဲ့ဆေးရဲ့ duration ဘယ်လောက်ရှိတယ်ပြီးတော့သူ့ရဲ့ renal function ကနော်ဘယ်လိုဖြစ်နေတော့ liver function ကဘယ်လိုဖြစ်နေတော့ hypo risk ကငကိုတွေကများတဲ့လူနာမှာထပ်ပြီးတော့ fasting နဲ့အဲ့လိုသာလုပ်ရင်တော့ပို့ပြီးတော့ hypo ရဖို့က chance များတယ်အဲ့တော့ process ကိုဆိုကိုလူနာနေချာရှင်းပြပြီးတော့မှ individualized approach နဲ့တော့ပိုကောင်းပါတယ်ကဲအားလုံးပဲကျေးဇူးတင်ပါတယ်ဆရာမင်းစာကိုခြေစွတင်ပါတယ်ဟိုကြံကောက်ဆိုမဲ့ကြာနေတာတွေအကုန်လုံးတန်မိုးရှိတာတွေဆိုတော့သူကောက်သွားတာတွေကနော်အားလုံးတန်မိုးရှိတာတွေ့ပါလိမ့်မယ်အဲ့တော့ဟို yes the fourth speaker is going to be Miss Malgorzata Masirek. Before introducing you to the audience, I'd like to make sure that you are along with us. I think you have already connected online to us. Yes, I am connected. So Yes, thank you, can you thank hear you. me? Thank you very much. You know, can I call you Miss Masirek? Is my pronunciation okay? It's a perfect one. Thank you. Okay, thank you very much. All right, thank you, Miss Masirek. You know, contacting us from very long way from here, from Poland, and I'd like to introduce Miss Masirek to the audience. Actually, she obtained her bachelor degree of marketing in 1997, and then she attended a master degree of the economy in 1997 up to 1999, and she achieved a master degree in 1999. And then started from 2022 up to the current time, she has been attending the PhD course in the Medical University of Celestia. And she has been taking part in numerous medical conferences and congresses started from 2003, especially, you know, famous conferences like European Association in Diabetes Studies, EASD, American Diabetic Association, Professional Scientific Sections, and Diabetic Society of Poland. And currently, she has been working as a medical marketing director, started from the February 2020. And she has published so many papers. And then thank you again, Ms. Masirek, for joining us from the far place. And may I invite Ms. Masirek to talk about, you know, the Gensulin. This is a product information about Gensulin. Shall we welcome Ms. Masirek, please? Thank you for introduction. I will try to flash my presentation. If you could only confirm that you can see the presentation.
Can you please confirm because I cannot see anybody now. Okay, so let me start. On behalf of Bioton and Saigon, I would like to welcome all of you at Insulin Symposium in Myanmar from Europe, from Poland. My name is Małgorzata Masierek and I am Medical Marketing Director at Bioton. I have a great pleasure today to present Bioton Company and Janssen insulin produced in our facility. We have met today to speak about diabetes, and diabetes indeed, that is the epidemic of 21st century. Based on IDF Diabetes Atlas, we know that today there are more than 500,000 million of diabetes patients worldwide, and diabetes is on the rise. In 2045, they estimate that there will be almost 800,000 million of diabetes patients. So it means that 1 in 10 people around the world suffers from diabetes, from adult diabetes patients. What about Myanmar? You here the data are quite similar to those in Poland when we are looking at the number. You have today more than 2 million diabetes patients. However, still 52% of those patients are undiagnosed. And what is even more critical, in 2045, it's estimated that the increase will be by 50%. So that is the reason that we still should speak about insulin. We still should speak about insulin because the numbers of diabetes patients are very high. And it's estimated that 25% of those patients, they need to be treated with insulin. Of course, the access and affordableness of the insulin is not the same in worldwide. However, that is still we know that insulin remains the most effective therapeutic options in diabetes. What we also need? We need the insulin, which can be provided for diabetes patients which have the confirmed efficacy and safety. So it's high quality insulin. And such kind of insulin we produce at Bioton. Bioton is a dynamic biotech company based in Poland, in Europe. We are also listed on the Warsaw Stock Exchange. And we are within only 8 global producer of recombinant human insulin the whole full productions, which means the production of active substance to the finished product. We have started in Poland, and nowadays we are a leader in Poland in recombinant human insulin market. So that means that we are responsible for more than 100,000 of diabetes patients in Poland. Today, we are present in more than 20 countries worldwide, in Myanmar, for instance. And for more than 20 years, we provide patients with insulin, which is effective and safe option for those patients. Looking at the map, we are available almost at all continents, in Europe, in Asia, in Africa, in South America. So I hope that in a very short future, you could have also a great experience using the insulin from Poland, from Bioton. What is important to have the quality assured in the during the production of insulin. And the production on each step is GMP compliant and approved in European Union. We have quite a lot of positive audits from health regulatory agency and also from other companies. Our quality control and quality assurance is designed to meet EMA requirements. But what I also mentioned before, the very critical part is that we have the quality assured on each of the stage of the production.
because we have the full cycle of insulin production, which you can see here the picture. So we covered the biosynthesis, harvest, enzymatic transformation and purification of the product, and finally the crystallization, filtration, and drying. And that makes all together the production of active pharmaceutical ingredient, recombinant human insulin, the crystal, which is the final form in that case when we are talking about the final product. And the next step is to produce the finished dosage forms, vials and cartridges. So it's the drug formulation and filling vials and cartridges, and finally packaging. As the insulin which is used for diabetes treatment must be produced with the good manufacturing practice, it's implemented and it's confirmed each 2 years, each 1 year, depending, of course, on the regulation with the GMP certificates for the recombinant human insulin manufacturing, for drug products manufacturing, and for the quality control testing. So each stage of the production of our insulin, it's according to GMP. So these are the final products which we can offer finally for diabetes patients. So these are vials and cartridges. And during the presentation, you could hear the regimen for diabetes treatment. And having the scope of our insulin, you can use all of those algorithms regimen based on gensulin insulin. We have prandial insulin, short-acting gensulin R. We can offer also basal insulin, gensulin N, intermediate acting NPH insulin. And finally, we have also the premix insulin, gensulin M30, which compose of 70% of NPH insulin and 30% of regular insulin. What is critical for diabetes patients to be treated with insulin is the purity of the final product. And based on the data from European Pharmacopoeia, the requirements for the purity of insulin shows that it cannot have more than 3% of impurities. We have our own levels of impurities, which shows the requirements no more than 2%. But finally, when we validate the batches of insulin, the batches of gensulin, we can observe that the numbers are even smaller, like 0.2% of the impurities. So that confirms the high quality of our insulin. So looking at the features of our gensulin, we based on the data from the quality, we have the labels for long-term stability for 36 months shelf life. And we also have the in-use stability confirmed up to 30% and 75% of humidity. As I mentioned, high purity of our insulin, definitely it's something which we can talk about. And we have also some unique feature which is described in our labeling, but for gensulin R and gensulin M30, we can administer insulin within 50 minutes before a meal. High quality of insulin is confirmed by more than 20 years of using our insulin, which confirms efficacy, safety, and stability of the product. But what was also mentioned by Professor Zaw, the most important thing is the technique of insulin injection, the delivery device, which is chosen for using insulin. And we provide patients with Gensupen 2, the insulin delivery device, the very new generation of insulin reusable pens, which allows to apply insulin precisely and safely for diabetes patients. It can be done within the range of up to 60 units, and minimum possible dose change is 1 unit.
We have performed plenty of observational studies confirming that the unique system which is in the reusable pen, automatism which is introduced in the pen, can significantly improve patients' convenience. It can reduce pain during the injection, and what is even more important, it can provide better metabolic control and satisfaction with the treatment. Results of clinical and observational studies of human insulin Gensulin confirm the efficacy and safety of the product in diabetes patients. We may proudly refer to the publications appearing during the diabetes conferences worldwide, but also in clinical medical journals. So I believe you can read data about Gensulin efficacy and safety in different medical journals. But shortly, in the future, I would like to discuss the experience with our insulin in Myanmar, how satisfied are patients using our insulin, and how US professionals can support diabetes patients with the solutions from Bioton. Thank you very much. Thank you very much, Ms. Mashirek, for your very comprehensive information regarding the Gensulin, which is produced from Poland, and then which is really impressive in order to get the very safe and effective insulin for our populations. In addition to the safety and efficacy, I'm sure that the price is, when compared with the other products, the reasonable price for the people living in our countries like low and middle income countries. Thank you very much. I think you will be along with us, as we are going to start a Q&A section, and some of the questions will be yours. Okay. All right. Now, may I invite the two other speakers to come up to the stage to start our Q&A section.ကျွန်တော်မေးခွန်းလေးတွေစပြီးတော့မေးလို့ရပါပြီကျွန်တော်စောစောကတင်ပြခဲ့တဲ့အတိုင်းပါပဲစောစောက online ကဆရာတွေမေးထားတဲ့မေးခွန်းတွေလည်းကျွန်တော်တို့ကိုယ်တိုင် unmute လုပ်ပြီးတဲ့ခါကျတော့မေးပြီးပါအဲ့ဒီထဲမှာကျွန်တော်အဲ့လိုเนาะ in person မေးတဲ့မေးခွန်းလေးတွေကိုပဲဒီမှာဖြေသွားပါမယ် time limitation ကြောင့်ကျွန်တော်တို့အဲ့လိုပြောရခြင်းဖြစ်ပါတယ်เนาะကျွန်တော်ဒီမှာတက်ရောက်လာတဲ့သူတွေများလဲquestion တွေကိုစပြီးတော့မေးလို့ရပါပြီဆရာတို့ဆရာမတို့အနေနဲ့ကဒီ insulin နဲ့လက်ရှိသုံးနေတဲ့ patient တွေလည်းရှိမှာပါအဲ့ဒါနဲ့ပတ်သက်ပြီးတဲ့ခါကျတော့လည်းအတွေ့အကြုံတွေကိုလည်း share လုပ်လို့ရပါတယ် comment လည်းပေးလို့ရပါတယ်နော်နောက်ပြီးတဲ့ခါကျတော့မေးခွန်းလည်းမေးလို့ရပါတယ်ဟိုဆရာ microphone လေးတွေကြည့်ပေးပါဆရာကျေးဇူးတင်ပါတယ်ဆရာကျွန်တော်ဒေါက်တာတောင်းဝင်းပါကြည့်ပေးပါဆရာဆရာခုနပြောသားရမှာအဲ့ basal insulin therapy မှာလေနောက်တစ်ခါ basal plus 1 ပေါ့နောက်တစ်ခါ plus 2 လို့ပြောတယ်ဆရာအဲ့ဒီကမှာOHDJ ကဆက်ပါသေးလားဆရာကျွန်တော် basal insulin therapy မှာတော့ OHDJ ပေးတယ် night time မှာ basal insulin ပေးတယ်basal plus 1 တို့ plus 2 တို့ကြတော့ OHDJ ဆက်ပေးသေးလားပေါ့နော်နောက်တစ်ခုကဆရာကျွန်တော်သိချင်တာပါဆရာကျွန်တော်လည်း insulin ဒီ symposium ကိုကျွန်တော်တော်များတက်ခဲ့ပါတယ်ဆရာကျွန်တော်သိချင်တာခုန30-70ဟုတ်လားမဟုတ်လား insulin ပေါ့ twice daily insulin therapy ပေးတဲ့ခါကျရင်ခုနဆရာပြောတာမှာ 0.3 unit per kilogram body weight နဲ့တွက်တယ်ပေါ့ဒါပေမဲ့ချို့ရမ်းသိဝရတယ်ဆရာဝရတဲ့ခါကျတော့ကိုကinsulin dose များပေးရပါမယ်ဆိုပေမဲ့ကိုကနည်းနည်းကြောက်နေတယ်ပေါ့နော်ဆိုလိုတာကျွန်တော်ဆရာ maximum ကိုဘယ်လောက်ပေးလို့ရလဲပေါ့နောက်တစ်ခုကတော့ဆရာကျွန်တော်များပါတယ်နောက်အရင်ကတွေးထားတာဒီပါhospital setting မှာပေါ့ basal bolus insulin therapy ပေးတဲ့အခါမှာဆရာမတယောက်ပြောတာဥမာconventional insulin ကိုပေးတယ်ဆိုရင်night time မှာလည်း conventional ပဲပေးရမယ်ပေါ့
နော်အခုပေါ်နေတဲ့ insulin analog ဆိုရင်လည်းဟို regular မှာလည်း analog ပြီးတော့ night time မှာလည်း analog ပဲပေးရမယ်အဲ့လိုပြောတယ် conventional insulin နဲ့ဒီ analog တွေမရောရဘူးဆိုတော့ဘာကြောင့်လဲကိုကျွန်တော်သိချင်တာဆရာကျေးဇူးတင်ပါဆရာ ဟုတ်ကဲ့ပါဆရာကြီးကျေးဇူးတူတင်ပါတယ်strategy ကျွန်တော်ပြောသွားတာဖြစ်တဲ့အတွက်ကျွန်တော်ပထမဦးဆုံးဖြည့်ပေးပါမယ်ပြီးရင်တော့ဆရာတို့နှစ်ယောက်လည်း add လုပ်လို့ရတာပေါ့နော်ဆိုတော့နံပါတ်1ကတော့ basal မှန်ပါတယ် OHA plus basal ပေါ့နော်ဒါပေမဲ့ကျွန်တော်တို့က prandial မှာမနိုင်တော့ဘူးပေါ့နော်သူတပြင် post prandial တွေမနိုင်ဘူးဆိုရင်တော့အဲ့လိုအခြေအနေမျိုးဆိုရင်တော့ we should stop the OHA and then very simply we will start with the basal plus one bolus ပေါ့နော်ဆိုတော့အဲ့လိုခြေနေမျိုးဆိုရင်ကျွန်တော်ထင်တယ် OHA ကိုရပ်ပြီးတော့ basal bolus က maybe 1 or 2 or 3ပေါ့နော်ဒီလိုမျိုးသွားတာပို့ပြီးတော့ရှင်းလင်းလွယ်ကူမယ်လို့ကျွန်တော်ထင်ပါတယ်ဘာဖြစ်လို့လဲဆိုတော့ insulin plus တခြား OAD တွေတွဲမယ်ဆိုရင်ရှောင်ရမယ့်ဟာတွေလည်းရှိလာတာပေါ့နော်ဆိုတော့ metformin လိုဟာမျိုးဆက်ပေးလို့ရတယ် DPP4 ဆက်ပေးလို့ရတယ်ဆိုပေမဲ့လည်း sulfonamide သုံးထားတဲ့သူမျိုးကြတော့အဆင်မပြေတော့တဲ့အခါမှာsimply insulin ဆိုရင် insulin ကြီးပဲ switch လုပ်တော့မယ်ပေါ့ဒါမှမဟုတ် basal နဲ့ OAD ကြီးပဲရနေလဲ OAD plus basal သွားမယ်ပေါ့ bolus လိုလာပြီဆိုရင်တော့ OAD ရပ်ပြီးတော့ basal bolus လေးသွားလိုက်တာတော့ appropriate ဖြစ်မယ်လို့ထင်ပါတယ်ပေါ့နော်ဒါကတော့ number 1 question ပေါ့လေ number 2ကတော့ 30-70 combination အတွက်ဟုတ်ပါတယ်ကျွန်တော်တို့ဒီဟာလေးကိုပြောမယ်ဆိုတော့ခုနောက်ဆုံး ADA မှာရေးထားတဲ့ကဏ္ဍလေးက 0.3 ဖြစ်နေတာပေါ့လေတကယ်တမ်းတော့ကျွန်တော်တို့ conventionally သိတာ 0.5 units per kg per day ပေါ့နော်အဲ့လောက်ထိသုံးလို့ရဆို let's say 60ဆိုရင်6-5လီ30 30လောက်ထိတော့ကျွန်တော်တို့ကစလို့ရတယ်ပေါ့သို့တော်လည်း60 units ဆက်များရင်တော့လေinsulin therapy appropriate မဖြစ်ဘူးပေါ့ဆိုတော့30 to 60ကြားတဲ့လောက်တော့ကျွန်တော်တို့က30-70 combination ဆိုသုံးမယ်ဆိုရင်သုံးနိုင်တယ်ပေါ့နောက်ဆုံးတစ်ခုကတော့ကျွန်တော်ထင်တယ်insulin therapy မှာခုနပြောတဲ့ homogeneous ပေါ့နော် homogeneously သုံးဖို့ဆရာUDB မေးတယ်လို့ထင်တာပေါ့နော်ဒါကလည်းဘာကြောင့် issue ဒီလိုမျိုးပြောတဲ့အဖွဲ့ကလည်းပြောသလဲဆိုတော့ခုနပြောတဲ့ insulin auto antibodies ကိစ္စတွေရှိတဲ့အတွက် analog ဆိုရင်လည်း analog human insulin ဆိုလည်း human insulin ဒီလိုမျိုးပြောကြတာတော့ရှိတယ်ပေါ့လေသို့တော်လည်းတကယ်လက်တွေ့ဘဝမဖြစ်နိုင်ဘူးဆိုရင်တော့ကျွန်တော်တို့ဟို sugar control ကောင်းဖို့အတွက်ဆိုရင်တော့သုံးမယ်ဆိုရင်လည်းသုံးနိုင်တယ် theoretically ကတော့ခုနလို simply သူဟို preparation လေးနဲ့သူ့ဟာသူသွားတာတော့အကောင်းဆုံးလို့ယူဆရတာပေါ့နော်ဆရာကျေးဇူးတင်ပါတယ်ဆရာမင်းစောနဲ့ဆရာအောင်ကျော်သူရဲ့ဆရာတို့ cases တွေမှာတွေ့ကြုံနေအများကြီးရှိပြီးသားဖြစ်မှာပါဒါနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့ add လုပ်ဆရာလေးကို briefly add လုပ်လို့ရပါဟိုတိတ်အများကြီး add လုပ်ဆရာမလို့ပေါ့ဆရာဟင်းပြောသွားပြည့်စုံပါတခုလေးပဲဆရာကြီးပြောတဲ့အထက်မှာအရန်ဝတဲ့လူပေါ့နော်အဲ့တော့ကျွန်တော်တို့ကဟို nutrition workshop တွေမှာပြောပါတယ် actual body weight ပေါ့ဆရာ obese patient တွေမှာသူ့ရဲ့ဟို standard BMI နဲ့တွက်ထားပြီး actual body weight ကိုတွက်တဲ့ဟိုဟာလေးတော့ရှိတယ်ဟို formula လေးတွေရှိတယ်ဆရာဟို current weight နဲ့ actual weight နဲ့ဟို expected weight နဲ့ပေါ့နော်ပြီးလို့ရှိရင် 0.3 နဲ့မြောက်တာလားအဲ့လိုမျိုးအဲ့ဒီ body weight နဲ့တွက်ရင်တော့လေဒါဆရာကြီးတို့ဟိုဟာဖြစ်မှာပေါ့နော်အဲ့တော့ဟိုပြီးတော့မှပဲကျွန်တော်ပြန်ပြီးတော့ adjust လုပ်အောင်ပေါ့ဆရာရဲ့ဒီလူနာရဲ့ response မှာမူတည်ပြီးတော့နော်အဲ့တော့ထိုးတဲ့နေရာမှာလည်းဟိုဆက်ဝါတဲ့လူဆိုတော့လေအစီပိုများတော့အစီတွေတော့ပိုဝင်သွားနိုင်တာပေါ့အဲ့ဒီမှာလည်း patient ရဲ့ response ဆရာလူနာရဲ့ response မှာမူတည်ပြီးတော့ဆရာပြီးတော့ weight ကိုနော် adjust လုပ်သွားပေါ့ဟိုကတော့ဒီ guideline တွေကတော့ 0.3 တို့ 0.5 တို့ဆိုတာဒီရေဘူးကအပြင်လုပ်ပြီးတော့ပေးသွားတာပေါ့နော်အရန်ဝါတဲ့လူမျိုးကြတော့ဆရာအဲ့လိုမျိုး actual body weight လေးနဲ့တွက်လိုက်တာအဆင်ပြေပဲတင်ပါတယ်ကျေးဇူးပါဆရာဟုတ်တယ်မရှိဘူးနော်ဟိုဒီနေရာမှာလေဟို number 1 question နဲ့ပတ်သက်လို့ပေါ့ဟိုဆရာမေးပြီးတာကျေးဇူးတင်ပါတယ်ကျွန်တော်တို့လူနာတော်တော်များများဒီတစ်ခါတည်းမှာ OAD ဆေးပေါ့လေ oral anti-diabetic လိုပဲ33 oral hypoglycemic drugs OHT လိုပဲ33အဲ့ဒီဆေးတွေကိုတောက်တဲ့ခါကျတော့တချို့က metformin တောက်တယ် sulfonamide urease လည်းတောက်တယ်DPP4 inhibitors တွေလည်းတောက်တယ်အခုဆို empagliflozin ဆေး SGLT2 inhibitors တွေပါတောက်တယ်တောက်ပြီးတဲ့ခါကျတော့အဲ့ဒီပေါ်မှာမှထပ်ပြီးတော့ basal တွေထပ်ထည့်ထားတာတွေကျွန်တော်တို့မကြာခဏတွေ့ပါတယ်အဲ့တော့ဆိုလိုတာကဟို basal ကိုစပြီးတော့ထိုးတဲ့အချိန်မှာကျန်တဲ့ OAD OH AD ကိုကျွန်တော်တို့ကပြီးတဲ့ရည်ရွယ်ချက်ကဘာလဲဆိုတော့ basal စပြီးဆိုတဲ့ဒီ patient တွေက OH တွေကိုသိ respond မလုပ်တော့လို့ဒါ tendency towards insulin therapy ဘက်ကိုသွားနေကြတာပေါ့နော်အဲ့တော့ကျွန်တော် basal ကိုသုံးလိုက်တယ် basal တော့မှပဲတော့ပြောတဲ့ဟို
dosage များပြီးတော့ over basalization ဖြစ်မလားဆိုတဲ့အချက်ပေါ်မှာမူတည်ပြီးတော့ပြီးရင်နဲ့အဲ့ဒီအများလာလို့ရှိရင်ကျွန်တော်တို့က basal bolus တွေကြောက်သွားတော့ basal bolus ကိုမှ4ချိန်တောင်ထိုးနေတယ်ဆိုရင်လူနာရဲ့အကြိုက်ပေါ်လိုက်ပြီးတော့အဲ့ဒီဥစ္စာကိုကျွန်တော်တို့က mixed up 2ချိန်ပြောင်းရအောင်ဆိုလိုတာ totally change လုပ်တော့မယ်ဆိုရင်တော့ဟိုကျွန်တော် concept ကတော့ဒီ OHA OAD တွေတောက်နေတဲ့ဆေးလုံးတွေရော cost တွေရောကျွန်တော်ဖြတ်ချလိုက်ပါမယ်ဖြတ်ချလိုက်ပြီးတော့သူနဲ့ synergistic ဖြစ်တဲ့ metformin လိုဟာမျိုးကိုခြံထားခဲ့ခြံထားပြီးတော့ basal insulin ကို add လုပ်မယ်ဒါမှ basal နဲ့ control မရတော့ဘူးဆိုရင်တော့ဆရာ totally insulin ပြောင်းဖို့အဲ့ဒီ strategy ကတော့ very simple ဖြစ်ပါတယ်နော်အဲ့တော့ဆိုလိုတာဟိုဘက်ဒီဘက်ခွာထားလို့ကတော့လူနာ double burden ဖြစ်ရုံပဲဖြစ်မှာပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ဟိုတိတ်ဝါတဲ့လူတွေဘယ်လိုစရမလဲ 0.3 အရင်တော့ insulin ဆိုတာအစတွက်ရင် 0.5 to 1 unit per kilogram နဲ့တွက်မယ်ဆိုပြီးတော့ pharmacology စာအုပ်တွေကလည်းရေးတယ်ဟိုဘယ်လောက်နဲ့ပဲစ insulin လူနာတယောက်ဘယ်လောက်လိုမလဲဆိုတာ it's very difficult to predict လူတယောက်မှာ insulin resistance ရှိနိုင်တယ် insulin sensitivity ဘယ်လောက်ဆိုတာမသိနိုင်တဲ့အတွက်ကြောင့်မလို့ဆရာရဲ့ starting dose စီဆိုတော့ဆရာဟိန်းပြောတယ် 0.3 unit per kilogram နဲ့စပေမဲ့လေနောက်ဆုံးကျတော့သူက1 to 2 unit per kg လည်းဖြစ်ချင်းဖြစ်သွားတယ်အဲ့တော့ဝါလို့ဆရာစတဲ့အချိန်မှာနည်းနည်း 0.5 နဲ့စတယ် it doesn't matter နော်အဲ့တော့ကျွန်တော်ဆိုလိုတာက trial and error ဆိုတဲ့စကားလုံးလေး insulin therapy မှာလွန်လှပါတယ်ဘာလို့လဲဆိုတော့မသိလို့ကျွန်တော်တို့ try လုပ်ထည့်လိုက်တာ try လုပ်ထားပြီးတော့များနေရင်လျှော့မယ်နည်းနေရင်တိုးမယ်this is a kind of trial and error therapy ပါပဲအဲ့တော့ insulin 3 တိုင်းကျွန်တော်တို့က trial and error therapy နဲ့ပဲသွားမှာဖြစ်ပါတယ်ဆရာအဲ့ဒီဟာလေးနှစ်ခုကျွန်တော်ထားလုပ်ချင်တာမေးခွန်းလေးတွေမေးလို့ရပါတယ်နော်ကျွန်တော်တို့မေးပါဒီမှာ insulin နဲ့ပတ်သက်လို့ကကျွန်တော်တို့ကဒီတဲ့မေးခွန်းတွေက expect လုပ် online ကဆရာတို့လည်း unmute လုပ်ပြီးတော့ identify လုပ်ပြီးတော့မေးလို့ရပါတယ်မေးနိုင်ပါတယ်စောစောရေးထားတဲ့ question တွေကိုလည်းကျွန်တော်မေးပြပါကျွန်တော်တို့ဒီမှာပြန်ပြီးတော့ဖြေပေးပါမယ် online က unmute လုပ်မယ်ဆိုရင် unmute လုပ်ပေးလိုက်ပါနော်သူတို့သူတို့ကဟိုလုပ်ပေးမလားလက်ထောင် online ကဆရာတို့လက်ထောင်ပေးပါတဲ့ဒီကနေပြီးတော့နော် unmute လုပ်ပေးလို့ရပါတယ်ဆရာရဲမြင့်ကျွန်တော်တော့မေးဖို့မဟုတ်ပါဘူးဒီနေ့ပွဲလေးကို symposium ကိုဆရာကြီးဦးဆောင်ပြီးတော့တကယ် eminent speaker 3 ယောက်ပေါ့နော် very simple very clear very comprehensive ကျွန်တော်ဒီလက်တွေ့ကြတဲ့ဒီ insulin therapy လေးကိုတို့ discussion လုပ်ပြီးတာကိုအများကြီးကျေးဇူးတင်ပါတယ် now special thanks to this hotel company ပေါ့နော်ကျွန်တော်တို့နိုင်ငံကိုဒါ very effective and ဒီ insulin ကို introduce လုပ်ပေးတာကိုလည်းကျေးဇူးတင်ပါတယ်ဟိုတခုလေးပါဟိုကျွန်တော်တို့ဟိုဆရာကြီးခုနဟိုပြောပြီးသလိုပဲကျွန်တော်တို့ opinion တွေမျိုးစုံနဲ့သွားတဲ့အချိန်မှာခုနပြောတဲ့ OHA နဲ့ကျွန်တော်တို့ဒီ basal insulin နဲ့ join တဲ့ခါမှာကျွန်တော်တို့ဘက်ကတခုဟို2022မှာကျွန်တော်တို့အဲ့ဒါလေးဆွေးနွေးဖြစ်တယ်ဆရာကြီးပြောတဲ့အတိုင်းပဲတကယ်ကို clear cut ဒီဘက်ကိုသွားမလားပေါ့နောက်တစ်ခုကဘာဖြစ်လို့ OHA လေးကိုတခါကျရင်တချို့ basal insulin တွေမှာ OHA လေးကိုတန်ရောစင်ထားသေးလဲဆိုတဲ့အကြောင်းလေးကျွန်တော်နည်းနည်းလေး share ပြရစီအဲ့ဒါလည်းကျွန်တော်တို့ဘာဆိုတော့ mechanism of this insulin resistant and now diabetic mechanism မှာကျွန်တော်တို့နောက်ပိုင်းမှာယူဆချက်တွေ pathogenesis ဟို outer ဖြစ်တာနေမှာ73ချက်လောက်ထိကိုကျွန်တော်တို့ discussion တွေလာတယ်အဲ့လိုလာတဲ့အချိန်မှာ insulin resistant နဲ့ insulin ကြီးပဲလိုတာမဟုတ်ဘဲနဲ့ other center တွေကို block လုပ်တဲ့နေရာမှာအသုံးပြုနိုင်မဲ့ဆေးလေးတွေလည်းအကူအညီများဖြစ်ကောင်းဖြစ်လိမ့်မယ်လို့ယူဆရတဲ့အတွက်ကြောင့်ကျွန်တော်တို့က basal insulin plus SGLT2 inhibitor တွေတခါကျရင် combine လုပ်တာလေးရှိပါတယ်အဲ့ဒါလေးကျွန်တော်ဖြည့်ဆွက်ပြီးတော့မှတင်ပြပါရစေဟုတ် Thank you very much ပါဆရာရဲမြင့်အဲ့တော့ဆရာတွေးကြုံနေရ endocrinology မှာလည်းလုပ်တယ်အရင်အဲ့တိုင်ကလည်းကျွန်တော်တို့နဲ့တွဲပြီးတော့ general physician ဘဝမှာ diabetes တွေအများကြီးတွေးကြုံနေတာဖြစ်ပါတယ်အဲ့တော့ I appreciate your comment ပါနော်အဲ့တော့ကျွန်တော်တို့တခါလေကြတော့ဟိုဘယ်လိုဖြစ်လဲဆိုတော့ patient ကဟိုinsulin ကိုပြောင်းဖို့စဉ်းစားလိုက်တဲ့အခါကြတော့မှပဲဟို insulin ကိုကျွန်တော်ကတော့ဟိုလုပ်ထားရှိတာ cost လေးကိုတွက်လိုက်တာပေါ့နော်တွက်လိုက်တဲ့အခါကျတော့
ထိုးလဲထိုးရမယ် needle ကိုတိတ်မကြိုက်တဲ့လူ needle phobia ကိုတေချာ counseling လုပ်ပြီးတော့ကိုယ့်ဘက်ပါလာပြီဆိုတဲ့အချိန်ကျတော့ဟိုဘက်ကဆေးရလဲကြံနေတယ်ဟိုဘက်ဆေးရလဲဈေးရများနေသေးတယ်ဆိုတဲ့ဟာမျိုးလေးတွေကိုနည်းနည်းအဲ့ဒီသဘောလေးပါဒါကတော့ဟိုမှတ်ပါတယ်ဆရာပြောသလိုပဲဟို multiple action နဲ့ multiple block လုပ်လိုက်လို့ရှင်တော့လဲအကောင်းဆုံးဆိုတာကျွန်တော်တို့เนาะတချို့နေရာတွေမှာတော့လည်းဆက်ပြီးတော့သုံးလို့ရပါတယ်အခုဆိုရင် SGLT2 receptor inhibitors က amazing drug ပဲ not only in the diabetes management heart failure မှာလည်းသူကထိတ်ကရောက်သွားတယ်ဆိုတော့ကျွန်တော်တို့လွန်ခဲ့တဲ့3-4လဘာစီလိုနာမှာ ESC သွားတက်တဲ့အချိန်မှာเนาะသူတို့ရဲ့ discussion ကဒီ amazing drug ဒီစထွင်နှုန်းကတော့ diabetes အတွက်သွားပြီမဲ့ heart failure management ရဲ့ 4 pillars ထဲမှာသူက one of the members ဖြစ်သွားတယ်ဆိုတော့ဒီဆေးကိုသူကတကယ်ကို magic ပေါ့လေနော်အဲ့လိုမျိုးလေးတွေကိုဆိုတော့တချို့ဟာလေးကြတော့လေ heart failure နဲ့တွဲနေတာအဲ့ဒီထဲမှာသူ့ကိုထားပစ်ခဲ့မယ်နောက် renal နဲ့တွဲရင်လည်းထားပစ်ခဲ့မယ်စသဖြင့်အဲ့လိုလေးတွေလည်းကျွန်တော်တို့ ADA ရဲ့နော် criteria တွေကနေပြီးတော့ဒီလို individualize လုပ်ပြီးတော့သုံးလို့ရပါတယ်ဆက်ပြီးတော့မေးပါအောင်မေးခွန်းလေးတွေမေးပါအောင်โอเคဆရာအောင်ကျော်သူကနေ့ပြန်အရောက်ပြန်มาဖြစ်တဲ့ကြောင့်မလို့သူကားကိတ်ကိုဆင်းဖို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဆရာအောင်ကျော်သူကိုအထူးပဲကျေးဇူးတင်ပါတယ်เนาะအဲ့တော့ဆရာအောင်ကျော်သူကိုကျွန်တော်တို့ congratulate လုပ်ပေးပါအောင်ကျန်တဲ့လူတွေဆက်ဖြေပါမယ်ကျွန်တော်เนาะအဲ့ဒါဆရာမေးလို့ရလားမေးပါဆရာမေးပါဟုတ်ကဲ့ဟုတ်ပါဆရာဟောစားပေါ့ basal bolus ဟို insulin therapy ပေးတဲ့အခါမှာဆရာဟိုခုနကပြော somoji phenomena မဟုတ်ဘူးဆရာဟို dawn phenomena ပေါ့အားလုံးဒီ regular insulin တွေပေးတာမှလည်း control ရတယ် night time မှာလည်းကောင်းတယ်ဒါပေမဲ့ early morning မှာအဲ့ fasting sugar ကကြတော့သူကများနေပေါ့ဆရာအဲ့ခါကျရင်အဲ့ morning မှာဟို insulin ဒီ sugar ကို correction လုပ်ဖို့လိုလားဆရာအဲ့ဒါသိချင်တယ်โอเคဟိုဆရာမေးခွန်းလေးကိုဆရာဟိမ့်မဲ့ဖြေပေးပါကျွန်တော်ကဆရာစိုးမိုးကြီးသုံးလိုက်တဲ့သူနဲ့တွဲလာတဲ့ဟာတော့ပါတော့မယ်ပေါ့နော်နောက်တစ်ခုဆရာဟုတ်ကဲ့ဟုတ်ကဲ့နောက်တစ်ခုကတော့ဒါကျွန်တော်ဟိုကုသတဲ့ဆရာကိုနင့်နာစီကိုပြောရမှာမဟုတ်ပါဘူးကျွန်တော်တကယ်ရင်ဆရာဝန်တယောက်ရဲ့ဇနီးကdiabetes ကကြာပြီfor 30 years လောက်ရှိပြီအဲ့မှာ diabetic food ulcer ကြီးဖြစ်လာတော့အဲ့မှာ cancer ဆရာဝန်တယောက်နဲ့သွားပြတယ် MSc medicine နဲ့သွားပြတဲ့ခါကျတော့သူက6မှာအနာဖြစ်နေတယ်ပေါ့ food ulcer ဖြစ်နေတယ်အဲ့ခါကျတော့ SGLT2 inhibitor canagliflozin ကိုပေးလိုက်တယ်ပေါ့အဲ့တော့ကျွန်တော်ကတော့ဟို endocrinologist နဲ့ပြန်တိုင်မှာလားလို့ကျွန်တော်ဘာဖြစ်လဲဆိုတော့ဒီဥစ္စာ canagliflozin ကတခါလေကြာရင် very few ပေါ့ဒါပေမဲ့ lower limb amputation ဟိုစားပေါ့နော်ဟိုပါကောင်းမလဲ ischemic limb ရတတ်တယ်ဆိုပြီး side effect ကြောင့်ဖြစ်မှာကျွန်တော်ကပေးတာကိုမှန်လားသိချင်တာပါဆရာfood ulcer နဲ့သွားတယ် diabetic patient သူ့မျိုးသားလည်းဆရာဝန်ပဲကြည့်ပြီးပဲခင်ဆရာဝန်ကြီးကပေးလိုက်တာမှာဒီ sun click ကိုပေးလိုက်တယ်ပေါ့ဆရာအဲ့ဒါလေးသိချင်တာပါ Okay အဲ့တော့ဆရာဟိန်းကျွန်တော်တို့စိုးမိုးကြီးရဲ့เนาะသူ့ရဲ့ခင်မောလာပြောရမလားဒါမှမဟုတ်လို့ရှိရင်เนาะအဲ့လင်မယားနှစ်ယောက်အကြောင်းပေါ့လေဘာလို့လဲဆိုစိုးမိုးကြီးနဲ့တောင်းကကျွန်တော်ငယ်စဉ်တော့စာဖတ်ရင်အဲ့လိုပဲတခုလာရင်တခုလာတော့မယ်တခုလာပြီးတော့ compensatory mechanism တွေနဲ့ပြန်တက်အောင်လုပ်တာဘာလိမ့်ဆိုတခါလေးနှစ်ခွလွဲသွားပြန်အောင်เนาะအဲ့တော့နည်းနည်းရှည်တဲ့ဟာ mechanism တွေနဲ့ပါတဲ့ကောင်ရှည်တာဖြစ်မယ်ဆိုစိုးမိုးကြီးရရှိတယ်တောင်းကတော့တူတယ်ပေါ့နော်အဲ့တော့ဆရာလုပ်ပါအောင်တောင်းနဲ့စိုးမိုးကြီးကြောင်းဟုတ်ကဲ့ကျေးဇူးပါစိုးမိုးကြီးကတော့ခုနကျွန်တော်ပြောလို့ compensatory mechanisms အရာ hypoglycemia ဖြစ်လို့ခန္ဓာကိုယ်က compensate ပြန်လုပ်တယ်ပေါ့နော်ပြန်လုပ်တော့ hepatic glucose production များတဲ့အတွက် early morning မှာ glucose တက်လာတော့အဲ့ဒီမနေ့က3နာရီစောစောလောက်မှာဖြစ်တဲ့ hypo မဖြစ်စေရေးအတွက်ညဘက်ကို insulin လျှော့တယ်ပေါ့ဆရာလျှော့တဲ့ခါကျတော့သူက3နာရီလောက်မှာ hypo မရရင် compensatory mechanism မလာရင် hepatic glucose production early morning မှာ surge မဖြစ်ဘူး sugar control ကောင်းလာမယ်ဆိုတော့ရည်ရွယ်ချက်နဲ့သွားရတယ်ပေါ့နော် down phenomenon ကတော့ early morning မှာသူကခုနလို compensatory mechanism မပါဘဲနဲ့ညဘက်က insulin က dose မလုံလောက်လို့ပဲ fasting morning မှာတက်တဲ့သဘောမျိုးတော့ရှိတာပေါ့ရှိတဲ့အတွက်တော့သူတို့ကတော့ early morning ခုနမနေ့3နာရီလောက်မှာတက်နိုင်ရင်လူနာကိုအရေးတော့ပြတ်မှာပေါ့နော်အဲ့ဒီချိန်မှာ sugar hypo ရနေလား normal ပဲလားသူတို့အဲ့ဒီကစတက်နေပြီလားပေါ့နော်အကယ်၍စတက်ပြီဆိုရင်တော့ကျွန်တော်တို့က you can increase the basal ပေါ့ fasting တစ်ခုလည်းပဲတက်တယ်ဆိုရင်အဲ့လိုမှမဟုတ်ဘဲနဲ့ fasting လည်းတက်တယ် post prandial လည်းတက်တယ်ဆိုရင်တော့ကျွန်တော်တို့က basal plus
bullets ကိုလိုက်မယ်ပေါ့။ bullets မှာလည်း3ချိန်မှာအတက်အများဆုံးဒီ early morning ဆိုရင် early morning ကနေစပြီးအားထည့်ပြီးတော့ကျွန်တော်တို့ကသွားမယ်ပေါ့နော်။ဆိုတော့အခရာကတော့ဒီမနေ့အာယုံမကျင်းခင်ပေါ့မနေ့3နာရီဝန်းကျင်လောက်မှာဒူနာဒီ symptomatic ဖြစ်ခြင်းလည်းဖြစ်မယ် and asymptomatic ဖြစ်ခြင်းလည်းဖြစ်မယ် hypoglycemia ရှိခြင်းမရှိခြင်းဆိုတဲ့ပုံမူတည်ပြီးတော့မှပဲကျွန်တော်တို့ကဒီဟာကိုကစားသွားတာပေါ့နော်ဆရာဒါနံပါတ်1 question ပါနံပါတ်2ကတော့ SGLT2I နေပေါ့နော်သူတို့က notorious side effects တွေနည်းနည်းစီဟိုတယောက်နဲ့တယောက်ပြောကြတာပေါ့နော် canagliflozin empagliflozin နောက်တစ်ခုက dapper ပေါ့လေကာနာကတော့သူကဇက်နည်းနည်းနာတာပေါ့အားလုံးထဲမှာတော့သူကခုန bone problems တွေfractures တွေ UTI နေလဲပိုများတယ်နောက် amputation rates တွေလည်းများတယ်ဆိုတဲ့ issue တော့ရှိတာပေါ့နော်ဟိုဒါလည်းကျွန်တော်မှတ်မိတာကျွန်တော်တို့ငယ်ငယ် training ဝင်တဲ့အချိန်မှာဆရာမကြီးဒေါက်ခင်ရဲမြင့်ပေါ့နော်ဆရာကြီးဦးရဲမြင့်တို့လည်းအဲ့ချိန်ကကျွန်တော်တို့78ဒီမှာအတူတူကရှိခဲ့ကြတာသူက insulin diabetic foot နဲ့ပတ်သက်ရင်တော့ ulcer ရှိရင် insulin ပဲ insulin therapy is the best ပဲသူမေးတဲ့မေးခွန်းအရန်ကြိုက်တာရှိတယ်အဲ့ဒီ key လေးကိုသိထားရင်သူကအရန်သဘောကျတယ်you are very clever ဆိုပြီးအများတန်းပြောတယ်ပေါ့နော်အဲ့ဒါတော့သူကအနာတွေကို insulin ဟိုတုန်းကဆိုရင် wound ပတ်ချလဲဟိုပါ insulin ထိုးလို့ရှိရင် wound healing ပိုကောင်းတယ်ပေါ့ဆိုတော့အဲ့ဒါလေးကိုကျွန်တော်တို့ကအစင်ဆက်ဟိုလှုပ်ထားကြတာပေါ့လေတယောက်နဲ့တယောက် message ပေးထားတော့သူမေးလိုက်လို့အဲ့ဒါလေးဖြေနိုင်တော့အရန်ကိုသဘောကျတာပေါ့နော်ဆိုလိုတာကတော့ဒီလိုမျိုး diabetic foot ulcer healing process အတွက်ဆိုရင်တော့ insulin is better than other OAD လို့ပဲပြောချင်ပါတယ်ဆရာကျေးဇူးတင်ပါတယ် Thank you မေးစရာရှိရင်မေးပါဦး ပဲမြင့်မြင့်သိမ်းမှချင်းအကြည့်ပေးပါဟုတ်ဆရာဟိုကလीဟိုခုနကဆရာမင်းစောပြောရတဲ့မှာဟို side effect မှာ lipodystrophy တို့atrophy တို့ဖြစ်တတ်ပါတယ်အဲ့ဒါဒီ type of insulin နဲ့ဆိုင်မှာလားဒါမှမဟုတ်ရင် chronicity နဲ့ဆိုင်မှာလားဆရာတကယ်လို့ဒါ type နဲ့ဆိုင်နေဆိုရင်ဘယ် type ကအနည်းဆုံးဖြစ်ပါလိမ့်မယ်ဆရာဒါတော့ million dollar question ပေါ့နော်ဆရာကြီးဦးရဲမြင့်ဖြေမှရမယ်ထင်ပါတယ်ကြည့်ရတော့အဲ့တော့ insulin ရဲ့ဒါကျွန်တော်က common side effect တွေမှာဒီပုံဒါလေးတွေတော့ပါတယ်ပေါ့နော် diet insulin တို့ဘာလို့လဲစာရင်အဲ့ဒါကြောင့်မို့ဒီကောင်ကဒီများသောအားဖြင့်တော့တနေရာတွေကိုအချိန်များစွာဒါကြီးပဲထိုးနေတဲ့အခါကျရင်ခုနပြောရဲ hyperlipotrophy dystrophy ရော hypertrophy ရောဖြစ်တတ်တယ်ဒါကြောင့်ကျွန်တော်တခါလေးပြောပါအဲ့မှာ rotate လုပ်ပြီးတော့ထိုးပါပေါ့နော် type specific တို့ဟိုလိုတော့ကျွန်တော်လည်းသိချာမသိပါဘူး I think in this place I'm going to get the help from Miss Mashirek because you're an expert in insulin production for their safety and free from the major side effects. Because now the question regarding insulin therapy is insulin multiple injection in buttock or abdomen can cause lipodystrophy or lipohypertrophy. The question is which is related to types of the insulin or the process of production of the insulin. Could you answer for that, please? I will try to answer the question. Yes, please. Thank you. Lipodystrophy, yes, that is the one of the major adverse events when we can, which can be met with insulin therapy, with the injection of insulin. But what we have managed to go through the data and lipohypertrophy is the main issue of not properly injected insulin. So the issue is not with the insulin per se. Of course, the impurities can affect it. So I mentioned that our insulin has very low percentage of impurities. However, when we are talking about lipohypertrophy, the most important issue is the education of the patient, how to inject properly insulin, how to rotate the injection site, what should be the device used for insulin injection. Is it syringe or is it a pen? If the pen, what pen would be the most convenient for the patients to keep stable during the injection? All those factors can impact the lipohypertrophy issue.
Thank you very much. Thank you. Because it's affected by not only by the type of the insulin, but also injection techniques. Okay, thank you very much. Online လက်ပြရရှိရှူးလားဒီခုချာ yes နာမည်လေးပြောလိုက်ကျွန်တော်ပြန်ခေါ်လိုက်ဆရာဦးယူပါဟောဆရာဦးယူပါတဝယ်ရပါဆရာဟို unmute လုပ်ပြီးတော့မေးပါဆရာဟုတ်ကဲ့ကျွန်တော်မေးချင်တာလို့လေဟိုဆရာ pioglitazone ကို fatty liver မှာလည်းသုံးတယ်လို့ပြောတယ်အဲ့လို SGL2 inhibitor ကို heart failure မှာလည်းသုံးတယ်လို့ပြောတယ်အဲ့တော့အဲ့ဒီ case မှာတကယ်လို့ကျွန်တော်လူနာ diabetes မရှိရင်သုံးခွင့်ရှိပါသလားလို့သိချင်ပါတယ်ဒါပါပဲခင်ဗျဟုတ်တယ်ဇာဘာရနော် okay ဟုတ်ဆရာကျေးဇူးထူးတင်ပါတယ်let's talk about the OAD ပေါ့နော်ဆရာSGLT2 inhibitors ဒီကခုနဆရာကြီးလည်းရိပ်မွဲ့ပြောခဲ့ပါတယ်diabetes မှာသုံးတယ်ဒါပေမဲ့သူ့ရဲ့ဟိုထဲမှာသူက glomerular filtration rate ပေါ့နော်ဆိုတော့အဲ့ဒီမှာ intravascular volume ကို short ချနိုင်တဲ့ capacity လည်းရှိတယ်ပေါ့နော် other cardiac remodeling တို့ effect တွေလည်းရှိတဲ့အတွက် heart failure မှာနောက်ပိုင်းသုံးတဲ့ဓာတ်တိုင်၄တိုင်ပေါ့နော်ကျွန်တော်တို့တစ်ခေါက်လဲ seminar တစ်ခုမှာ webinar တစ်ခုမှာပြောခဲ့ပူပါတယ်ဆိုတော့ with or without heart failure with or without diabetes you can use SGLT2 inhibitors in patients with heart failure if there is indication ပေါ့နော်ဆရာ indication ရှိမယ်ဆိုရင်ဆရာသုံးနိုင်ပါတယ်ဆိုတော့စီးချိုမရှိဘဲနဲ့ heart failure patient မှာ SGLT2 က inhibitor သုံးနိုင်သလားဆိုရင် yes ပါအဖြေရတော့pioglitazone issue ကတော့ကျွန်တော်အဲ့ဒီလောက်ထဲဝင်တော့မသိပါဘူး pioglitazone ကိုdiabetes မရှိဘဲနဲ့ fatty liver ပဲရှိတဲ့လူတွေမှာသုံးရေးမသုံးရေးတော့ကျွန်တော်တိတိကျကျမပြောနိုင်တာ sorry ပါဆရာကျေးဇူးတင်ပါတယ်ကျွန်တော်ထင်ပါတယ်ဆရာယူကဒီ second question ကပြန်စရင် pioglitazone ကတော့ဒီ glitazone ဆရာသူကအရင်တော့ကတော့ notorious for the liver diseases ပေါ့နော်ဒါကြောင့်မလို့ကျွန်တော်အနေနဲ့ကတော့သူက fatty livers one of the liver diseases ပဲအဲ့လို condition မှာတော့ကျွန်တော် without having the diabetes mellitus without having the good indication for the pioglitazones I won't be using that drug for the fatty liver only This is for the second question. First question ကသောသောဆရာဟိန်းပြောတဲ့အတိုင်းပါပဲကျွန်တော်တို့เนาะတစ်ချိန်လုံးအဲ့ဒီ ESC ဒီဟောပေါ့เนาะ2022 conference မှာဒါဟိုပဲသူတို့ထပ်တလဲလဲပြောတော့တာပဲအဲ့တော့ heart failure with reduced ejection fraction အဲ့နေရာမှာ ejection fraction က reduce ဖြစ်နေတဲ့လူတွေမှာသုံးတာဖြစ်ပါတယ်အဲ့တော့အဲ့ဒီမှာတော့မှပဲသူ့ရဲ့ limit တစ်ခုရှိပါတယ် reduce ejection fraction အရန်ကျသွားရင်လည်းသုံးလို့မရဘူးအဲ့တော့သူဒီ reduce ejection fraction မှာ indicated ဖြစ်တဲ့ without diabetes mellitus သူ့ရဲ့ indication ပါတယ်ဆိုတာက latest ESC guideline မှာပါနေပါပြီဒါကြောင့်သုံးမယ်ဆိုရင်သုံးလို့ရပါတယ်ဆရာကျွန်တော်စီးချိုများတိတ်များကြောက်သွားမလားလို့ဟုတ်ရင်လို့ပါဆရာမှန်တယ်ဆရာကျွန်တော်ဟိုI haven't got a long-term experience about the usage of SGLT2 inhibitors in heart failure but after coming back from the Barcelona I tried some of my patients who are having reduced ejection fraction but sugar level is within normal range but the dosage given is only 10 milligram per day သိမများပါဘူးဆရာသူရဲ့တကယ်တမ်း sugar ကိုဖြုတ်ချနိုင်တဲ့ဥစ္စာက not notorious like a sulfonine ureas ပါကျွန်တော်တို့သုံးလို့ရပါတယ်ဆရာဟုတ်ကဲ့ဟုတ်ပြီဆရာ thank you ပါဆရာဟုတ်ကဲ့ပါဆရာမင်္ဂလာပါဆရာကျွန်တော်ရအောင်မျိုးတင်ပါ general practitioner ပါကျွန်တော်ဆေးကမ်းမှာဘာကြုံရလဲဆိုတော့ patient တယောက်က hyperglycemia နဲ့ဆေးရုံရောက်ပါတယ်ဆေးရုံကပြန်ဆင်းလာတဲ့အခါမှာဆေးရုံကလေ long acting insulin ထိုးဖို့ဆက်ထိုးဖို့ပေါ့သူညွှန်လိုက်ပါတယ်ဒါပေမဲ့လူနာ insulin ဖို့မတက်တဲ့အခါမှာကျွန်တော်ကဘယ်လို management ဆက်လုပ်ရအောင် Okay ဆရာမင်းတို့စကျွန်တော်insulin ကုမ္ပဏီနဲ့ဆက်ပြီးလိုက်နော်ဟိုinsulin ဖို့မတက်နိုင်ဘူးဆိုတော့
number 1တော့ကျွန်တော်ဘာလုပ်နေလဲပေါ့နော်အဲ့ဒါတော့ရှိပါမဟုတ်ဒါ this real situation မှာကျွန်တော်တို့တော့လောလောဆယ်တီတော့ဟိုပေးနိုင်သေးတော့လीဈေးဥမှာရှိတာပေးလိုက်တယ်ဆရာเนาะအဲ့တော့ကျန်တာကတော့မတက်နိုင်ဘူးဆိုတဲ့ကိစ္စမှာဆရာကြီးပြောသလိုပဲ OHC တွေကိုဘာမှလုပ်လို့မရတော့ကိစ္စเนาะ A1C ကလည်းတန်းတို့ဘာလို့ဖြစ်နေတဲ့ကိစ္စဆိုတော့ insulin ကတော့မရှိမဖြစ်လိုရတော့မှာပေါ့အဲ့မှာဆရာဈေးကွက်ထဲမှာရှိတဲ့ထဲကဆရာဟိုတက်နိုင်ဆုံးလို့ထင်မဲ့ဟာလုပ်ပေါ့ကျန်တာတော့လေဟိုចောင်းသားတွေဆောင်ရွက်ဖြစ်သူ social organization တွေညှိပြီးတော့လုပ်ပါမယ်ဆိုတော့အများတန်းဖြေတယ်ပတ်တူးတွေဖြစ်တယ်လို့အဲ့လိုပဲဖြေဖို့ဆရာရယ်နော်ဒါတော့ရှိပါဘူးမတက်နိုင်ဘူးဆိုတဲ့ကိစ္စကိုကိုလည်းဘယ်လိုလုပ်ပေးရမလဲမသိဘူးနော်တက်နိုင်တဲ့နေရာကိုပေးပါတယ်နော်ကျေးဇူးပါဆရာကျေးဇူးများတင်ပါတယ်ကျွန်တော်ထင်ပါတယ်ဆရာမေးခွန်းကကောင်းပါတယ်အဲ့ဒီလိုမျိုးဖြစ်ကြလဲတကယ်ဖြစ်နေတာအများကြီးပါပဲဘာလို့အဲ့လိုဖြစ်လဲလို့ပြောရရင်တော့ကျွန်တော်ရဲ့အတွေ့အကြုံရတော့အဲ့လိုဖြစ်ရခြင်းအကြောင်းရင်းကsince the beginning the healthcare providers didn't do the counseling very well healthcare providers တယောက်ကဒီ patient ကို insulin စတော့မယ် long term ပေးတော့မယ် for life ပေးတော့မယ်ဆိုလို့ရှိရင်အဲ့ဒီမှာ counseling ကအကြေအလည်လုပ်ရတာဖြစ်ပါတယ်အကြေအလည်လုပ်တဲ့အခါမှာဒီဆေးဒီ insulin ထိုးဖို့လိုတယ်ဆိုပြီးတစ်ခါတည်းမှာ patient ကတိတည်အောင်သိလားဆိုသိတယ်ဒါပေမဲ့သိတာ short term ပဲသိတယ်ဆင်းသွားတယ်ထိုးတယ်ထိုးရင်နဲ့မှာပဲစောစောပြောသလိုဆေးုံတော့သိမနာဘူးနောက်ကြတော့နားလာတယ်နော်နောက်ကြတော့ပတ်စံကုန်တာသိတာလာတယ်ကုန်ကန်ကြီးလေသိတာလေးပဲအဲ့လိုဖြစ်လာတဲ့အခါကျတော့မှစောစောပြောသလို repeated counseling ဒါကြောင့်ကျွန်တော်တို့ insulin စဖို့ဆိုတဲ့ဥစ္စာ counseling ကတော်တော်ကိုထိထိရောက်လုပ်ရတယ်တကယ်တမ်းလက်မခံနိုင်တဲ့လူကိုစလို့ကိုမရအောင်အဲ့လိုစလို့မရတဲ့အချိန်မှာကျတော့ငကူ OH တွေနဲ့ပဲ control မရဘဲနဲ့ဆက်ပေးနေရတဲ့ population အများကြီးပဲဆရာစောစောပြောသလိုဒီတဲ့ကြောင့်လို့လက်မခံတဲ့သူပဲဖြစ်စေ cost ကိုမတတ်နိုင်လို့ပဲဖြစ်စေ insulin glucose monitor လုပ်ဖို့အတွက် glucometer ကိုမသုံးနိုင်တဲ့လူပဲဖြစ်စေ educated person မဟုတ်လို့မလို့မိမိကိုယ်တိုင်မထိုးနိုင်တဲ့သူပဲဖြစ်စေစောစောပြောသလို long term supply မရှိတဲ့လူပဲဖြစ်စေထိုးလို့မှမရတာအဲ့ဒီခက်ခဲတွေကိုကျွန်တော်တို့ကြုံနေလို့ဒါ insulin therapy ဆိုတာတကယ်တမ်းကဖြစ်မလာတာနော်ဒါကြောင့်လည်းစောစောကကျွန်တော်ဒီ Miss Masura ကိုပြောတဲ့အထက်မှာ insulin တစ်ခုကိုရတဲ့အခါမှာနိုင်ငံတနိုင်ငံ especially low and middle income countries တွေမှာ insulin ဒီ effective ဖြစ်တယ် purify ဖြစ်တယ် safe ဖြစ်တယ်ဒါတွေမကဘူးကျွန်တော်တို့ reasonable price ဖြစ်ဖို့လိုပါတယ်ဒါကြောင့်မို့လို့ကိုကပြီးတော့မယ်ဆိုလဲ price လေးစဉ်းစားအောင်မှရမှာအခုဆိုတဖြည်းဖြည်းနဲ့ကျွန်တော်တို့ dollar price တွေတဖြည်းဖြည်းနဲ့တက်လာတဲ့အချိန်မှာ insulin တွေက double price တက်သွားတယ်အရင်တော့1000ဝဲဆိုတဲ့ insulin ကအခု9000ဖြစ်သွားပြီပိုဆိုးတာပေါ့ဆရာစောစောရှင်းလာတဲ့လူနာသည်အရင်တော့ကတစ်လထိုးလို့ရရင်အခုဆိုရင်10ရက်နဲ့ကုန်မှာပေါ့နော်အဲ့လိုမျိုးတွေရှိတဲ့အတွက်ကြောင့်မလို့ insulin စထိုးဖို့အတွက် counseling လုပ်တဲ့အခါမှာ concentrate ဖြစ်ဖို့လိုပါတယ်အဲ့ဒီပေါ်မှာအခြေခံပြီးတော့မှအဲ့လိုဆွေးနွေးလိုက်ရင်ကျွန်တော်ထင်တယ်ဆွေးနွေးပြီးတော့ထိုးမယ်လို့ရည်ရွယ်ထားတဲ့10ယောက်မှာ2ယောက်3ယောက်ကြာရင်ကောင်းမယ်အဲ့ဒါကျွန်တော်တို့ရဲ့တွေ့ကြုံပဲဖြစ်ပါတယ်ရှာရဲမြင့်ဟုတ်တယ်မလားအဖေါ်ခေါ်တာ Okay မိကုန်းလေးတွေရှိပါသေးလား Okay ကျွန်တော်အချိန်လဲနည်းနည်း over 2ဖြစ်နေပါပြီဒါကြောင့်မလို့ကျွန်တော်เนาะဒီနေ့ပြုလုပ်တဲ့အစီအစဉ်မှာเนาะFirst of all, I like to thank the speakers, Professor Aung, Professor Zaw Oo, Professor Hein Yarzar Aung, and Miss Masura from Poland. I'd like to thank all the speakers for your comprehensive information for the audience. Secondly, I'd like to thank Octal Company of the RV Medical Group for sponsoring such valuable symposium. And last but not the least, all the doctors joining this symposium in person as well as online. And thank you very much, everybody. Now, may I hand over this stage to the Master of Ceremony for further proof. မေကုန်းများကိုဖြေကြားပေးသွားပါသောဆရာကြီးတို့အားအထူးကျေးဇူးတင်ရှိပါတယ်ရှင်။စီစဉ်900တဘာပတိနှင့်ဆွေးနွေးပြောကြားပေးကြသောဆရာကြီးများအားအမှတ်တရလက်ဆောင်များပေးအပ်ခြင်းဖြစ်ပါတယ်ရှင်
ပေါ်မောက္ခဆရာကြီးဦးစောလင်းအောင်အားအမတ်တရလက်ဆောင်ပေးရန်အတွက် CEO Mr. Rajesh Kumar အားစင်မော်တို့တက်ရောက်ပေးပါရန်လေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင် May I invite CEO Mr. Rajesh Kumar to the stage to give appreciation gift for Professor U Zaw Oo. မတ်တရလက်ဆောင်လက်ခံပေးပါတော့ပေါ်မောက္ခဆရာကြီးဦးစောလင်းအောင်အားကျေးဇူးထူးတင်ရှိပါတယ်ရှင် Thank you CEO Mr. Rajesh Kumar ပေါ်မောက္ခဆရာကြီးဦးဟိန်းရာဇာအောင်နှင့်ပေါ်မောက္ခဆရာကြီးဦးမင်းစောဦးတို့အားအမတ်တရလက်ဆောင်များပေးရန်အတွက် Managing Director ဒေါ်မေသူဝင်းအားစင်မြင့်မော်တို့တက်ရောက်ပေးပါရန်လေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်အမတ်တရလက်ဆောင်လက်ခံပေးရန်အတွက်ပေါ်မောက္ခဆရာကြီးဦးဟိန်းရာဇာအောင်အားစင်မြင့်မော်တို့တက်ရောက်ပေးပါရန်လေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်မတ်တရလက်ဆောင်လက်ခံပေးပါတော့ပေါ်မောက္ခဆရာကြီးဦးဟိန်းရာဇာအောင်အားကျေးဇူးထူးတင်ရှိပါတယ်ရှင်မတ်တရလက်ဆောင်လက်ခံပေးပါရန်အတွက်ပေါ်မောက္ခဆရာကြီးဦးမင်းစောဦးအားစင်မြင့်မော်တို့တက်ရောက်ပေးပါရန်လေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်မတ်တရလက်ဆောင်လက်ခံပေးပါတော့ပေါ်မောက္ခဆရာကြီးဦးမင်းစောဦးအားကျူးကျေးဇူးရှင်ရှိပါတယ်ရှင်အမတ်တရလက်ဆောင်ပေးအပ်ပေးပါတော့ Managing Director ဒေါ်မေသူဝင်းအားကျေးဇူးထူးတင်ရှိပါတယ်ရှင်ဆက်လက်၍ဧည့်သည်တော်ဆရာဆရာမတို့အား Lucky Draw ဆုမဲများဖောက်ပေးမိအစီအစဉ်ဖြစ်ပါတယ်ရှင် Lucky Draw များကို Physical တက်ရောက်သောဆရာဆရာမများသာမက Online ဖြင့် Virtual တက်ရောက်သောဆရာဆရာမများကိုပါထည့်သွင်းမဲဖောက်ပေးသွားမှာပဲဖြစ်ပါတယ်ရှင်Lucky Draw ဆုမဲများကတော့စုစုပေါင်း9ဆုဖြစ်ပြီး Grand Prize ဆုဖြစ်သော Litman 3M Classic 3 Stethoscope Limited Edition 1ဆုအခြားဆုမဲများဖြစ်သော X-ray View Box Triple View 2ဆု Glucometer 3ဆုတို့ကို Physical တက်ရောက်သောဆရာဆရာမများအားမဲဖောက်ပေးသွားမှာဖြစ်ပါတယ်ရှင် General Surgical Set 3ဆုကိုတော့ Online ဖြင့် Virtual တက်ရောက်သောဆရာဆရာမများအားမဲဖောက်ပေးသွားမှာပဲဖြစ်ပါတယ်ရှင်Glucometer 3ဆုအတွက် Lucky Draw ၌ပေးပါရန် Managing Director ဒေါ်မေသူဝင်းအားစင်မြင့်မော်တို့တက်ရောက်ပေးပါရန်ဖိတ်ကြားအပ်ပါတယ်ရှင်122 Lucky Draw Contusion Number 122စင်မော်တို့တက်ရောက်၍ဆုလက်ခံရန်ဖိတ်ကြားအပ်ပါတယ်ရှင်Contusion Number 122ရှိပါသလားရှင်နောက်တစ်ယောက်ဆက်မယ်125 Lucky Draw Contusion Number 125စင်မော်တို့တက်ရောက်၍ဆုလက်ခံရန်ဖိတ်ကြားအပ်ပါတယ်ရှင်125 75 Lucky Draw Contusion Number 75အားစင်မြင့်မော်တို့တက်ရောက်၍ဆုလက်ခံရန်ဖိတ်ကြားအပ်ပါတယ်ရှင်
122 125 75 ကန်ထိုးရှင်နံပါတ်122ဖြစ်ပါတယ်ကန်ထိုးရှင်နံပါတ်125ရှိပါသလားရှင်Lucky Draw ကန်ထိုးရှင်နံပါတ်75အားစင်မော်တို့တက်ရောက်၍ဆုလက်ခံရန်ဖိတ်ကြားအပ်ပါတယ်ရှင်ဆုလက်ဆောင်ချင်းမြတ်ပေးပါတော့ Managing Director ဒေါ်မေသူဝင်းအားကျေးဇူးထူးတင်ရှိပါတယ်ရှင် X-ray view bounce triple view နှစ်စုအတွက် Lucky Draw ၌ပေးပါရန် CEO Mr. Rajesh Kumar ကိုစင်မော်တို့တက်ရောက်ပေးရန်ဖိတ်ကြားအပ်ပါတယ်ရှင် May I invite CEO Mr. Rajesh Kumar to the stage to draw X-ray view bounce triple view prize winners. Number 5. Lucky Draw Conclusion number 5စင်မော်တို့တက်ရောက်ရင်ဆုလက်ခံရန်ဖိတ်ကြားအပ်ပါတယ်ရှင် နောက်ထပ်တစ်စုထပ်မံဖောက်ပေးမှာဖြစ်ပါတယ်ရှင် 27. Lucky Draw Conclusion number 27အားစင်မော်တို့တက်ရောက်ရင်ဆုလက်ခံရန်ဖိတ်ကြားအပ်ပါတယ်ရှင် ဆုလက်ဆောင်ရှင်းပြပေးပါတော့ CEO Mr. Rajesh Kumar အထူးကျေးဇူးတင်ရှိပါတယ်ရှင် Thank you CEO Mr. Rajesh Kumar Grand Prize ဆုဖြစ်တော့ Litman 3M Class 3ဒီခုအခါမှာတော့ Virtual တက်ရောက်ပေးတော့ဆရာဆရာမများအား General Surgical ဆက်များမဲဖောက်ပေးမယ့်အစီအစဉ်ဖြစ်ပါတယ်ရှင် Lucky Draw ၌ပေးပါရန်ပမောက္ခဆရာကြီးဦးဟိန်းရာဇာအောင်အားစင်မြင့်မော်တို့တက်ရောက်ပေးပါရန်ဖိတ်ကြားအပ်ပါတယ်ရှင် online ဆိုတော့ကျွန်တော်တို့ကဒီမှာမမြင်ရအောင်เนาะကျွန်တော်တို့ဒီမှာဟိုပြိဿသမုပ္ပါဆက်ဝိုင်းလို့ဟာရှိပါတယ်အဲ့ဒီဆက်ဝိုင်းကိုနှိပ်လိုက်ရင်သူကနာမည်ကျလာမှာပေါ့နော် Okay screen လေးချပေးပါမယ်
technical error ရှိပါတယ်အဲ့အတွက်ဟို screen မှာမပြတော့ဘဲနဲ့အချိန်ကြာမှကြောက်လို့ကျွန်တော်တို့ဒီကပဲလှည့်လိုက်ရမှာပေါ်လာပါပြီကျွန်တော်တို့ပြိဿသမုပ္ပါပေါ်လာပြီပေါ့နော်ဆိုကျွန်တော်တို့online မဲနှိုက်ပါမယ်အဲ့တော့စပါပြီနာမည်ပေါ်တဲ့အတိုင်းခေါ်ရရင်တော့ခင်ဝင်းပါတယ် online မှာခင်ဝင်းဆိုတာရှိရင်ကျွန်တော်တို့ကန်ထူးရှင်ကတော့ခင်ဝင်းဖြစ်ပါတယ်ရှင်ပေါက်မဲထုတ်ယူရန်အဆင်ပြေပါသလားရှင်အဆင်ပြေရင်တစ်ချက်လောက် reply လုပ်ပေးပါရှင် ဒီမှာရေးမလားဘယ်မှာ ဟုတ် Zoom chat box မှာ message လေးပို့ပေးပါရှင် chat box မှာရှိမရှိလေးကျွန်တော်တို့ confirm လုပ်ပေးပါ ကန်ထူးရှင်ဒေါက်တာခင်ဝင်းဖြစ်ပါတယ်ရှင်ပေါက်မဲထုတ်ယူရန်အဆင်ပြေပါသလားရှင်ဟုတ်ကဲ့ ရှိလား okay ရှိရင်ဒါဆိုရပါပြီနော် ဟုတ်ကဲ့ အတူပေါက်တာကဟိုပါနော် surgical set ပါ surgical set ပါနော် okay lucky draw စုထပ်မံနှိုက်ပေးပါရန်ပေါမောက်ခဆရာကြီးဦးမင်းစောဦးအားစင်မြင့်မော်တို့တက်ရောက်ပေးပါရန်ဖိတ်ကြားအပ်ပါတယ်ရှင် ကဲဆရာရင်ပြောတယ် reset သမုပ္ပါထဲမှာဘယ်သူတွေထပ်ပြီးတော့ရအောင်လေပေါ့နော်ဒုတိယလူဆိုင်ဦးရဲ့ဒေါက်တာဆိုင်ဦး ဒေါက်တာဆိုင်ဖြစ်ပါတယ်ရှင်ဒေါက်တာဆိုင်ဦးရှင်ကပေါက်မဲထုတ်ယူရန်အတွက်အဆင်ပြေပါသလားရှင် မရှိနေဘူးအဲဆိုနောက်တစ်ယောက်ပေါ့နော် ဟုတ်စုမန်းထုတ်ယူရန်အဆင်ပြေတဲ့အတွက်နောက်ထပ်ကန်ထူးရှင်တအူကိုထပ်မံဖောက်ပေးသွားပါမယ်ရှင် ကဲဒါကြွေစိတ်ဝင်စားတဲ့လူတွေပေါက်ပါစေဒါကြွေဆက်ဆိုစိုးမိုးသူတဲ့ဒေါက်တာ ဒေါက်တာစိုးမိုးသူဖြစ်ပါတယ်ရှင် ရှိပါသလားဟာမရှိဘူး မရှိတဲ့အတွက်နောက်ထပ်ကန်ထူးရှင်တယောက်ကိုထပ်မံပြီးဖောက်ပေးပါမယ်ရှင် ဆင်းရတော့ဒေါက်တာထက်ဝတ်တုံး ဒေါက်တာထုတ်ဝတ်တုံဖြစ်ပါတယ် Oh my god ကဲ lucky draw lucky မကောင်းဘူး That's a bit line ဟုတ်တယ် ဒေါက် ပါ တာ လား yes ပဲ line ရှိပါသလားရှင်မရှိဘူး track ကုန်တာ That's a bit line ကဲနောက်တစ်ယောက်ဝင်းဝင်းရွှေကြီးထက်တယ် ဒေါက်တာဝင်းဝင်းရွှေရီထက်ဖြစ်ပါတယ် အဲ့ဒါဆို online ကလူတွေမရှိတော့ရင် in person နဲ့နိုင်ခိုင်းနိုင်ပါ online ကမရှိတော့ဘူးဆိုဒီမှာ129ယောက်ပဲကျန်နေမျိုးတဲ့ ဒေါက်တာနေမျိုးဖြစ်ပါတယ်ရှင် ရှိလား126ပဲ ဒေါက်တာတိုးတိုးဝင်းဟေးဟောကြိုက်ဆောင် virtual တက်ရောက်ပေးသောဆရာဆရာမများကိုတော့ grand prize စုမဲနိုင်ပြီးမှပဲညီမတို့ထပ်မံပြီးနှိုက်မဲဖောက်ပေးသွားမှာဖြစ်ပါတယ်ယခုဆက်လက်ပြီးတော့ grand prize စုဖြစ်သော Litman 3M Classic 3 Stethoscope Limited Edition အတွက် lucky draw နိုင်ပေးပါရန်ပေါမောက်ခဆရာကြီးဦးစော်လင်းအောင်အားစင်မြင့်မော်တို့တက်ရောက်ပေးပါရန်ဖိတ်ကြားအပ်ပါတယ်ရှင်
43. Grand Prize Contribution number 43 အားစင်မော်တို့တက်ရောက်ရေးဆုလက်ခံရန်ဖိတ်ကြားအပ်ပါတယ်ရှင် အပြည့်ရဲ့ကြီး ဆုလက်ဆောင်ချီးမြှင့်ပေးတော့ပါတော့ဘုံမောက္ခဆရာကြီးဦးစော်လင်းအောင်အားကျေးဇူးထူးတင်ရှိပါတယ်ရှင် စီဇန်30ရာကျေးဇူးတင်စကားပြောကြားပေးရန်အတွက် CEO Mr. Rajesh Kumar အားစင်မြင့်မော်တို့ကြောက်ရောက်ပေးပါရန်လေးစွာစွာပန်ကြားအပ်ပါတယ်ရှင် May I invite CEO Mr. Rajesh Kumar to the stage to speak the vote of thanks. I know it's been a long day. It's a Sunday, so I don't want to waste everybody's time. But first of all, thank you for coming on a Sunday and gracing us with your presence. Sorry to two of our senior guests, Professor Yemen and Professor Tete Khin, they have just left. We have people coming in from Molameen, Hintara, Moiwa, Mandalay. So thank you to all the doctors who have come from there, and also all the doctors who have come in from Yangon and joined us online. And really thank you from the bottom of my heart to the three key speakers. Professor Aung, who's just left, he has an urgent meeting. So unfortunately, instead of leaving tomorrow morning, he has to leave by bus today. So that's why he left a bit early. Then Professor Zaw Oo and Professor Hein Yarzar for their great talk and a very enlightening talk on this topic. And last but not the least, Professor Aung, who in spite of not being well, has been able to make it and grace us with his, nobody could have replaced him as the chairperson. And that's, so before we leave, I'll just, so that everybody, goes back on a bit of a laughter. You would have heard of this story about the woodcutter who goes to the woods and he is, cutting the tree and the axe falls from his hands, right? And falls into a lake. So you have all heard this story, right? So firstly, the iron axe falls and the angel comes out and then she says, is this a golden axe? He says, no, that's not mine. Then a silver axe, not mine. And then the iron axe, and this is it. And she says, you're a very honest person, so I'll give you all the three. So all of you have heard this story, right? There's a further to this story. I am talking about these three because we had three speakers today. We are also talking about an example of metformin, and then you add a DPP-4, could be sitagliptin, and then you add a SGLT2, then that could be, we are also coming out with empagliflozin and empaglo. We have sitaglo, we have metformin. So imagine diabetes, and I'm sorry to all the ladies here, being like your wife, right? So you have diabetes, right? Most of us have a wife, so most of us have diabetes as well, right? So this person goes back home, this woodcutter, and then he tells his wife, I've got these three. So the wife does not believe him. She says, no, you're lying. Lende. Cannot be that you got a golden axe and a silver axe and a, iron axe. She says, take me back to this place. So he takes her back and she peers inside the lake and she loses her balance and falls inside. And then the angel appears again. So he's crying and she says, what happened? She says, my wife has fallen, right? And she just does a trick and the most beautiful woman in the world comes out. Okay, it's not his wife. So it's not diabetes, it's somebody else, right? And she says, is this your wife? And he says, yes. So this angel gets very angry. The last time you were an honest man, but now you're not. So what is the reason for not being so honest? He says, look, I'm a poor man.
if I tell you the truth, like the last time, you'll give me the most beautiful woman on earth, the second most beautiful woman on earth, and my wife. I cannot take care of 3 wives. Right? So that's why. So I do not know what was the next story, whether he got his wife back or he got this most beautiful woman. But just remember in mind. So if you don't get with the OADs, the 3 OADs, then you have insulin, Gensulin. Thank you. Thank you to our CEO, Mr. Rajesh Kumar, for the vote of thanks. ခန္ဓာတို့ကြောက်ရောက်ကြသောတဘာပတိပေါမောက္ခဆရာကြီးဦးဆောင်လင်းအောင်နှင့်တကွဆွေးနွေးပြောကြားပေးကြသောပေါမောက္ခဆရာကြီးဦးအောင်ကျော်သူပေါမောက္ခဆရာကြီးဦးဟိန်းရာစာအောင်ပေါမောက္ခဆရာကြီးဦးမင်းစောဦးနှင့်မအားလက်တိကြားမှကြောက်ရောက်ချင်းမြင့်ပေးကြသောဆရာကြီးဆရာမကြီးတို့အားအောက်တဲကုမ္ပဏီကိုစားအထူးပင်ကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်ရှင်။ဆက်လက်၍စီစဉ်17ရအခမ်းအနားပြီးဆုံးကြောင်းကြေညာမှာဖြစ်ပါတယ်ရှင်။ယနေ့အောက်တဲကုမ္ပဏီမှကြီးမှုကျင်းပသောReplacing the right thing in GM Symposium အောင်မြင်စွာပြီးမြောက်ကြောင်းကြေညာအပ်ပါတယ်ရှင်။